အားလုံးပဲမင်္ဂလာပါရှင်အခုပူတင်ဖတ်ပြပေးသွားမယ်ဝိထုကတော့ဇာမဂျာနေဂျောမမလေးရေးသားခဲ့တဲ့သူမဆိုတဲ့ဝိထုရှေးဇလံတွဲပဲဖြစ်ပါတယ်ဒီနေ့ဖတ်ပြပေးသွားမှာကတော့ပထမပိုင်းအနေနဲ့ဖတ်ပြပေးသွားပါမယ်ရှင်လေကြောင်းရန်ကင်းရှင်သည့်အချက်ပေးအဟောတန်သည်တရဇန်မီနေလေသည်အစွဲငင်ဖြင့်ဖြင်းနေ၍အော်မီနေသောအော်အော်တန်မှနားထဲမှရင်ထဲပေါအောင်ပင်ဆူရှာသည်အာကာလညအခါ၌ရင်းနှချမ်းကွဲအောင်ထ၍ဥနေသောခွေးဦးတန်ကြီးလိုပင်အော်အော်တန်လည်းဆူဆူရွရွအတော်မတတ်ဥနေစေပင်မြေမုံနှင့်မိကိုများတစ်မျိုးလုံးဖုံးဝေနေလျက်လူများမှမြေချင်းထဲမှလမ်းပေါ်သို့အလျူလျူထွက်လာကြသည်အချို့လည်းမိလရာဘက်သို့ဥတီ၍ပြေးသွားကြသည်လမ်းမော်တွင်လူတွေကိုရှောင်ရှားလျက်လှသည်ဆွပြေးလာကမြေချင်းထဲသို့ပြန်ဝင်သွားသည်အတန်ကြာမှမြေချင်းထဲကထွက်လာတော့ကမောပန်းစွာဖြင့်ခေါင်းငိုက်ဆိုင်ချလျက်ရှောက်လာသည်လှခေါင်းမှသပင်များမှဖွာလန်ကျဲလျက်ပုံပြက်ပန်ပြက်လျက်ရှိနေသည်မြေမုံများလိမ့်ကျံပေးဆုံးလျက်ရှိသောထမိန်တို့မှချော်လဲလာသူကဲ့သို့လူမြေမကောင်းသူမြေမကောင်းဖြစ်နေသည်လမ်းမပေါ်၌အဆက်မပြတ်မြင်ရသောမြေကြီးကိုသာငုံဆိုင်ကြည့်လာလျက်ရင်ထဲ၌တရိတ်တိတ်ခုန်နေသည်ခြေထောက်တို့ကိုအနိုင်နိုင်လှမ်း၍လျှောက်ရသည်လျှောက်လာရင်လှသည်စုတ်ကျက်လာသောရင်ကိုပေါ်ပါသွားအောင်ငိုချခြင်းလိုက်ပေသည်အာရပါရစိတ်ရှိလက်ရှိအော်ဟစ်၍သာငိုပြေးလိုက်ခြင်းသည်လှဖို့၌ဘေးဘက်ဝင်ခြင်းကိုငဲ့နေရသည်မျက်ရည်များပြေးလျက်ရှိသောမျက်လုံးကိုလူမြင်မှလဲဆိုရသည်ပဝင်းကျင်ရှိအရာအလုံးတို့သည်ကွဲပြောက်သွားကြကုန်လျက်လာရှောင်နေသောမြေနီလန်းနှင့်လာတာလျင်ဤလောကကြီး၌ရှိကတီတသက်ပတ်လုံးမဆုံးနိုင်အောင်ရှောင်နေလိုက်ခြင်းမိသည်အိမ်နှင့်နီလာလေးလေးရင်လေးတထက်လေးလာလေးလေးမျက်လုံးတွင်တွဲလွဲကိုလိုက်လာကြသောမျက်ရည်ဥများကိုဆက်ခါချလိုက်ကခေါင်းကိုပင်၍ရှေ့သို့လှမ်းမြောက်ကြည့်လိုက်သည်လမ်းတစ်ဖက်၌မြောင်းကိုတရားကလေးထိုးလျက်ဝါထရံကသမုတ်တထက်အိမ်အိုကလေးရှိသည့်ခေါင်းရင်းဘက်အခန်းမှစေထားသောအိမ်တကားပေါက်ကိုမြင်ရသည်ချင်းရင်ကမ်းမှအိမ်ရှင်စည်းထွက်၍တောက်ခတ်ထားလေးရှိသည်အိမ်ကအထွက်စေထားခဲ့သောတကားပေါက်မှဖွင့်သူဝင်သူရှိပုံမရစေ၍ပင်နေလေသည်လှမှပိတ်စေထားခဲ့သောတကားကိုလှမ်းကြည့်ကာမျက်ရည်များဝေလာသည်အင်းရှိရောက်၍လန်ကူတရားလေးကိုဖြတ်နှင်းမိလျင်မျက်ရည်စင်အောင်မျက်တောင်တစ်ဖက်ဖြတ်ခါချလိုက်ကလက်ခုံနှင့်ပုတ်တုပ်လိုက်လေသည်ခြေတံမမီအောင်အိမ်ပေါ်သို့လှန်တက်လိုက်သည်တကားကိုအသာကလေးတွန်းဖွင့်ဝင်လိုက်ကအတံမမီအောင်ပြန်စိခဲ့ပြီးမှခြေပြားထောက်ကအတွင်သို့ဝင်သွားသည်အင်းရှိကံကိုဝါထရံနေကာချထားသောအတွင်ဘက်အခန်းတောင်၌တတ်တမှအညာဆောင်ကိုခေါင်းမိချုံလျက်ပလက်လန်လျက်အိမ်နေသည်ခြေတံကြား၍မျက်နာပေါ်မှဆောင်ကိုဆွဲလိလိုက်ကလှကိုအာယူကစိုက်တည်သည်စိတ်ပူလိုက်ရတာတသက်ရဲ့အဖျားတက်နေခိုင်းနဲ့ကြုံနေသလားလို့ပူလိုက်ရတာလေရင်ပြန်တွေလာတော့ကျင်းနဲ့ဆင်းနေရဲ့လားယင်လှသည်မျက်စိမျက်နာပြက်ပြက်ဖြင့်တသက်ဤမျက်နာကိုမရေတရေကြည့်၍ပြောသည်တသက်မှအဖျားမကြသေးချေဖြူဝင်းနေသည့်မျက်နာကလေးမှာညစ်ထက်ထက်နှင့်နီးညွန်းနေသည်မျက်တောင်များဆင်းကြလျက်ရှိသောမျက်လုံးများမှာမပွင့်တပွင့်ဖြင့်အယောင်ဆင်းပင်မရှိသလားမှန်ဖြော်နေသည်မထနိုင်တာနဲ့ပဲကျင်းနဲ့မဆင်းတော့ဘူးဘုံတွေကျဲတော့လှနေဘယ်နေရာများတွေ့နေပါမလဲနဲ့ပူလိုက်ရတာအုပ်အောတန်ကြားကလေးကလှအတွက်ထိတ်သွားတာပဲတသက်သည်ချိနဲ့နဲ့အတန်ကလေးဖြင့်တလုံးချင်းပြောလျက်လှမျက်နာကိုမျက်တောင်ပင်၍စိုက်ကြည့်လိုက်ပြန်သည်လှမလာခင်လှအတွက်တစ်ချိန်လုံးစိတ်ပူနေရရှာမကိုလှကတည်လေသည်လှမလေเจ้าရန်အော်ဩတန်ကြလျင်နေစရာမရှိအောင်တတိလိမတက်အကြောင်းမွန်တက်သူဖြစ်သည်နေပြန်လာလျင်အိမ်အောင်စင်ပြေရန်အိမ်ဘုကဆင်းဆင်းချင်းအိမ်ခေါမိုးနေလှနှင့်မလွတ်ဘူးထင်ပြီးခေါင်းနှင့်မြေကြီးထိမတက်ကုန်းထွက်ကာဆင်းပြေသည့်အထိအမွန်အကြောင်းမွန်နေသည်ကျင်းတဲ့၌လေတက်တက်ကိုတအားဖတ်ထားကဆက်ဆက်တုံနေတတ်သည်တက်တက်ကမကြောက်ရန်အထက်ထက်အားပေးရသည်လှအတွက်ကြောက်အားကြီးပြီးဒုက္ခဖြစ်မှာကိုပဲစိုးပူနေရသည်တယောက်ကတရားလွန်သိကြောက်နေ၍မိမိပါအတူကြောက်နေရန်မဖြစ်တော့ပဲလှအတွက်လှအရှိတွင်မကြောက်သလိုတတ္တိဆောင်ကအကြောက်မှတတ်တာပါစေတော့ဟုရဲပြန့်နေခြင်းဖြင့်တစားစားတကယ်ပင်တက်တက်မှရဲသွားတော်သည်ရဲလွန်အားကြီး၍လှကပင်အပြစ်တင်ရတော်သည်ထင်သားပဲလှမရှိရင်တသက်ကျင်းနေစင်းမှာမဟုတ်ဘူးစင်းလိုက်ရောပေါ့တသက်ရဲ့ဒါလောက်တောင်အစ်စ်မရဲပါနဲ့
တသက်သည်လှအားမျက်တောင်မခံဆိုင်ကြည့်နေလျက်စကားဆုံးအောင်နားထောင်ပြီးမှဒါနဲ့နေရာကျခဲ့တယ်မလားလှဦးမေးလိုက်သည်လှမှာနေရာကျခဲ့တယ်မဟုတ်လားဦးမေးလိုက်တော့မေကုန်းကိုရုတ်တရက်မပြောရဲမဖြေရဲနိုင်ကြည်ရုတ်တရက်မဖြေရဲ၍တွဲလောင်းကျနေသောချင်းအောင်စားကိုလှမ်းဆွဲသိမ်းကချင်းအောင်မိုးပေါ်သို့လုံထွေးတင်ရင်းလဲလာသောမျက်ရည်စားကိုတသက်မမြင်စေရန်ထိုချင်းအောင်စားနှင့်မျက်ရည်ကိုပြာဤပြာရာတူတုပ်ပြစ်လိုက်သည်တုတ်ပြီးမှတသက်ပေး၌ထိုင်လိုက်ကနေရာမကျခဲ့ဘူးဆိုပါတော့တသက်ရဲ့ဟူခြေကုံလက်ပန်းကျသောမောတန်ဖြင့်ပြောပြသည်။လှဤအတန်းမှာတိတာစွာပြက်နေလျက်ငိုတန်းမှာရောဆွနေခြင်းကြောင့်တသက်မှာဘလို့ဖြစ်မှန်းမသိထိတ်ခနဲထင်သွားသည်။အယောင်အဝယ်မဖြစ်ခဲ့ဘူးပေါ့။လူကသာအားနေနေသလားတသက်ဤအတန်းမှာအလွန်တွက်လက်သောအတန်းမျက်ခုံးနှစ်ဖက်ပင်လျက်မပွင့်တပွင့်မျက်လုံးကိုပွင့်အောင်ဖွင့်လန်းထားကလှအားမျောလင့်စောဖြင့်မျက်တောင်မခက်ကြည့်၍နေသည်။အယောင်ဝယ်ဖြစ်တဲ့ထီတာမရောက်တော့ပါဘူးတသက်ရဲ့။အိုးဘာဖြစ်လို့လဲ။ဦးမြကြီးကမယူတော့ဘူးတဲ့လား။ဒါမှမဟုတ်လဲမလအီတို့ကမရောက်တော့ဘူးတဲ့လား။ဘလို့ကြောင့်လဲ။လှကထိုကဲ့သို့ပြောလျင်ဤကဲ့သို့ပြန်လဲမေးလိုက်မိကိုအတိဖြစ်သည်။မေးလျင်တသက်စိတ်မထိခိုက်အောင်ဖြေရန်တလန်းလုံးစဉ်းစားလာခဲ့ရာတသက်နှင့်မျက်နှာချင်းဆိုင်ပြောဆိုရသည့်အချိန်တို့တိုင်အောင်စဉ်းစား၍မရ။အဖြေပေးရသလားအခက်ကြီးခံနေသည်လူမမစိတ်မထိခိုက်အောင်မပြောပဲမဖြေပဲဖုံးပြထား၍လည်းမဖြစ်ဒုက္ခကြီးရောက်နေကြရတဲ့အထဲမှာနောက်ထပ်ဒုက္ခရောက်လာပြန်ပြီတသက်ရဲ့လှသည်တသက်ဤမျက်နှာကိုမကြည့်ရတော့ပဲခေါင်းကိုသာတွင်တွင်ငုံလျက်ပြောပြနေသည်လှမှာမကြည့်ရ၍လွှဲနေသည့်တိုင်တသက်ဤမျက်လုံးအဆုံးသည်လှထဲမှခွာလဲအုံးမည်မဟုတ်တွင်မိကလှမှာမျက်နှာကိုမမော့ဝင်ပဲဖြစ်နေသည်ဘလို့ဖြစ်လို့လဲလှတသက်ဤအသက်မရှူပဲမင်းနေတဲ့ကြောင့်လှမပူထူသွားကတော်တော်နေပေမပြောနိုင်ချင်းပြောနိုင်လားအောင်စိတ်ကိုတင်ရသေးသည်အတန်မတုံမရင်စီချင်းကမှလှဤအတန်မှာတိတိတသာတုံတုံရင်ရင်ကြီးထွက်သွားသည်ဦးမြကြီးပေးလိုက်တဲ့ငွေတော့ကြီးကြောက်ပြောက်သွားတဲ့တသက်ရဲ့ဟေးတသက်ဤအတန်သည်나ကြီးသဖြင့်ဆွေးမြေ့နေသောအတန်မျိုးဖြင့်ရှည်လျားစွာပင်ဆွေးမြေ့သွားသည်ကြေကွဲစီအပူကောင်းနေသည်လာမဖွေမပြောရခင်သာမငုံမိအောင်ချုပ်တီး၍မရနိုင်ပဲမျက်ရည်များတပေါက်ပေါက်ကြလာကခေါင်းကိုငုံမြင်ငုံထား၍ရှာ၍ငိုနေသည်လှငိုနေတော့မှတသက်သည်လှထံမှမျက်လုံးကိုခွာလိုက်ကလေးလံစွာဖြင့်ပြတ်မိတ်ထားလိုက်သည်အမှန်စစ်စစ်လှနေသာအတူတူကြော၍တသက်ပါငိုလိုက်ခြင်းသည်ဖြစ်လာသည့်အဖြစ်ကငိုခြင်းစရာကောင်းလာသည်တပူပေါ်နှစ်ပူဆင့်လာသောဒုက္ခကြီးမှငိုဖို့ရပင်ရှိတော်သည်ငိုရမှာလဲအခက်လာပုံမူစိတ်မကောင်းမှာမဖြစ်စေချင်သောကြောင့်လဲလှနေရော၍မျက်ရည်မကြမိစေရန်အောက်အီးချုပ်တီးနေရသည်အတွင်းကျိတ်ကျိတ်မိတ်ပူဆွေးခံစားနေရသောအသွင်မှာပေါ်နေကတမျက်နှာလုံးညူမဲနေသည်တသက်မှာတစုံတရာမပြောဘဲတိတ်ဆိတ်သွားခြင်းကြောင့်လှသည်ဖြတ်ခနဲတသက်ကိုမော့ကြည့်လိုက်သည်စိတ်မချမ်းမသာဖြစ်သွားရှာကငြိမ်သက်တိတ်ဆိတ်စွာဆွေးလောင်းနေသောပုံပန်းကိုကြာရှည်မကြည့်ရမရှူရလျက်တသက်ရဲ့ဟူလှမ်းခေါ်လိုက်ကပူချစ်နေသောလက်ကလေးကိုစုပ်ကိုင်းလိုက်သည်တသက်၏မျက်လုံးများသည်မပွင့်တပွင့်ပြန်ပွင့်လာသည်ချင်းရင်ဘက်သို့ခက်ဆင်းဆင်းစိုက်ထားလျက်ငြိမ်သက်စွာဖြစ်နေပြန်သည်ရင်တခုသာနှိမ်ကြီးမြင့်ကြီးလှောက်ရှားလျက်ရှိသည်စိုက်မိစိုက်ရာစိုက်ထားသောအသက်ထွက်လူထွက်ခင်လူမမာယုံနေတူနေသည်လှသည်တသက်ကိုတိတိချာချာကြည့်လျက်ရှိုက်လိုက်သည်ဘာလဲလှတသက်ထံမှအတန်ကြားရမှလှမှမပြောနိုင်ပြောနိုင်ဖြင့်ရှာရင်းငိုရင်းလျှောက်ပြောပြသည်လှလေဥမြကြီးစီအရင်သွားတယ်မော်တော်ကားကိုသူတို့ကြိုက်ပြီးသားမို့အိမ်ကိုသာမောင်းခိုင်းခဲ့ပါလို့ပြောပြီးငွေ1500ကျပ်ကိုဆက်ကူနဲ့ထုတ်ပေးလိုက်တယ်လှလေဝမ်းသာအားရနဲ့ငွေတော့ကိုယူလာပြီးမလအေးတို့အိမ်ကိုသွားတာပဲလှတို့အတွက်ငွေ900ကျပ်ရမယ်လို့ဝမ်းသာအားရဖြစ်လာတော့ကျိုးရတာကြီးလဲကြော်ရောအုပ်အောမုတ်တန်ကြပြီးလေးရင်ပြန်တွေလာတာပါပဲပထမကျတဲ့ဘုံတန်ဟာလှတို့စုပြောင်းဝင်နေတဲ့အေးချင်းနဲ့တိတ်နီးတာပဲအေးချင်းထဲမှာလဲတယောက်ပေါ်တယောက်ထက်နေကြတာပဲဘလောက်မနီးတဲ့နီးတဲ့ဝိနေတဲ့လူတွေမြောက်တက်သွားတာပဲလှဖြင့်တေရောအောင့်မိတာနောက်တော်တော်လေးအတန်ဆဲသွားတော့ကျင်းနဲ့နီးတယ်ဆိုပြီးလူတွေအတင်းထွက်ပြေးကြပြန်တော့လှလည်းပဲနေခဲ့မလဲသူတို့ပြီးရနောက်လိုက်ပြေးတာပြေးနေရင်ပါပဲလေရင်ပြန်ကားခေါင်းပေါ်ရောက်လာတာနဲ့ကြောက်ကြောက်လန့်လန့်နဲ့ကိုရဆိုင်အောင်ဝင်ပြီးဝစ်လိုက်တယ်တသက်ကြီးတစ်ချိန်လုံးတွေးဆိုင်နေသောမျက်လုံးကလေးသည်လဲလာလျက်လှဘက်သို့တောင်းကပ်ကြည့်လိုက်လေသည်လှဘလောက်ကြောက်လိုက်မလဲဟုတွေးမိတော့အတိဖြင့်ညိုးငယ်စွာကြည့်ရှုနေသည်ဖြစ်ရလေလှရဲ့ငွေတော့ပြောက်တာဘယ်တော့မှတည်တလဲ
ရန်ကင်းနဲ့အော်အော်ဆိုတော့မှသိရတယ်။တတိယတော့လက်ထဲမှာငွေတော့မရှိတော့ဘူး။တတိချင်းဝင်ခဲ့တဲ့ကျင်းနဲ့ပြန်ပြေးရှာတော့မတွေ့တော့ဘူး။ကိုရဆိုင်အောက်မှာလည်းရှာတာပဲမတွေ့တော့ဘူး။လှကြောက်အားလက်အားနဲ့ပဲလှုပ်ချမိမှမသိတော့ဘူး။လှသည်ရှေ့ဆက်၍မပြောနိုင်အောင်တိုးလျက်ရှိုင်းကိုလျက်ရှိသည်။လူတွေ့လို့ကောက်ယူသွားတာနေမှာပေါ့လှရဲ့။တတက်ကဝင်ပြောလိုက်သည်။တတက်မှာဆက်မပြောနိုင်တော့ပဲငိုင်းမိုင်သွားသည်။တတက်သည်လှဝင်လာကလေးကပျော့ပျော့ပါပါဆူဆူညံညံပြေးဝင်မလာ၍နေရာမကျခဲ့ခြင်းကိုရိပ်မိတော့လဲငွေတော့ပါလုံးလုံးကြပြောက်ခဲ့လိမ့်မည်ဟုမတွင်းမထင်မိခဲ့ခြင်းလှကိုလည်းအပြစ်မတင်လိုပဲအကြောက်ကြီးကြောက်ပြီးလူပါအနေရမဖြစ်သွားတာကိုပင်တော်ပါသေးရဲ့ဟုအောက်မေ့ရတော့သည်မိမိတို့နှစ်ယောက်စလုံးကန်တူချိုးပေးဘဝဆိုးအဖြစ်ဆိုးကိုသာအကြောင်းချလျက်တစိမ့်စိမ့်ကြည်ကွဲလျက်ရှိသည်ရှာလို့မတွေ့တော့လေစိတ်ညစ်လိုက်တာမှတသက်ရဲ့တည်ခြင်းရောစောစောကဘုံထဲပတ်သွားရင်လည်းအကောင်းသာ။အိုးလှရဲ့ဘလို့ပြောလိုက်တာလဲကွယ်။လှဤရှိုက်တန်ငိုတန်တို့သည်ရင်ထုမနာကြီးဖြစ်သွားသောတသက်၏အသေးနှလုံးကိုလာ၍ရိုက်ခတ်နေကြသည်။တသက်သည်ရှင်ကိုလက်ဖြစ်ဖိလျက်လှဘက်သို့ဆောင်းလိုက်သည်။ဦးမြကြီးမျက်နှာကိုလှမကြည့်ဝင်ဘူးတသက်ရဲ့သူမျက်နှာကိုဘလို့ကြည့်ပြီးဘလို့လို့ပြောရမှာလဲ။ဒါဖြင့်သူတို့အိမ်ကိုလှအကျိုးကြောင်းသွားမပြောရသေးဘူးပေါ့။ဘလို့ပြောရမှာလဲတသက်ရဲ့လှပြင်စဉ်းစားလို့မရတော့ဘူးယုံမယုံပါမလားဆိုတာကလည်းတစ်ချက်ယုံပါရင်လဲသူတို့မှဘာမှရှိရှာတာမဟုတ်ဘူးဒီဖိုးကြီးရိုးသားတာယုံကြည်လွန်းလို့သာရန်ကုန်ကလူတွေကဝယ်ထားတာပါဆိုပြီးငွေပေးလိုက်ကြတာလှတို့ဘလို့လုံးဆိုင်ရောကြမလဲလှတို့မှာလှမရှေ့သူမဆက်နိုင်တော့ပဲရှိုက်ကြီးတငင်ငိုကြွေးလျက်ရှိနေသည်တသက်မှာလှကိုမမြင်တော့ပဲလှငိုတန်ကိုမကြားတစ်ချက်ကြားတစ်ချက်နဲ့နှက်ခမ်းကိုပြက်လူမတက်ကြိုက်ထားသည်တတမိတ်လိုက်သောမျက်လုံးတည်းဝဲကွယ်လွန်သွားကြသောမိဘနှစ်ပါးကိုရှေးဥစွာမြင်လာ၍ပူလောင်သွားသည်တတမိဘများနှင့်လှမိဘများမှအိမ်ချင်းကလျက်ဆွေမျိုးမကချစ်ခင်ရင်းနှီးကြသည်တတကလည်းတဦးတည်းသောသမီးလှကလည်းတဦးတည်းသောသမီးဖြစ်သည်တတနှင့်လှမညီမလားဟုမသိသူတိုင်းကအောင်မေ့ရသည်ဇေရန်အောင်ကမှဆရာမလှုပ်သောလှကဆရာဖြစ်တင်ကြောင်းသို့တတကကောလိပ်ကြောင်းသို့လမ်းခွဲလိုက်ကြသည်ရန်ကုန်မှကျောင်းပိတ်တိုင်းအတူချင်း၍အိမ်သို့ပြန်ကြသည်စစ်ဖြစ်လာသည့်အခါတွင်နှိမ်ထောင်စလုံးတစ်လုံးတစ်စီးတည်းပေါင်းစည်းကြကာတောရွာကလေးတရွာသို့စုနေကြလည်းရဲ့ဂျပန်များဝင်လာမှပကိုးအိမ်သို့ပြန်နေကြသည်။လာကရန်ကုန်သွားလေခြင်းသည်ဟုပူဇော်လွန်း၍နှစ်ယောက်သားရန်ကုန်သို့ခေတ္တလာလည်နေကဲအိမ်ကြီးနှစ်အိမ်စလုံးဘုံထဲပါသွားကြလည်းရဲ့မိဘများ၏အလောင်းများပင်မမြင်လိုက်မတွေ့လိုက်ကြရတော့ပဲမိလောင်ကျွမ်းထား၍ပြပုံအုပ်ပုံမဲမဲကြီးများသာတွေ့ကြရတော့သည်။ရန်ကုန်ခရီးအတွက်ယူသွားကြသောတရေတတကလေးတယောက်တလုံးစီဖြင့်သာတသက်လုံးသွားရမည်ဘဝခရီးအတွင်ကျင်းကြံရိတ်ခဲ့ကြသည်။ဤအိမ်ခန်းကလေးကိုငှားရဲနေထိုင်လျက်ကိုတွင်ဝတ်စားထားသောလက်ဝတ်လက်စားကလေးများကိုတတိတိထုခွဲရောင်းချကစားတောက်နေထိုင်ကြရသည့်အဖြစ်မှအလုရှားကြရင်တသက်မှငှက်ဖျားရောကဆွဲကပ်ပြီးလဲရသည့်အခြေအနေသို့ရောက်လေသည်။လှမမြို့ပေါ်တွင်ခိပြတ်တထေသမီးကလေးတယောက်ကိုစာတင်ရသောအလုတ်ကိုကံကောင်းထောက်ပံ့၍လာက90နှစ်ရာကလာက90နှစ်တသက်မမသည်ကိုတစ်ဖက်ကပြုစုရင်းစင်စင်ရဲရဲချစ်ချုံနေထိုင်ကြရသောဘဝတသက်သည်ဘုံထဲပါသွားကြသောမိဘများကိုတတတာကြေကွဲလျက်မှအာကိုရာမရှိကံတူအကျိုးပေးနှစ်ယောက်သားကြံရည်ခဲ့ရသည့်ဘဝဒုက္ခတွင်ပေးလဲဝင်နေရသည့်အချိန်ကြီးမာလာသည့်လှိုင်းလုံးကြီးကထတ်ဆင်း၍ပုတ်ရိုက်ခတ်လိုက်ခြင်းတံကိုရုန်းကန်နိုင်ကြမလားဟုစိတ်အားရော့ကြသွားသည်မိမိကအာရုံနေလျင်လှမကိုကွယ်ရာမရှိအောင်အားငယ်၍သွားပေတော့မည်ငကူကလည်းစိတ်ပျော့ဖြစ်သည်အရာရာတိုင်းသူ့အစွမ်းသူ့အစာမတုံတက်မိဘများမရှိမှပို၍အားငယ်နေလျက်တသက်ကိုယ်သာလျင်တွေ့တာအားကိုးနေကအစစအရာရာစိတ်ကူးစိတ်တမ်းမရှိ။လှသည်ကလေးတယောက်နှင့်မချာနာပဲဘဝ၏ဖိနှိပ်မှုကိုအယုံပေးမိသူကလေးဖြစ်သည်။တသက်ရေမလအေးတို့ကသူတို့ကားကို2000ရရင်ရောင်းမယ်အမျက်ရအောင်ဆက်လို့ပြောထားတယ်လေ။ဟောအခုဦးမြကြီးနဲ့တွေ့ခဲ့တယ်။ရန်ကုန်ကသူ့ကျေးဇူးရှင်တွေကကားလိုချင်နေတဲ့လှက2500လို့ပြောခဲ့ပြီး900မြတ်တော်မှာတေးကြတယ်။သူမနဲ့ပြန်ငွေသွားယူမတဲ့။ယမန်တနေ့ကဝမ်းသာအားရကြီးဖြင့်ရှွှွှွေဝေပြောခဲ့လေသလား။ယနေ့တွင်ဒူးပေါ်မိကလေးတင်၍တရှုပ်ရှုပ်ငိုကြွေးနေသောလှအဖြစ်မှသနာစရာကောင်းနေပြီတော့သည်။ဝမ်းသာစရာရှိလျင်သူ့လောက်ဝမ်းသာတတ်သူလည်းမရှိ။ဝမ်းနေစရာရှိလျင်သူ့လောက်ဝမ်းနေတတ်သူလည်းမရှိ။လာသည်တရှုပ်ရှုပ်ငူနေရာမှသွားလေသူမိဘများကိုတန်တာကအာဘာတရားငိုကြွေးနေသည်တိတ်ပါလှရဲ့ကန်စီမန်တဲ့အတိုင်းပေါ့လှငူနေတော့တသက်ဘလို့ကြံရမှန်းတော့မသိတော့ဘူးလာသည်မျက်ရည်များကိုတုပ်လျက်ရှိုက်ကာရှိုက်ကာဖြင့်ဦးမြကြီးကိုလှဘလို့သွားပြောရမလဲဟင်ဟုမေးလိုက်သည်လှကြီးသွားပြောလို့မဖြစ်ပါဘူးတသက်ပါလိုက်ပါမယ်
တတမထမမထနိုင်ပေဟာဘလို့လိုက်လို့ဖြစ်မလဲအေးမိမပေါ့လှဘလို့ပြောမယ်ဆိုတာနားထောင်ပြီးမှဒီကိစ္စကြည်ကျင်နဲ့နဲ့ဖြစ်အောင်ပြောကြရမှာလှပြောတတ်မှာလားလှနဲ့မဖြစ်ပါဘူးလှမှာငိုင်းနေဤကိစ္စပြင်းပြအောင်မိမိထက်တတတ်ကကြံနိုင်ဖန်နိုင်သည်မို့တတတ်နေမှာဖြစ်မည်ကိုသိနေသည်တတတ်မှာကိုဘာသာကိုအားကိုဘာသာကိုကြံစီလျက်အမြုံမြင်ရှိသည်အစဉ်ချင်းညာရှိသည်တတတ်မပါပဲမဖြစ်တတတ်ကိုလိုက်စီချင်းဒီကတစ်ဖက်နေမကောင်းနေရွေးမခေါ်ချင်းဒီကတစ်ဖက်တတတ်မှာလာချီတုံချတုံငိုင်းနေပုံကိုရိတ်စားမိကငှက်ပြားဟာတက်တုံးတာမလုပ်ချင်တာပါတတတ်အပြားကြပြီးလိုက်ခဲ့မယ်ဟုပြောလိုက်သည်လှဦးမြကြီးကိုဒီခေါ်လာမယ်လေမကောင်းဘူးလားဘယ်ကောင်းမလဲလှရဲ့သူ့ကိုကိုကသွားပြီးတောင်းမယ်ရမယ်ကိစ္စသူ့ကိုကိုကခေါ်ပြီးတောင်းမယ်လို့ကောင်းနိုင်ပါမလားတတတ်ဖြည်းဖြည်းလျှောက်သွားမှာပေါ့ထူထူတတတ်ကိုထူပေးလာသည်တသက်ကိုဖက်၍ဖြင်းညင်းစွာထူပေးလိုက်သည်တသက်မှာစိတ်တင်းလျက်ထ၍ရက်လိုက်ကတန်းတွင်တင်ထားသောရှောဆောင်ကလေးကိုလှမ်းယူလိုက်သည်ဆောင်ကလေးကိုခေါင်းမှတိုင်းချုံကအိမ်တော့ကိုခက်လျက်နှစ်ယောက်သားထွက်ခဲ့ကြသည်ဦးမြကြီးအိမ်ကလေးကိုခက်လန်းလန်းမှမြင်ရလျက်ဦးမြကြီးကိုယ်တိုင်အိမ်ဝတွင်ထွက်ရက်ကတစုံတစ်ယောက်ကိုမျှော်နေမှန်းတွေ့ကြရသည်တသက်မှာမောဟိုက်လာသည်ခြေတလန်းနှင့်တလန်းခွန်အားညှစ်ထုတ်ကလန်းသွားရသဖြင့်ကရုံကရင်ဖြစ်နေသည်မျက်လုံးများမှပြသွားလိုက်ပြသွားလိုက်စိတ်နှင့်ဇွဲမှကျိန်နှင့်တုတ်နေတကယ်သို့နှေးကွေးတိုင်းတုတ်နေပေးနေသည်လကဘေးမှဖေးမှ၍တွဲလာသည်အသက်ရှူတန်ပြင်းလာလျင်လခြေတော်များမှတုန်ဆိုင်သွားသည်ညငယ်သောမျက်နှာလေးဖြင့်တသက်ကိုကြည့်လိုက်သည်တသက်ကဆက်၍လှမ်းသည်သူ့ဟာသူလဲစိတ်မကောင်းသူဒုက္ခပေးတာဟုတတတ်ကိုတနာမိသည်လမ်းတွင်စကားတခုမှမပြောကြကိုကိုပင်အနီးရောက်လျင်တတတ်သည်ခိတရှန်နာမြည်ပြပြီးမှမဟန်နိုင်၍ထိုင်ချလိုက်သည်အသက်ကိုပြင်းစွာရှူလျက်မောကြီးပန်းကြီးဖြင့်လှဟိုမှဥမြကြီးသွားတာခေါ်ချီတော့တတတ်မောပြီးဒီနားကိုခေါ်လာကွဲဟုကရုံကရင်ပြောရင်းရင်ထဲကတက်လှဲ့လက်ကြောင့်မျက်စိကိုစုံမိတ်ထားလိုက်သည်မူတလားတတတ်ဟေးရင်ခုန်တလားလှရင်ဝါကိုဖိပေးမယ်လေလှမပြရာခတ်နေသည်တတက်ကလှလက်ကိုတွန်းဖဲ၍ဥမြကြီးအိမ်ဘက်သို့လက်ညှိုးထိုးပြကအတန်ဟူ၍ထွက်မလာသွားခေါ်ရန်လက်ရိတ်ချီရိတ်ဖြင့်တွင်နေသာပြနိုင်သည်လာသည်ဥမြကြီးထံသို့ခတ်တုတ်တုတ်လှန်လျှောက်သွားသည်ဥမြကြီးမှာအသက်60ခန့်ရှိသည်ထိတ်လေတွင်ရောင်ပေစူးလေးထုံထားကတကောင်းလုံးဖြူဖွေးနေသည်မျက်လုံးမြဖန်ကောင်းသူဖြစ်သည်သူပြုံးပုံမှာညင်သာတိမ်မွေလာသည်ပိန်ချုံးကကုန်းနေသောကိုရှိ၍သူကိုကြည့်ရသည်မှာမန္တလေးတောင်တန်းဆောင်တဲကဒုကလေးထောက်ရက်နေသောသူ့အိုယုံနေတူလာသည်လှအနာရောက်လျင်ပြုံးလိုက်သည်လှလာခဲလိုက်တာလို့ဥထွက်ကြည့်နေတာဟိုတယောက်ကဘသူတော့တတက်များလားဟေးဘာဖြစ်လို့ထိုင်နေရစ်တာလဲလှသည်တတက်ဘက်သို့လှည့်ကြည့်လိုက်ကတတက်ပဲဦးမမာနေဘူးတတက်ကဦးကြီးကိုသူ့စီခေါ်ခဲ့ပါတဲ့ဦးကြီးမှာကောင်းကြည့်သွားသည်မျက်နှာမကောင်းဖြစ်လာသောလှကိုကြည့်လျက်ပိုး၍ထိတ်ထိတ်ပါပါဖြစ်သွားလေကခြိုက်ဝင်နေသောမျက်အိမ်ထဲမှမျက်လုံးနှလုံးသည်ရှည်သူဆူထွက်လာလေသည်ဟေးဘလို့ဖြစ်လို့လဲဘာဖြစ်လာကြတာလဲဟိုကြမှာပဲတက်တက်ပြောပါလိမ့်မယ်လာပါအောင်ဦးမြကြီးသည်ခြေလန်းတက်တက်ကြီးလှမ်း၍လှမှာသူ့ကိုအမိတုတ်တုတ်လိုက်ရသည်တက်တက်မမာဘူးဆိုဘာဖြစ်လို့လိုက်လာသလဲတတတ်သည်စောင့်ကြောင့်ထိုင်နေရမှဥမြကြီးကိုမောကြည့်လိုက်သည်မျက်နှာပြက်ကပူပင်ထိပ်ပြလာသောအဖိုးကြီးအခဲကိုကြည့်လျက်ဝမ်းနည်းသွားမိတော့သည်ဒုက္ခဖြစ်နေကြရတဲ့အထယ်ဒုက္ခတစ်ခုပိုလာပြန်ပြီဦးရဲ့အင်းဘလို့ဖြစ်တယ်လဲဥမြကြီးသည်တတတ်ထိမျက်နှာချင်းဆိုင်စောင့်ကြောင့်ထိုင်ကြကတတတ်၏မျက်နှာကိုပြူးတူပြဲတဲ့ကြည်ရွင်မိသည်ဥလကိုပေးလိုက်တဲ့ငွေဟာမလအေးတို့အိမ်စီသွားတော့စော့စော့ကဘုံးလာကျဲတာလမ်းမမိပြီးကြောင်ထဲဝင်ပုံတာအနာနီးတာနဲ့လှကနေရာရွှေ့ပြင်းရင်ငွေတော့ပဲကြကြဲခဲမယ်မသိဘူးတဲ့ဦးရဲ့ရှာလို့မတွေ့တော့ဘူးဦးရဲ့ဦးမြကြီးမှာရုပ်သေးတဲ့ကအယုတ်တိုင်းဇက်ကျိုးကခေါင်းငိုက်ဆိုင်ကြသွားသည်တတက်ပေးနိုင်ထိုင်နေသောလှမမျက်ရည်တွေဝဲနေလျက်လက်ညှိုးကလေးနဲ့မြေကြီးကိုတွင်တွင်ချစ်ကာရင်ထဲ၌ဖူရှိုင်နေသည်တတတ်သည်မြခုံးနှစ်ဖက်ကိုခြီကာတုံနိပါဝေပြုနေလျက်ပေတရာကိုငေးဆိုင်လျက်နေသည်ဥမြသည်တခဏငြိမ်သက်လျက်ဇက်ကျူးနေရာမှမျက်နာကိုမော့၍မျက်နာတွင်စူနေသောချွေးကိုလက်ဖွားကြီးဖြင့်ပို့လိုက်သည်ပြီးမှချောင်းဟန်းလိုက်သည်စိတ်မကောင်းလိုက်တာတတတ်ရဲ့ဥလေဒုက္ခပါပဲဥမြကြီးမှများစွာပင်အကြက်ကြုံလျက်အခက်တွေ့သွားသည်လူကိုယုံလျက်ငွေထုတ်ပေးလိုက်သူတို့အားမျက်နာပြရာအခက်အကြက်ကိုခလေးမလေးတွေတိပါလေစားဟုအောက်မေ့မိသည်ကားဝယ်ရန်ငွေတော့ပေးလိုက်သူမှာဥမြကြီးဤကျေးဇူးရှင်များဖြစ်ကြ၏စင်းရလာတော့ဥမြကြီးတို့မိသားစုအိမ်တော်တစုကိုငွေ100မျိုးငွေ300မျိုးငွေတို့မယူထုတ်ပေးမစားကြကသူတို့ထုတ်ပေးသောငွေဖြင့်ဈေးရောင်း၍အသက်မွေးနေကြသည်
ထုတ်ပေးသောငွေကိုပြန်ဖက်မဆက်နိုင်အောင်ကတိလင်တနိုင်လာလျက်နောက်ထပ်50တမျိုး100တမျိုးထုတ်ပေးမဆရဲတောင်းပန်ရအောင်မည်ဆက်ဆဲမှကားဝယ်ရန်ရုံရုံကြီးကြီးထုတ်ပေးလိုက်သည့်ငွေ2500ပျောက်ကြောင်းသွားပြရမည်အဖြစ်လောက်ဆိုရတာမရှိဟုတွေးလိုက်မိသည်တတတို့ဘယ်နည်းနဲ့မှစိုက်မလျော်နိုင်မှန်းသိ၍သာတာ၍စိတ်ပြတ်မိသည်တတနှင့်လှတို့မှမျက်စိအောက်တွင်ချမ်းချမ်းသာသာကြီးပြင်းလာခဲ့ကမမျော်လင့်ပဲဒုက္ခပုံကြီးတဲ့သူကြားရောက်သွားကြလျက်ညိုငယ်ဆင်းရဲသွားကြပုံမှာတေဂာနီအရွယ်မိမိအဖို့တရားရသွားစေရကောင်းလျက်တန်ဝင်ကပင်ဖြစ်ခဲ့သည်လာသည်လက်ထဲကခဲကလေးကိုပြစ်လိုက်ကလက်ဖွာနှစ်ဖက်ကိုပုတ်လျက်ဦးကြီးကိုတော့ရန်ကုန်ကလူတွေကယုံတော့မှမဟုတ်တော့ပါဘူးဟိုစိတ်မကောင်းဖြစ်သည့်အတိုင်းပြောလိုက်သည်ဟာမပြောနဲ့တော့လှရဲ့ဥပလိုလို့ပြောရမယ်တော့မသိတော့ဘူးလှကိုလည်းအပြစ်တင်စရာမရှိပါဘူးဒါပေမဲ့ဥမြကြီးသည်စကားကိုမဆက်ဖဲရက်လိုက်သည်ထို့နောက်မျက်နှာတစ်မျိုးပြောင်းသွားလျက်ဒီကနေဘူးပါတယ်ကွယ်အိမ်ထဲမှာအေးအေးဆေးဆေးပြောကြကြံကြရအောင်လာကြပါကွယ်ဟုခေါ်ကားမတ်တက်ထားရက်လိုက်သည်တသက်မှလှကိုတွဲလျက်မထနိုင်ထနိုင်ထလိုက်ကဥမြကြီးနာတရွတ်တိုက်လိုက်ပါသွားရသည်တနည်းတဲကလေးရှိသူရောက်ကြသည့်အခါခလေးလေးကိုခါတွင်ခွင်လျက်ထမင်းရေရှားထားသောဦးမြကြီးဇနီးဒေါ်ဖော့ကပြပြတလဲပင်ဖျားဆုပ်ကလေးတစ်ချက်ကိုခင်းပေးရန်ဆွဲယူလာသည်လှတို့ပါလားကားနေရာကြရဲ့လားဒေါ်ဖော့မှာဟောတတိုင်းကြီးပြောတတ်ဆိုတတ်သူဖြစ်သည်သူ၏နှက်ပြောင်သောမျက်လုံးကြီးသည်ပြူးကျဲနေသည်ကြမ်းတမ်းသောကိုယ်ကာယမှာဆင်းရဲခြင်းတံကိုပဲ့ပဲ့နေနေကြီးခံထားရပုံရှိသည်လာသည်စကားမပြောတသက်ကလည်းစကားမပြောလမ်းဘက်သို့မျက်နှာမူထိုင်လိုက်ကြကငြိမ်နေကြသည်ဦးမြကြီးကဒေါ်ဖော့အားဖြစ်ပေါ်အကျိုးကြောင့်ဆုံးကိုအတူချုံးကပြပြလိုက်သည်အမလီတော့ဖြစ်မှဖြစ်ရလေသူတို့လည်းဒုက္ခပဲကျုပ်တို့မလည်းဒုက္ခပါပဲလှရဲ့တေးများတေးချင်းပါတယ်တေးချာချာရှာရဲ့လားကွယ်ရှာပါတယ်အတော်ရဲ့နှံ့နေတာပဲလှဖြင့်ရှာလို့မတွေ့တော့ဖေဖေတို့မမေတို့လို့သာဘုံနဲ့ပါသွားချင်တော့တာပါပဲအလုံးမျက်နှာပြတ်သွားကြသည်တသက်မှာလှပြောပုံကိုမနစ်သက်ချင်သူသေးသွား၍လည်းဒီအကြက်တဲကပြေးသွားမှလေလားဟုအောက်မေးလိုက်မိသည်တသက်မှာမိမိတို့၏အကြက်တဲထက်ဦးမြကြီးတို့အကြက်တဲကိုရင်လင်းမိသည်စင်းရဲနွမ်းပါလာသောသူတို့ဘဝနှင့်ငွေ2500ကျပ်ကိုတွဲဖက်၍များမစင်စားဝင်သလောက်စာနာအားနာမိသည်ဦးမြကြီးကတိတိချာချာရှာရဲလားလှရဲဟုမချေမချမ်းတန်ကြီးဖြင့်ထပ်မေးပြန်သည်လာမပြောမိကားပင်တသက်ကသူရှာလို့ပဲရတော့မလဲလူတွေ့လို့ကောက်ယူသွားရောပေါ့ဦးရဲ့ဟုပြောလိုက်သည်မော်တော်ကားကိုသူတို့ကတိတ်လို့ခြင်းတာသူတို့စီကငွေကလေးသွားပြောရင်ကားတစ်စီးလောက်လက်လက်ထဲကရှာစမ်းပါလို့ပြောလိုက်တာအစင်သင့်ပဲလာနဲ့တွေ့ပြီးလာကမအေးလာတို့ကားရမယ်ပြောတာနဲ့ချက်ချင်းလိုက်သွားပြီးပြောပြတော့ငွေ2500ကျပ်ထုတ်ပေးလိုက်တော့တာပါပဲဝယ်ပြီးသူတို့စီအကြောင်းကြားပါတဲ့သူတို့ဓာတ်စီရှာပြီးလာယူမယ်လို့ပြောလိုက်တာခုပုံတော့သူတို့စီအချိုးချောင်းသွားပြောလို့လည်းမဖြစ်ဘူးပျောက်သွားတယ်လို့သွားပြောလို့လည်းမဖြစ်တော့ဘူးထင်တယ်တသက်ကပြောလိုက်သည်ဦးမြကြီးကအပြောရချက်နေဟန်ရှိကဒေါ်ဖော့ကဝင်ပြောသည်ပျောက်တယ်ပြောလို့တော့ဘယ်ဖြစ်မလဲတသက်ရဲ့သူ့ဖို့ဒီလိုသွားပြောလို့ကောင်းနိုင်ပါမလားအခုအတော်တို့စားနေတဲ့ထမင်းဟာသူတို့ကျွေးနေတဲ့ထမင်းပါပဲဒီဖိုးကြီးဒူလာထလို့ဘာမှလုံနိုင်တာမဟုတ်ဘူးအတော်ပဲခေါင်းပေါ်ဈေးပန်းတင်ပြီးတပြုံလုံးဈေးရောင်းကျွေးနေရတာဒီကိစ္စအယောစားမပေးနိုင်ရင်နောက်ကိုအတော်တို့ကိုလည်းယုံတော့မှာမဟုတ်ဘူးအတော်တို့မလဲသူတို့ကလွဲပြီးဘယ်သူမှအကူစရာရှိတာကမဟုတ်တော့ဖို့မှာပြောရင်ဆိုရင်မျက်ရည်တွေကျလာသည်လာမှာငုံနေရမှာပိုရင်းငုံသွားလေသည်တသက်မှာအကြံရကြက်လျက်စိတ်ညစ်ညူနေသည်တသက်မှာအကြံရအိုက်လျက်စိတ်ညစ်ညူလာသည်ငွေ2500ကျပ်လောလောဆယ်ရှာကြံရေးမှာလမ်းစာကိုမမြင်ပဲရှိနေသည်ချီငါပြေး၍လည်းမမြင်စင်ရတာနေတစ်ချက်တည်းအဖက်မလုပ်ချင်းအယုံကြည်မရှိကျင်ကြသောဤလောက၌မိသူကငွေ2500ကိုအသက်လွတ်ချီမည်နီပေါင်စရာရောင်းစရာပစ္စည်းဆို၍လူပဲပေါင်စရာရောင်းစရာကြံရှိတော်သည်အခုနေများလူကိုအပေါင်ခံသည့်နေရာလူကိုဝယ်သည့်နေရာမျိုးရှိလျင်ငွေ2500ကျပ်သာလျင်ရပါစေထိုနေရာသို့ဘာမှမစင်စားဘဲတဟုန်တို့ပြေးသွားခြင်းသောစိတ်ပင်ပေါ့မိသည်ဦးကြီးရန်ကုန်ကိုဘယ်တော့သွားမလဲဦးမြကြီးမှမျက်နှာပြက်လျက်အပြေမပေးဘဲစိတ်စိတ်လုံနေသည်မင်းတို့ခါလောက်မှသွားပါဦးရဲ့ဒီနေ့တရက်မနက်ဖြန်တရက်တပတ်ကတရက်ဒီရက်မှာတသက်တို့လည်းကြံပြရစီအောင်တသက်တို့အခက်ခဲထက်ဦးကြီးတို့ရဲ့အခက်ခဲကိုပို၍စိတ်မကောင်းဖြစ်မိတယ်တသက်တို့တက်နိုင်သမျှကြံပါအောင်မယ်ကြံပါတသက်ရဲ့တသက်တို့မှမရှိပေမဲ့လည်းမျက်နှာကြီးတွေနဲ့သိပါတယ်အတော်တို့ဆိုတာကတော့ဒီငွေမျိုးဒီဘဝမှာဘယ်မှမဆွဲလို့လွဲလို့ရမှာမဟုတ်တာကြီးအခုလိုဖြစ်ရတာလေအတော်နဲ့နဲ့မှစိတ်မကောင်းဘူးတသက်တို့ဒုက္ခကိုလည်းမကြည့်ရပါဘူးဖះစုရပါစေရဲ့အတော်တို့မှများရောစရာရှိရင်လေတသက်တို့လှတို့ကိုတတ်ညာပြီးရောလိုက်မှာပါအေးမျက်စိမလာမျက်နှာမလာနေတောင်းပန်တို့လှုပ်လျက်တစစာပြောနေသောဒေါ်ဖော့အားစူးစိုက်ကြည့်လျက်လာမှာအနေရအထိုင်ရကျနေသည်
တသက်မှာသူရှိတွင်ငုတ်တုတ်ကြီးထိုင်နေကစကားတစ်ခုမှမပြောဘဲညှို့မိုင်းနေတော့ဦးမြကြီးကိုကြည်ကစိတ်ထိခိုက်သွားသည်ဟုတ်ကဲ့အတော်တသက်ကြံပါမယ်ရန်ကုန်ကလူတွေအပေါ်မှာဦးကြီးတို့အတော်တို့မျက်နှာမပြတ်ရအောင်တသက်ကြံပါမယ်ရှာပါမယ်တပတ်ခါညနေကျရင်လှကိုလှုပ်လိုက်ပါမယ်အေးကွယ်အားလဲနာပါရဲ့စိတ်လဲမကောင်းတော့ဘူးတသက်ရဲ့ဦးမြကြီးကထိုခါမှဝင်ရေးထိုစကားဖြင့်အဆုံးသတ်လိုက်သည်တသက်တို့ထမပြန်မီဦးမြကြီးသည်နေရာမှထ၍တန်းပေါ်ကပလင်းကလေးတစ်လုံးယူလာသည်အင်္ဂလိပ်ဆေးတော့မဟုတ်ဘူးကွဲ့မြန်မာဆေးဆေးရသားဆေးပဲသင်မော်သည်အစိမ့်တစ်လုံးနဲ့ဖော်ထားတာငှက်ဖျားတော့သူပဲနိုင်နေယူသွားတသက်ရဲ့တောက်ကြည့်စမ်းတသက်မှာပလင်းထဲ၌လက်တစ်လုံးသာရှိသောဆေးမုံကိုကြည့်လျက်ယူရန်အားနာသွားကနေပါစေဦးရဲ့တသက်ဆေးရုံမှာဆေးသွားထိုးနေတယ်ဆေးဘက်မကုန်သေးဘူးမတက်တာမှပဲယူမယ်နော်ဟုညင်လိုက်ကထပြန်လာခဲ့ကြသည်လမ်းတွင်တသက်ကိုတွဲခေါ်လာသောစကားလေးမပြောသဖြင့်တသက်ကလှအစိတ်မကောင်းဖြစ်နေသလားဟုမေးလိုက်သည်ဖြစ်မနေနဲ့လောကမှာလူလုံးရင်အကြောင်းမျိုးမျိုးကြုံရမှာပဲကြုံလာရင်ကြုံရမှာပဲဟုဆိုလိုက်သည်တသက်၏အတန်မှာစောစောကလောက်ချီနေသည်မထင်ရပဲမောတန်ကလေးမှအပါအာမန်တသက်ကလေးစောင့်နေသည်တသက်ရဲ့ဘလို့ကြံမှာလဲအပေါင်မရှိပဲဘသူမှ2500ချီမှာမဟုတ်ဘူးတသက်ရဲ့သူတို့ရောတသက်ရောဒုက္ခများပြီဘဲကလှအတွက်ချီဟုတ်မလဲတသက်အတွက်ရောမပါဘူးလားလှရဲ့တသက်ကမမာနေတော့မရှာနိုင်တော့ဝေပိုငွေလျံရအောင်တော့တသက်အတွက်လည်းပါပါတယ်ကွယ်တသက်ဖြင့်သွေးပြက်ပြီးယူမလာတာပဲတော်ပါသေးရဲ့လို့ဝမ်းသာနေရတယ်ဒိုနေညာတွင်တသက်လည်းမအိတ်လှလည်းမအိတ်အတွေးကိုစီနဲ့ဘဲပြောင်းညာပြန်လူနေကြသည်တသက်အိတ်လေဟုလှကပြောလျက်တပန်းလှအိတ်တော်လေဟုတသက်ကပြောလိုက်နှင့်နှစ်ယောက်စလုံးမအိတ်နိုင်ကြရအောင်ဖြစ်နေကြသည်အရထဲ၌မအိတ်ကြသေးပေစကားပြောတန်ရန်ဖြစ်တန်ခလေးချော်တန်တို့ကိုလေးသိမ့်သည့်အခါတိုင်းကြားရသည်တပတ်ခမ်းမှာဆက်ချုပ်သည့်အပြူကြီးဒေါ်ထားဤဟောက်တန်မှာတစ်ချိန်လုံးမိုးမုန်နေသည်တသက်မှာမူးနှောက်နှောက်ဖြစ်လာသည်အသက်ရှူရကြက်လာသည်ဝါထရံကြားကတိုးနေသောလေးမှာအေးမြမြရှိနေသောလေတသက်ကချွေးပြန်လျက်ဆူရွှဲနေသည်အတန်ပလန်တို့သည်တစားတစားတိတ်ဆိတ်သွားကြသည်ကာလာကြစွာတိတ်ဆိတ်နေပြီးနောက်တကောင်ကြက်တုံတန်သည်ဆူရှာစွာထပ်ပေါ်လာသည်တောင်မှန်ခက်တံပါမှကြားလိုက်ရသည်ရေနံစီမီအိမ်မှမိအောင်သည်အားနေကမိန်လျော်နေသည်လာသည်သူဖြစ်ကိုတွေးရင်တွေးရင်ငိုချင်လာသည်မိဘနှစ်ပါးအားလွမ်းစိတ်ဆွေးစိတ်တို့သည်သူရင်ထဲ၌ပြည့်ကျက်နေသည်မျက်ရည်များစီးကြလာကအသည်နှလုံးတွင်နာကျင်လာသည်လှမှာတသက်နူသွားမှဆိုကမငိုဝင့်မေငိုချင်စိတ်ပြောင်းမှပြောက်ပါစေတော့ဟုအိယာမထာကချင်းအောင်အပြင်ဘက်သို့ထွက်လိုက်သည်လှရေတစ်ခွက်လောက်ပေးဆက်ပါအိုးတသက်မအိပ်သေးဘူးလားလှကအိပ်ပလားလို့တသက်သည်ထထလိုက်သည်လှကမ်းပေးလိုက်တော့လှလက်ထဲမှာရေခွက်ကိုလှမ်းယူပြီးမတောက်ခင်အကြံရပြီလှနေရာကျမှာပဲမနှက်ကြရင်စာတင်နေတဲ့အိမ်ကိုခွင့်တရတောင်းပြီးထောက်ချံကိုမိရကားနဲ့လိုက်သွားနေချင်းပြန်လာခဲ့ဆိုပြီးမှရေကိုမောတောက်လိုက်သည်ဘသူစီသွားမှလဲရင်တသက်တို့ကိုးခွဲနေတဲ့ဆရာတော်ဖျားစီကိုလေဆရာတော်ဖျားစီကိုဘာလို့ဖို့တော့တဲ့ရဲ့လှမှာမစီမဆိုင်ဟုမတွေးတက်အောင်ဖြစ်သွားသည်ရေခွက်ကိုကိုက်လျက်တသက်ရှိနိုင်ထိုင်ချလိုက်သည်ဆရာတော်ဖျားစီမှာဖေဖေမတီးခင်ဖျားထာပနာဖို့ပေးထားတဲ့အယုတ်ကလေးရှိတယ်ထာပနာရအောင်မယ်မဟုတ်သေးဘူးအဲ့ဒါသွားယူရမယ်သွားယူပြီးတော့ဘာရောက်တော့တသက်ရဲ့တသက်ဘာတွေပြောနေတာလဲဟင်လှသည်မျက်ခုံးနှစ်ဖက်ရှုံလျက်မျက်စိမိမိဖြင့်တသက်ဤမျက်နှာနာရောက်သွားအောင်ခေါင်းကိုရှေ့ထုတ်ပြီးပြောလိုက်သည်အော်အယုတ်ကထောင်းယုတ်ထောင်းယုတ်ကလေးလေးရွှေနဲ့လှုပ်ထားတာအမိကိုမြနဲ့စိန်နဲ့ကွက်ဖော်ထားတယ်ဖေဖေမသိခင်ကဆရာတော်အိမ်ကြွလာပြီးဖေဖေဇာတာကိုတွက်ချက်ပြီးဇာတာကတိတ်ညံ့နေရေဒီယာခြေရမယ်ရေဒီယာကထောင်းယုတ်ကလေးကိုရွှေနဲ့ထုပြီးစိန်တွေမြတွေထဲလှုပ်ပြီးမှဖះမှာထာပနာရမယ်လို့ပြောလို့ဆရာတော်ပြောတဲ့အတိုင်းပဒိန်မှာအပ်တယ်ကိုတို့ရန်ကုန်မသွားခင်တနေ့ပဲပေါ့ပဒိန်ကပြီးလို့ဖေဖေကိုတိုင်ဆရာတော်စီယူသွားပြီးတော့ရေစက်ချလှူတယ်အဒီအယုတ်ဆရာစီမပေးထားတယ်။ကျောင်းဝင်းထဲမှာဇီရီတာမတရားသေးဘူးဖေဖေတို့တေးတာပါပဲ။အိုးတသက်ရဲ့ဖះပစ္စည်းကိုရောင်းမလို့လား။လှမငူတန်ပပါနဲ့ပြောပြီးမျက်နှာပြက်နေသည်။ဖះပစ္စည်းတော့ဖះပစ္စည်းပါပဲ။ဒါပေမဲ့ထာပနာမရသေးဘူးလေ။ဒါကိုမရောင်းပါဘူးခဏယူမှာ။တို့ယူပြီးဘာလုပ်မှာလဲ။ဒါကိုအမခံနဲ့အပေါင်ပေးပြီးတစ်နှစ်နှစ်နှစ်အတွင်းမှာငွေရှာပြီးပြန်ရွေးရမှာပေါ့။ဖေဖေလူမယ်လို့ရေးစချခဲ့တဲ့အလူကိုလူဖြစ်အောင်လူရမှာပေါ့လှရဲ့။တသက်ရဲ့ဒီလိုဆိုရင်ဒါက2500ထက်မကတန်ကြီးတန်နေမှာပေါ့အလွဲသုံးစားလုပ်ပြကြရင်ဘယ်နဲ့လုံမလဲတသက်မှာလှသဘောပေါက်အောင်ရှင်းပြရင်လိုအပ်နေသဖြင့်စိတ်ရှည်စွာပင်အကောင်ချောက်ချောက်နေပင်ရှင်းပြပြောပြနေသည်
ဒါကိုတသက်စဉ်းစားပြီးပါပြီ။ဒါကြောင့်ဒီအယောက်ကိုဒီမှာတော့မပေါင်ပါဘူး။ပတ်စံထုတ်ပေးလိုက်တဲ့ငွေရှင်နေစီပဲအယောအစားသဘောအနေနဲ့အပေါင်ထားမယ်စိတ်ကူးတယ်။ဒါကိုအလွဲသုံးစားမလုပ်အောင်ဖျားပစ္စည်းဖြစ်ကြောင်းပြောပြရမယ်။သွားလေသူရဲ့အထာမမြောက်ရတဲ့အလှပါလို့ပြောမယ်။ရောင်းလဲမစားပါနဲ့မထုခွဲပါနဲ့တနေ့နှစ်နှစ်အတွင်းဆက်ဆက်ငွေ2500နဲ့ကြတဲ့တဲ့အတူနဲ့လာရွေးပါမယ်လို့ဥမြကြီးကိုတတိချာချာမှားလိုက်မယ်။သူတို့လည်းချမ်းသာတဲ့လူတွေဥမြကြီးတို့ကိုငွေတိုးမယူပဲငွေထုတ်မစားတဲ့လူတွေဆိုတော့စိတ်သဘောထားသိကြမှာမဟုတ်ဘူး။တသက်တို့မရွေးမချင်းတင်ထားကြမယ်လို့ယုံကြည်တာပဲ။ဒါနဲ့လောက်ရရင်လည်းမတက်နိုင်ဘူး။ဒီလိုလုပ်မယ်လို့တော့လည်းမထင်ပါဘူးလှရင်။လာသည်ဘာမပြောညာမပြောချုံပွဲချရွေးငိုလိုက်သည်မငိုပါနဲ့လှရဲ့ဖြစ်လာမှလောက်ရမှာပဲဥမြကြီးအတွက်စဉ်းစားကြည့်စမ်းဘာမှမပေးနိုင်မဲလှလိုက်ရင်သူ့အပေါ်မှာဟိုကအယုံကြည်ကင်းမဲ့ပြီးရှေ့လာလာတွေအကုန်လုံးပိတ်သွားမှမဆိုးဘူးလားဒီတော့တသက်ဘလောက်မျက်နှိုးတဲ့ပစ္စည်းဖြစ်ဖြစ်အချိန်အရဒီလိုပဲလောက်ရမှာပဲအဆုံးထားမှာမှမဟုတ်ပဲပြန်ရွေးမှာပဲတိတ်ကွယ်မနဲ့ကိုအဖြစ်ပြက်ဆရာတော်စီစာရေးပေးလိုက်မယ်မိယာကားနဲ့လိုက်သွားနော်တနေ့နှစ်နှစ်အတွင်းမှာဒီငွေ2500ကိုရပါမလားတသက်ရဲ့ဟူလှကရှိုက်ကရှိုက်ကငိုရင်းမတ်တပ်ပြောဆိုနေသည်ရအောင်လုပ်ရမှာပေါ့တသက်သည်အိယာပေါ်သို့ပြန်လဲကနှစ်ဖူးပေါ်လက်တင်လျက်ခက်ပြက်ပြက်ပြန်ပြောလိုက်သည်တသက်ရဲ့လှစိတ်လေးလိုက်တာဒီပစ္စည်းတော့မလုပ်ပါနဲ့တသက်ရဲ့နော်မလုပ်ပါနဲ့ခက်တယ်ကွယ်လှကလည်းအချိန်နဲ့အရလုပ်တယ်ဆိုရင်နားလည်မှာပေါ့ရအောင်ပြန်ရွေးရမှာပေါ့နှစ်နှစ်ဆိုတဲ့အချိန်ဟာနည်းသလားကွယ်နောက်တရားကိုနောက်ထားလိုက်စမ်းမှာဒါကလေးကိုတတိရတာပဲတတ်တမှာဘလောက်ဝမ်းသာရသလဲဖေဖေတို့မသိခင်ဘေရင်ဟောတဲ့ဆရာတော်ကိုပဲကျေးဇူးတင်ရသေးတယ်သူဟောပေးလို့လုပ်ဖြစ်ပြီးကြံခဲ့တာနုံမို့ဆိုရင်အခုလောလောဆယ်ဦးမြကြီးကိုရော်ဖို့ဟာဘလို့မှမကြံတတ်ဘူးလာမှာတတ်ကိုစင်ချင်းစင်လက်တက်ရမရမှန်တီလိုက်သည်မလဲမရှောင်သားရေးသားအခုလိုလောက်ရမှန်လဲတီဤလောက်သားလောက်ရသည်တတ်ဘလောက်များစိတ်ထိကိုင်းပြီးမှလောက်ရသည်ကိုပို၍တီလေသဖြင့်လာမှာယူကျုံမရဖြစ်ရသည်တသက်မှာသူ့ဖေကိုအချစ်ဆုံးဖြစ်သည်ဆိုင်ရီစပွဲပေါ်တွင်ဆိုင်ရွက်ဖြစ်သည့်ကြောက်တုံးကလေးကိုမီးလောင်ပုံထဲမှကောက်ခဲ့ကဖေဖေသုံးတဲ့ပစ္စည်းကလေးဟာမျက်ရည်ဇက်လက်ဖြင့်ပြောလျက်သူ့ကောင်းရင်တွင်ကြောက်တုံးကလေးကိုအမျက်တနှိုးကိုကွယ်၍ထားသူဖြစ်သည်မကြာခဏကြောက်တုံးကလေးကိုတယူတရဆုပ်ထားတဲ့ကအစွမ်းလန်းကြီးကြီးဖြင့်ဖေဖေပွေးခဲ့တဲ့အမွေဟုပြောတတ်သည်လူစိတ်ဆိုတာတသက်မှတ်ထဲနေတာမဟုတ်ဘူးစိတ်နေစိတ်ထားအင်မတန်ပြောင်းတတ်တာဟောဒီကြောက်တုံးကလေးလိုမာကြောနိုင်မှအပြောင်းလဲနေပြီးတီတီတက်တက်နဲ့ခိုင်မာမှာလာမှာတသက်လက်ထဲကကြောက်တုံးကလေးကိုငေးကြည့်လျက်သူပဲကြံကြံဖန်ဖန်ပြောတတ်ပေလေတဲ့ဟုထင်ခဲ့မိသည်ကြောက်တုံးကလေးကိုစွန့်တော်မတင်ယုံတမဲဤမြလောက်ဆွဲလန်းလျက်ရူသေးမြန်တို့တံမိုးထားနေသူကလက်လွတ်စပဲသူများလက်ထဲထည့်လိုက်ရမည်ရွှေဦးတောင်းရုပ်ကလေးအတွက်ဘလောက်များစိတ်ထိခိုက်မည်ဆိုတာကိုမတွေးဝင်တလောက်ဖြစ်၍လာမှာအတော်ပင်စိတ်ပင်ပန်းနှွမ်းနေသွားသည်အတီးသည်အိယာတဲ့သူပြန်ဝင်ကြသည်လှသည်မျက်နာကိုခေါင်းအုံးတွင်အက်ကကျိတ်၍ငိုနေသည်တတ်တတ်ကဆောင်ကြီးကိုခေါင်းမိခြုံလိုက်ကတညာလုံးခေါင်းမဖော်တော့ချေမွန်းတက်ပြီးတဖေးဖေးနေဆောင်လာ၍တတ်တတ်မှအိယာမှထားပြီးအိမ်ပေါဝါသို့ထွက်ခဲ့သည်လမ်းနှင့်အိမ်ကူးရန်ခင်းထားသောတရားကလေးပေါ်၌ဆောင်ကလေးခြုံထိုင်ကလှလာမီလမ်းဘက်သို့လည်းတဆန်ဆန်ဖြစ်နေသည်ယနေ့တနေ့လုံးလေးရင်ပြန်များမလာကြအော်အော်တယ်မကြရ၍လှတွေ့စိတ်အေးရသည်ထောက်ကျန်သူလှကိုလွတ်သားလှူလိုက်ရသည်စိတ်မချတို့ရတွင်အမြဲတမ်းနှုတ်သက်ခံဆုံးမိကလေးတယောက်လိုမဖြစ်စေချင်ဒီလိုတရားတဲ့အတွက်သွာလာပေးမှလည်းသူအတွက်ကောင်းသည်စိတ်ပူစိတ်ကိုလှည့်ဖြည့်နေရသည်လမ်းသွာလမ်းလာများသည်အိမ်ရှိမှခတ်တုတ်တုတ်လျှောက်သွားကြသည်ဂျပန်စစ်ကားများမှဥဒဟိုဖြတ်ပေါင်းနေကြသည်စစ်သားတွေကြည့်ရသည်မှာဆုပ်ဆုပ်ပြက်ပြက်နှင့်ညစ်ပန်းလာသည်သူတို့တွေရက်ဆက်ကြံ့ကြုတ်ကြပုံနိုင်ထက်ကလူပြူကြပုံများမှသူတို့အင်ကာရုပ်တွေအကွင်းသားထင်းနေလျက်မျက်နှာပေါက်ဆူကြသည်မြင်းလဲများလမ်းချများလူသားလူလာများဖြဲ့ရည်လာတိုင်းလှများပါလာမလားလှများဖြစ်နေမလားနေလေတိုင်းကလေးဆန့်ကလှမ်း၍ကြည်သည်အနားရောက်ပြီးဖြတ်ကျော်သွားကြ၍ပါမလားမှတပြင်းကြီးချလျက်လေဆန့်ကမျောရပြန်လေသည်လှမမနေ့ကရောက်တင်ပါလျက်ပြန်ရောက်မလာချေဒီအတွက်တထင်ထင်ဖြစ်နေရသည်ဒီနေ့မရောက်မှကိုတွေးပူစိုးရိမ်နေမိသည်ဘာများဖြစ်ပြန်ပါလဲဘာဖြစ်လို့မနေ့ကမလာပါလဲဟုပူပင်တော့ကရောက်ကစိတ်မောလာသည်တသက်တသက်သည်လန်လန်ဖြည်းဖြည်းနှင့်လှည့်ကြည့်လိုက်သည်ကြောခိုင်းထားသောနောက်၌ဘယ်ချိန်ကဦးမြကြီးရောက်နေသည်မသိဥပါလာအေးကွယ်ဒီနေ့ညနေလှကိုလှုပ်လိုက်မယ်ဆိုပေမဲ့ဦးပဲလာခဲ့တယ်ဘယ်နဲ့လဲတသက်အเจ้าများထုမလားဟုတ်ကဲ့ဒီနေ့ညနေအเจ้าပြန်မှုပဲလှကိုမနေ့ကဒီကိစ္စနဲ့ထောက်ချက်လှုပ်လိုက်တာမနေ့ကပြန်မလာဘူးကားမမီလို့လားဆရာတော်ဖះမရှိလို့လားနဲ့စိတ်ပူပြီးထွက်မြေါ်နေရပါပဲဟေးလှမရှိဘူးလား
ရန်ကုန်ကကားတွေတော့တစ်စီးပြီးတစ်စီးဝင်နေတာပါပဲဒီကနေ့တော့သူလာမှာပါပဲအเจ้าညီညွတ်မညီညွတ်ညွတ်သူပြန်လာမှာပါပဲဟောပြောရင်ဆိုရင်ဟိုကလာနေတာလှမလားတတ်တတ်ဒီလှမ်းကြည့်လိုက်သည်မြင်းလန်းပေါ်မှာဆင်းလာတော့လှဤမျက်နှာမှာနီရဲလာလေရဲ့မျက်နှာမကောင်း၍နေရာမကျခဲ့ဘူးလားဟူရင်ထဲတွင်ထိပ်ပြားသွားသည်လှရဲ့မနေ့ကပြန်ရောက်မလားလို့တက်တက်ပူလိုက်ရတာဥထောင်လာစောင့်နေပြီကဲအိမ်ထဲဝင်ကြရအောင်လှမမျက်နှာပြပြဖြင့်တိတ်ဆိတ်စွာပင်နောက်မှဝင်လိုက်ခဲ့သည်ဥမြကြီးကိုနေရာထိုင်ခင်းပေးပြီးဥမြကြီးမမြင်အောင်တက်တက်ကမျက်စချီ၍မေးထိုးပြလိုက်သည်ထိုအိဗယ်မှာပါရဲ့လားဟုသောအိဗယ်ဖြစ်ကြောင်းသိ၍လှမဖြေးလေးစွာညှိပြလိုက်သည်ထိုခါမှတက်တက်မှာရင်ကောင်းတဲ့သူအလုံးကြီးပြန်ကျသွားလေရာဥမြကြီးဘေးတွင်ဝင်ထိုင်လိုက်သည်တက်တက်အဖျားတက်သေးသလားဟင်မတက်ဘူးလှပြောပါဦးမနေ့ကကိစ္စဘာဖြစ်လို့မလာသလဲဆရာတော်လှဲကူးကြွနေလို့ကျောင်းမှာတညာဆောင်အိပ်ရတယ်မနေ့ကမှပြန်ကြွလာလို့ပြောဆိုလျှောက်ထားပြီးကြပြကြရပြန်ခဲ့ရတာဦးမြကြီးမှာတသက်မျက်နှာတလဲလှကိုတလဲကြီးကစိတ်ထဲ၌သူ့ကိစ္စချောမချောသိကျင်လျက်တကြောင်ကြကြဖြစ်နေနေသည်သွားလာသူအတွက်ဆရာတော်ဖျားစိတ်မချမ်းသာတဲ့အကြောင်းပြောလိုက်တာမပြီးနိုင်ပါဘူးဆရာတော်လည်းကြွလာမလို့ဆဲဆဲပဲကောင်းကောင်းမမာတာနဲ့ဆိုင်းနေတာတဲ့နောက်ပြီးဒါကိုဒီကိစ္စပြီးရင်ဆက်ဆက်ပြန်ပေးဖို့တသက်ကိုကမ်းပေးလျက်တသက်ကိုပြောပြလိုက်သည်လာသည်ပြောပြီးလွယ်ထဲမှနှိုက်၍စက်ကူဘူးကလေးကိုထုတ်ကားတသက်ကိုကမ်းပေးလျက်တသက်နာတွင်ဝင်ထိုင်သည်ဦးမြကြီးမှအကြောင်းဘာမှမသိဖြစ်လျက်နေတော့မှငွေတော့ကိုသာမြင်လို့စင်ငွေတော့မဟုတ်ပဲစက်ကူဖြင့်ပတ်ထားသောစက်ကူထုတ်ကလေးကိုမြင်ရလျက်မိမိကိစ္စနှင့်ဆိုင်မီမဆိုင်မီကိုမစင်စားတတ်သလောက်ဖြစ်နေပြီသည်တတတီစက်ကူပန်းများကိုဖြေးလေးစွာခွာယူနေသည်လာသည်ခေါင်းငုံချလိုက်သည်ဦးမြကြီးမှငုံသွားသောလှကိုတလဲတတက်ဖြေးနေသောဘူးကိုတလဲအသက်မရှူဘဲကြည့်လိုက်သည်လှမငုံနေပြီးမျက်ရည်များဖျားပေါ်သို့တရောက်တောက်ကျဆင်းနေသည်ကိုတွေ့ရပြန်၍ဘာများပါလဲဟုပို၍အနီးရခတ်လာသည်တတက်ကစက်ကူဘူးကလေးကိုဖွင့်လိုက်သည်စိန်တလက်လက်များတလက်လက်ဖြင့်ဘူးထဲမှခုန်ထွက်လာသောရွှေတောင်းရုပ်ကလေးကိုမြင်မြင်ချင်းဦးမြကြီးမှအံ့အားကြီးတင်သွားသည်ဦးကြီးဘာတော့တသက်တသက်တို့တော့ငွေမပေးနိုင်ပါဘူးဦးကြီးရဲ့ဒီရုပ်ကလေးကိုပဲယူသွားစေချင်တယ်ဒီရုပ်ကလေးဟာ2500ကျပ်ထက်မကတန်ပါတယ်ဒီရုပ်ကလေးကိုဖေဖေမသေးခင်ကသူ့စာတာညံ့လုံးလို့ဆရာတော်အမိန့်ရှိတဲ့အတိုင်းရေရရချေရအောင်ဖယားမှာဌာပနာလှူဖို့လုပ်ခဲ့တာဇေဒီမပြီးသေးလို့အလှူတာအထမမြောက်သွားရှာဘူးပစ္စည်းဆိုလို့တသက်တို့မှဒါပဲရော်စရာရှိတယ်ဦးကြီးရဲ့ဟာတသက်ရဲ့ဦးမြကြီးမှာရင်ွေပန်းတွေတုံသွားလျက်ဆိုလာလေသည်လာမှာတရှုပ်ရှုပ်ငိုနေသည်ဒါနဲ့အယောစားပေးတာမဟုတ်ပါဘူးဦးကြီးရဲ့တသက်ကိုငွေ2500မပေးနိုင်ခင်စက်ကြားအပေါင်းသဘောမျိုးထားရမှာပါအတိုးလဲယူပေါ့ဒီကြားထဲငွေမြမြန်ပြန်ရှာရွေးပြီးဖယားမှာလှူလိုက်မှာပါအခြားမှာလည်းမပေါင်းချင်ဘူးဦးကြီးရဲ့ဦးကြီးရဲ့ရန်ကုန်ကလူတွေကစိတ်ကောင်းရှိကြတယ်မဟုတ်လားဦးမြကြီးဒီခေါင်းကိုဖြည်းဖြည်းမော့က၆သွေးလာတော့အတန်ဖြင့်ပြန်၍ပြောသည်စိတ်ကောင်းရှိတဲ့တသက်ရဲ့မိအကြီးကဖရာတရားနဲ့နေတာပါအင်မတန်စိတ်သဘောဖြူစင်နဲ့ဥကိုလည်းအင်မတန်ခင်ကြအင်မတန်တနာကြတယ်ဒီလိုကြားရတာဝမ်းသာလိုက်တာဥကြီးရဲ့ယူသားသွားပါအဖြစ်ပြက်ကိုလည်းပြောပြပေါ့ဒီတော့မှဥကြီးပေါ်လဲယုံကြည်ကျင့်တတ်သွားမယ်တနေ့တနေ့ခွဲလောက်အတွင်းလာဥစ္စာရှင်ကလာရွေးရင်ပေးဖို့အကြောင်းသာဆက်ဆက်တောင်းပန်ပေးပါဦးမြကြီးတကူလုံးမှကျင်းဆက်ရွေးသွားသည်ဝမ်းဝိုင်းလည်နေသောမျက်လုံးတွင်မျက်ရည်များပြည့်လာသည်ငိုတန်ပါကြီးနှင့်ပြန်ပြောမိသည်ဒါကတော့တသက်ရဲ့ဖြစ်တဲ့အကြောင်းပြောပြရင်သူတို့မထုခွဲပါဘူးသူတို့လည်းစိန်ပေါင်ရွှေပေါင်ခံနေကြတာပါပဲသူတို့ချမ်းသာကြတယ်ဦးကဒါကိုတသက်စီကယူသွားဖို့အတော်စိတ်မကောင်းဘူးယူသာသွားပါဦးရဲ့ယူသွားလို့တသက်တို့ကိုမညာမတာပြုရမရောက်ပါဘူးနှစ်ဖက်စလုံးကားရောက်ကားကြောင့်လောက်တာပဲတသက်ရွေးမှာပါစိတ်ချပါဦးမြကြီးမှာတွေ့ဝင်ငေးမောနေကစိတ်မချမ်းမသာဖြစ်လာပုံပေါ်နေသည်တသက်သည်လှဤကြောကိုတတ်လိုက်ကလှရဲ့မငိုနဲ့လေတသက်ပြန်ရွေးရင်ပေးပါရဲနော်စိတ်ချရအောင်ထပ်မေးလိုက်ပြန်သည်ဒါကတော့စိတ်ချပါမပေးမဲ့လူစားတွေမဟုတ်ပါဘူးဦးအာမခံပါတယ်ဒီဖြစ်ပျက်တည်သွားတော့ယူတော့ယူကြပါမလားမသိဘူးဦးဒီဖြစ်ပျက်တော့ဖွင့်ပြောပြလို့မဖြစ်ဘူးထင်တယ်ဒီလိုလုံးကြရတာသူများသိလို့လည်းမတော်ပါဘူးဦးကြီးပြောပြတဲ့အခါမှာတသက်တို့တွေရဲ့နာမည်တွေတောင်ထုတ်ဖို့မပြောပြစေချင်ဘူးလှိလွှဲပြီးပြောဖို့ရာဦးကြီးကိုမှားပြရစေအပေါင်ခံမှုရာပဲပြောဖို့ဖေဖေတို့ဘသူပဲဝါရဲလို့မပြောခဲ့ပါနဲ့ဦးကြီးရဲ့ဦးမြကြီးတောင်းဝင်ခံသည်မပြောသချင်မပြောပါဘူးတသက်ရဲ့တသက်ပြန်ရွေးရင်သူတို့ပြန်ပေးဖို့တော့ဦးကြီးတောင်းဝင်ထားပါတတသည်ဓာယုံကလေးကိုစက်ကူပူတဲ့ထဲလျက်စက်ကူနှင့်ပြန်ပတ်ထုတ်ရင်သူတို့နေတာကရန်ကုန်ဘယ်လဲမှလဲဦးလုံးမေးကြည့်လိုက်သည်ဒေါ်တီကုတ်ကိုင်းခြံနံပါတ်50ဆိုရင်ရောက်ပါတယ်တ
ตาตาดีสักกูบูโกอุ้มยาจีโตหลั่นไปไล่ดิอุ้มยาจีมานกแค่เมียตะลุ้ลุ้ผิดเลยอะอะตางก็แลถั่วมะล่ะสิทธิ์ไม่ใช่เมียสวายอยู่จงไม่อยากเพียงดูดิเมียอีเมียเวลียะเพียงตรงๆยีนี่หลั่นอยู่ไล่ดิตะตะมารารีมาตะลุ้ผิดผู้อูจีกะอยู่ไสปาเนาะลาดิเมียอีเมียตบีมาจาหนิดิสิทธิ์ฉะล่ะอารมณ์สิทธิ์ฉะบาตะตะมาเนี่ยอะตางผิดเสียแมมะนะซอซอไล่ตั้วบีญาณนี่เปลี่ยนแกแมสักกูบูเลโกไอ้แท้โตแท้เลยเจซี้ตะกาท่าเล
လာမှာဦးမြကြီးကိုမျက်လုံးထဲမှာပြက်ွယ်သည့်အထိမျက်စိတစ်စုံငြိမ်၍ကြည့်နေသည်။နောက်တစ်နေ့ညနေတွင်လှသည့်စာတင်ရအိမ်မှအိမ်သို့တမ်းမပြန်မဲဦးမြကြီးတို့အိမ်သို့တန်းသွားသည်။ခရီးရောက်မဆိုင်ဖြစ်နေသောဦးမြကြီးကိုပတ်ပင်း၌ပင်သွားတွေ့သည်။လှလာလာဦးနေရကြခဲ့လားကြခဲ့တယ်မထိုင်တော့ဘူးဦးရဲ့ဒီလိုဆိုရင်တသက်ကိုလိုက်ပြောပေးပါဦး။ဟုတ်ပါတယ်တော့သွားပြောလိုက်ပါအောင်သူခမရဘလောက်တိချင်းရှာမလဲအခုပဲရောက်တာလှရဲ့တော်ဖို့ဒီလှတို့ထွက်သွားသည့်အနာဖုန်ကြီးပါစေအသက်ရှိပါစေတသက်ကိုဆူတောင်းတယ်လို့ပြောလိုက်ပါလှရဲ့ဟူလှမ်းမှပြောလိုက်သည်တသက်သည်အိယာမှထားလိုက်ကအနာလာထိုင်နေတော့ဦးမြကြီးအပြုံးလျက်ဦးနေရကြခဲ့လားဟူမေးလိုက်သည်ကြပါလေကွယ်ဦးကလည်းတသက်မှတဲ့အတိုင်းကြည့်ပြောရတယ်ငွေကိုပွဲစားလက်ထဲထည့်လိုက်တာပုံကျဲတာနဲ့ခမရမလဲပြင်းလွှိုင်းငွေတော့ကြပြောက်တယ်ဒီတော့ခမရတို့ဒီလိုပြောရင်လည်းမပြီးဘူးကျုပ်ကိုယုံကြည်တော့မှာမဟုတ်ဘူးအယောစားမပေးရင်မဖြစ်ဘူးလို့ပြောလိုက်တော့ငွေမလွယ်လို့ဒီရုပ်ကလေးပဲခမရပေးလိုက်တယ်ဒီရုပ်ဟာသူ့အဖေမသိခင်ကဖះလူကိုလှုပ်ထားတာကိုယ်တိုင်မလူဖြစ်သွားဘူးအဲ့ဒါသူကလှူမဲ့ဆဲဆဲငွေမလွယ်လို့ပေးလိုက်ပါတယ်အပေါင်ထားပြီးထုံးစံအတိုင်းအတိုးလဲယူပါတနေ့နှစ်နှစ်အတွင်းအကြဆုံးထားမှာပါသူတို့ပြန်ရွေးပါလိမ့်မယ်ပြန်ပေးဖို့အာမခံပါဆိုလို့ကျုပ်လည်းအာမခံပြီးယူလာခဲ့တယ်လို့ပြောပြလိုက်တယ်အဲ့ဒီတော့ဘာပြောသလဲဟူလှကမေးလိုက်သည်တသက်မှတွေ့ရင်ငင်းငိုင်နားထောင်လျက်နေသည်ဒီတော့လားဒီတော့မေအကြီးကစိတ်မကောင်းရှာဘူးဒီရောက်ဟာဖះနေပဲထိုက်တန်ပါတယ်တဲ့ယူတော်မယူရပါဘူးတဲ့ဒါပေမဲ့ကားဝယ်ဖို့ပေးလိုက်တဲ့ငွေကသူတို့ငွေမဟုတ်ဘူးတဲ့လှရဲ့သူတို့မိတ်ဆွေတဦးကကားလိုချင်နေဆိုလို့သူတို့မိတ်ဆွေစီကတောင်းပြီးပေးလိုက်ရတဲ့ငွေတဲ့အော်ဒါဖြင့်ငွေရှင်ကတဦးပေါ့အေးလှရဲ့ငွေရှင်ကတဦးဒါကြောင့်အမေကြီးကဒီရုပ်ရှင်ကိုပြောလိုက်ပါတဲ့ဒီရုပ်ကိုသူတို့ပဲယူပြီးသိမ်းထားမယ်နောက်ပြီးအတိုးကိုလည်းမယူချင်ဘူးတဲ့ငွေရင်းတိုင်းပဲပြန်ပေးပါမယ်တဲ့ဝမ်းသာပါတဲ့ဦးရဲ့တသက်စိတ်အေးပါပြီဦးမြကြီးထပြန်သွားသောအခါတသက်သည်အိယာပေါ်တွင်လဲချလိုက်သည်ခေါင်းရင်းကကြောက်တုံးကလေးကိုလှမ်းယူလိုက်ကလက်ထဲတွင်အကြကြီးစုပ်ကန်၍ထားသည်ကြောက်တုံးကလေး၏စွန့်ရင်တကိုယ်သည်တသက်စိတ်ကိုတည်ငြိမ်စေသည်တသက်စိတ်ကိုတင်းနိုင်စေသည်စိတ်မချမ်းမြေ့ပွေရာကောင်းသမျှကိုလည်းတီးခန့်နိုင်အောင်အားပေးနိုင်စွမ်းရှိသည်ဆောင်ရာသီတို့ရောက်လာပြီဖြစ်သည်အေးမြသောလေတစ်သည်လွင်တိုက်လာသည်ပန်းနံများမွှေးထုတ်၍လာလေသည်တင့်လွင်လာသည့်နေရက်တို့သည်တနေ့ထက်တနေ့ကြီးနှင်းတောက်ပါလျက်ရှိနေတော်သည်တသက်မှအိရှိ၌နေစားလုံနေသည်နေကြီးများထုပေါက်ကြရောက်နေသောတစ်ပင်တိကိုင်းတို့သည်စိမ့်၍ဝင်း၍နေကြသည်အဖျားပြက်ကနလန်ထားစာစောင်းဝင်အိပ်ပျော်ဖြစ်လာမှအင်အားများပြည်တင်လာသည်နေစဉ်နေတိုင်းထောင်ရုပ်ကလေးကိုရွေးယူရရေးကိစ္စမှာကောင်းနေကမထွက်မပြတ်မလတ်စံစီအားထုတ်တွေးတော့လျက်သားနေခဲ့သည်တသက်မှာနေရောင်ကြီးထဲတွင်ထိုင်နေလျက်တောင်တွေးမြောက်တွေးဖြင့်စိတ်ကူးညံပေါ်လာကရန်ကုန်သွား၍အလုရှာရန်စဉ်းစားနေသည်လှအတွက်လှကိုထားခဲ့ကခွဲနေကြလျင်လှအားငယ်နေရှာမိကိုတွေးမိလျက်တနာသွားပြန်သည်မခွဲမခွာပဲဘကိုး၌ပဲအလုရှာအလုရန်မှလည်းအလုရရန်မလွယ်အယောင်းဝယ်လုရန်ကလည်းအရင်နေမရှိကြလားလုံစာလေးနှင့်ငွေစုဆောင်မိရန်မဖြစ်နိုင်တသက်သည်ရန်ကုန်သွားမှပဲနောက်ဆုံးပိုင်းဖြတ်သည်တသက်ကရန်ကုန်တွင်အလုရှာမိအကြောင်းပြောပြလိုက်သည်လာမှတသက်ရန်ကုန်သွားအလုရှာရန်သဘောမတူနိုင်ပဲရှိနေသည်စာတင်ပေးရမည့်အိမ်နဲ့အိမ်နောက်ထပ်တိုးလာ၍စုစုပေါင်း150ရာမီဝင်ငွေအနက်မှ100စုသွားလျင်တနေ့အရုပ်ကိုရွေးနိုင်မည်ဟုတသက်မသွားရန်တားမြစ်မိသည်ဒီရုပ်ကိုမြ мян ရွေးခြင်းနဲ့လှ100စုပြီး50သုံးမယ်ဆိုတာ50နဲ့လောက်ကြတာလည်းမဟုတ်ဘူးဘလောက်ကြက်တဲ့တည်းဈေးတွေကလည်းတနေ့တခြားခုန်တက်နေတာဂျပန်ပတ်စံ50ဟာဘာများသုံးနိုင်လို့လဲလှရဲ့ရှင့်5လဆိုရင်ကြည့်နေအခုရမယ့်150ဟာအခုသုံးနေကြတဲ့50ထက်ကြက်လဲအောင်မယ်ဘယ်နည်းနဲ့မဆို4-5စားဈေးတင်အောင်ပါဒီတော့350နဲ့2ယောက်လောက်မှမဟုတ်ဘူးတက်တက်သွားပြရစီတက်တက်ကဘာလှုပ်ရှားမှလဲဘာလှုပ်ဖြစ်ဖြစ်ပေါ့စားတဲ့တောက်တဲ့ဈေးရဲ့အပြင်တစ်လကို150လောက်200လောက်စုသွားနိုင်မဲ့အလုံးမျိုးတက်တက်လှုပ်ချင်တာပါပဲလှမှမဖြစ်နိုင်တာကိုတက်တက်စိတ်ကူးနေသည်ဟုတွေးထင်မိသည်စားစိတ်နေစိတ်တွေအပြင်150 200အသက်တင်ပိုက်မိသည့်အလုံးမှာတစ်လ300-400ခန့်ရမှဖြစ်နိုင်မိအတွက်ဒီလကမျိုးရဖို့ခရင်မှန်တည်လေသည်ခက်သားပဲတက်တက်ရဲ့ဘာဖြစ်လို့လဲ
အလုတ်တိုက်တွေအလုတ်ယုံတွေမှာအများဆုံးပေးလိုက်ရင်100 150ပဲအဲ့ဒီထဲကစားစည်နေစည်နှုတ်ရင်တသက်ပြောသလိုဘဲငွေ150 200ပူမှာလဲတလ300-400ရမယ်အလုတ်တော့မရနိုင်ဘူးထင်တယ်တသက်ရဲ့မလွယ်ဘူးဆိုတာတော့တွေးမိပါရဲ့ဒါပေမဲ့ဒီလိုနေလို့လည်းမဖြစ်ဘူးလှရဲ့အလုတ်တော့ရှားမှာပဲဒီမှာအလုတ်ရဖို့ကခဲရင်နဲ့သွားပြရစီလှရဲ့လှတယောက်တည်းတသက်ရဲ့လှမှာမျက်ရည်များဝဲလာကမျက်နှာပြက်သွားသည်မလဲမရှောင်သာ၍တသက်ခွဲသွားဖို့ကြံရရသည့်အတွက်ငွေဖြောက်ပြစ်ခဲ့သောမိမိအပြစ်ကိုမိမိပေါ်သာပုံချလျက်မချီတင်ခဲ့ဖြစ်မိသည်ဒါကိုတသက်စဉ်းစားပါတယ်လှကိုပါခေါ်သွား၍နှစ်ယောက်စီဖြစ်နေလို့ခင်းရင်သာတွေ့နေရပြန်တယ်ဒီတော့ခိတခဏခွဲနေကြရတဲ့အတွင်းမှာလှကိုဟိုဘက်ခန်းကဒေါ်ထားနဲ့အက်ခဲမယ်လှရတဲ့လကနဲ့လှဖန်တီးပြီးနေတသက်ကလည်းရှာလို့ရတဲ့အလုပ်နဲ့နေတနေ့နေ့လာခွဲလုပ်ကြရင်တသက်တို့ရည်ရွယ်ချက်ဟာဖြစ်ရမှာပဲထင်တာပဲအကြကြီးပဲတသက်ရဲ့ခွဲနေကြမှာကလည်းရန်ကုန်နဲ့ပဲခူးနဲ့ဟာအိမ်ဦးနဲ့ကျမ်းမြေမှာလှရဲ့တသက်ကလည်းလာကြည့်နိုင်တယ်လှကလည်းလာကြည့်နိုင်တယ်မဟုတ်လားလှမှာစံမတားနိုင်တော့ပြီတသက်ကခွဲချင်၍ခွဲသွားခြင်းမဟုတ်ပဲမိမိကြောင့်ခွဲသွားရသူအားအတားအဆီးအနှောက်အယှက်မလုပ်နေရန်မတင့်သောကြောင့်နှိမ့်စိမ့်နေလိုက်ရသည်လှနားထောင်မယ်မဟုတ်လားကွယ်လာသည်တသက်၏မျက်နှာကိုတစ်ချက်ကြည့်လျက်ပါပေါ်ကျလာသောမျက်ရည်စာတွေကိုတုတ်ပစ်လိုက်သည်ထို့နောက်နှစ်တစ်ချက်ရှုံလိုက်ပြီးမဲပြုံးကလေးပြုံးလိုက်သည်နားထောင်ဆိုရင်လည်းနားထောင်ပါမယ်တသက်၏မျက်လုံးထဲတွင်မျက်ရည်များဆူလာ၍မဝဲနိုင်အောင်အနိုင်နိုင်ချုပ်တီးထားလိုက်ရသည်လှမှာမိဘလက်ထဲနေစဉ်ကလေးကအတိုင်းပင်တသက်ပေါ်တွင်မျက်စိတငယ်ကလေးငယ်ကလေးပမာပြောဆိုနေတော့မင်းဖြစ်သည်လှသဘောတူသွား၍စိတ်နှလုံးပေါ်ပါသွားရသည်တသက်သည်လှကိုဖက်လိုက်သည်လာတော့ရတဲ့150ကို50ပဲသုံးမှာပဲဘာပဲဖြစ်ဖြစ်နေနေ100တော့စုမှာပဲအယုတ်ရွေးဖို့လှလဲစုပေးမယ်အဲ့တလို့မလုပ်ရဘူးလက်မခံဘူးဆိုရင်လှလဲဒီမှာမနေဘူးလကမြ мян ရမယ်ရန်ကုန်မှာအလုတ်သွားရှာမယ်လကနှုတ်ခမ်းလေးစုလျက်မျက်နှာမဲမဲဖြင့်ပြောနေသည်တသက်သည်လှရည်လက်မောင်းကလေးကိုဖြင်းကြီးလျက်ကဲကဲ100တော့မစုနဲ့50စု100ကိုသုံးတလ50ပိုးရင်10လ500ပဲရမယ်တသက်က10လ2000များစုနိုင်ခဲ့ရင်တနှစ်လောက်ပဲအရေးကုန်ကြမှာပဲပေါ့လှသည်မျက်နှာမအိုတော့ပဲရွှင်လန်းလာပုံရကမျက်နှာလေးကြည်ကြည်တတနှင့်ပြုံးရယ်ကောင်းငိန်နေသည်တသက်မှာမိမိအလိုသို့လိုက်ကမျက်နှာလေးကြည်လာသောလှကိုကြည်လျက်နေဘူးထဲ၌ရေအေးအေးတစ်ခွက်ကိုကြိုက်ချလိုက်ရတကယ်သို့ရင်ထဲ၌အေးများသွားမိသည်ရန်ကုန်သွားတော့တသက်ဘမတဲမလဲတသက်တော့တန်းတန်းတို့အိမ်ကိုမသွားချင်ပါဘူးခရင်မလေးယူစီစီမှာပဲတဲမယ်စိတ်ကူးတယ်အခုဆိုရင်ဆေးရုံမှာစစ်စတာများဖြစ်နေပြီလားမသိပါဘူးကောင်းပါလေတသက်ရဲ့သူကတိတ်ယူတာဟန်ကြီးပန်ကြီးမလုပ်ဘူးတသက်ကိုလည်းတိတ်ခင်တာပဲသူစီမှာတဲပြီးအလုရှာပေါ့တသက်သည်တပတ်ခန်းမှာဒေါ်ထားဈေးပြန်ချမ်းဆောင်ကတသက်သွားလျင်ဒေါ်ထားနှင့်တခန်းထဲနေရန်အနှံလိုက်သည်ဒေါ်ထားမှာဈေးထဲတွင်အထည်ဆိုင်တဆိုင်၌ဆက်ချုပ်သောအလုံးနှင့်လှတို့အိမ်ကန်လာကနှင့်ခက်ကုတ်ကုတ်နေသူဖြစ်သည်စကားများတာတစ်ခုပဲပြောเสียရရှိလျက်စိတ်သဘောထားကောင်းရှိကမိသူကိုမှအဖို့မလို့တကူထဲနေတတ်သူဖြစ်သည်တယောက်သေးပဲဟာပေါက်နေတာပေါ့အခန်းတော့ငှားလိုက်မယ်ခုနေခါအဆဆအယယကြက်တဲနေတာစီတပုံးတရာတဲ့စင်ရသားတွေဘလို့လှုပ်စားမလဲအခုအထည်ချမ်းကြီးတွေတောင်ဈေးတက်လာပြီးချက်တုံဆိုတာလည်းမြင်အောင်မမြင်ရဘူးဇမန်လာသူတွေကလည်းအစုံနဲ့အမြင်နဲ့ဖြစ်ချင်းတိုင်းဖြစ်နေကြတာပါပဲတသက်မှာဒေါ်ထားနေစကားပြောလျင်သူ့စကားဆုံးအောင်စောင့်နေရတမြဲပြီစကားပြောမိသည်နဲ့တော်တော်နဲ့မဆုံးတော့တတူတူပြောနေသဖြင့်စားမိသည်တိုင်းမပြီးမချင်းအောက်ကြီးကဆောင်းရသည်ဂျပန်မယားတွေပဲစီတို့တရားတို့လှိုင်ပေါ်လျောင်သုံးနိုင်တာထက်လျက်နဲ့ကော်ဖီတောက်ရတဲ့ခေကြီးထက်လျက်စီကြံတကာဈေးတွေကလည်းတက်လိုက်တာအေးကြရင်လူတွေလည်းထမင်းရေတောက်နေရမလားမဆိုနိုင်ပါဘူးဒေါ်ထားသည်သူ့ခြေထောက်တွင်ရှိသောဝဲနာများလက်နှင့်ဆုံကုန်းလျက်စကားအမြင်ပြတ်သားခိုက်တသက်ကနှက်ပြံပဲရန်ကုန်သွားမယ်တော်ဟိုမှာအလုရှာရမယ်လှအတွက်တော့စိတ်ချပါရစေသူ့အိုကလေးနဲ့သူချက်စားမှာပါတမီးလေးလိုအောက်မေ့ပါနော်ဟုလူရင်းရောက်အောင်လူပြောယူရသည်လှမှာတသက်အတွက်အဝိစားတရေတတကလေးကိုပြင်ဆင်ထည့်ရင်သူ့အဝိစားပါပို့ပို့လလိုထည့်ပေးလိုက်သည်လကနေတိုင်းစာတင်ထွက်ရတာလှထမိန်တွေမထဲနဲ့ဟုပြောလို့တားလို့လည်းမရချင်းတသက်မှာပြောမရ၍လှကျင်နဲ့အောင်ကြည့်နေလိုက်ရသည်နောက်တနေ့နနက်စောစောတသက်သည်ပုဂိုးမှဘတ်စကားနှင့်ရန်ကုန်သို့ထွက်လာခဲ့သည်နေလုံးသည်တစားစားပြူထွက်လာကစိတ်ဆိုသောလေခွင်းများကိုနေရောင်နှင့်ပတ်ဖြူထားသည်ကားပေါ်မှခတ်သိမ်းသောမြင်းမြင်းသမျှအရာတိုင်းသည်အဝေးတွင်ကြံခဲ့ကရှေ့ကကောင်းကင်နှင့်မြေကြီးတို့ထိစပ်နေသည့်နေရာတို့ကဥတီလျက်ရိပ်ရိပ်ပြေးနေသည်
တရရဲ့ကြံရိတ်ခဲ့သောလင်ကွေးများသည့်၎င်းတရရဲ့ကြံခဲ့သောလမ်းတစ်လျှောက်ပေါက်နေကြသောသစ်ပင်တွေသည့်၎င်းဖျားငုတ်တူစီတီတို့သည့်၎င်းနနက်ခင်းမြင်းမြင်းသမျှသည့်တာယာစွာအယောင်ဆုံးတောက်ကျူးလျက်ရှိနေကြသည်ကျင်းငတ်တို့ကသစ်ပင်တန်းနိုင်မြူးလျက်ရှိကြသည်စိမ့်ပြပြအယောင်တောက်သောငှက်ကလေးတစ်ကောင်မှလမ်းလေကောင်တွင်ခုံဆွခုံဆွလှည့်ပတ်နေရာအချိန်နှင့်ပြေးလာသောကားသည်သူ့နာသို့ရောက်လူနီးမှသူ့အတွက်အနေရဖြစ်စေမိအရာမှန်းသိသွားကစူးစူးဝါးဝါးအော်မြင်လျက်တဟုန်တို့ပြန်ပြေးလေသည်ပြန်ပြေးသွားသောငှက်ကလေးကိုငီးဆိုင်လျက်တသက်သည်စိတ်ထဲတွင်တလှိုက်လိုက်ဖြစ်သွားကထောင်းရုပ်ကလေးကိုအမြန်ဆုံးပြန်၍ယူခြင်းလှသည်စိတ်သည်ရှင်ထဲတွင်တဖွာဖွာဖြစ်လာခဲ့သည်ရိုစီစေးရုံသို့ထွက်သွားပြီးဖြစ်၍တက်တက်မှခရင်မကြီးတဦးနှင့်အတူသူ့အခန်းတွင်စောင့်နေရသည်။နေလဲစားစားချိန်မှရိုစီပေါက်လာသည်။မိမိထင်ခဲ့သည့်အတိုင်းရိုစီမှာထမိန်အစိမ်းလေးနှင့်စေးရုံစစ်စတာဖြစ်နေလိမ့်ပြီ။ရိုစီသည်တက်တက်ကိုအာရဝန်တာပွေဖက်ကလှတယောက်ကောကွ။ကိုဖြင့်တက်တက်တို့အကြောင်းကြားရတာစိတ်မကောင်းလိုက်တာဟေဟုဝန်တာဝန်းနေအမူအရာဖြင့်လိုက်လိုက်လဲလဲနှုတ်ဆက်သည်။ရိုစီမှာတက်တက်ထက်သုံးလေးနှစ်ကြီးသည်လူလုံးကိုထဲကြီးခိုင်ကမြမစကားပြောလျင်အတန်လေးမှပုံမွေ၍တာကာဝင်းနေသည်လှနေရစ်ခဲ့တဲ့တသက်အလုတ်လာရှာတာပါပဲတသက်တို့အဖြစ်တော့ပြန်ပြီးတွေးတော်မတွင်းဝင်းတော့ပါဘူးရိုစီရဲ့ဖြစ်ခဲ့တာတွေမေးလိုက်ပါတော့ကွယ်ဖခင်သခင်လူတော်တိုင်းပေါ့အလုတ်ကဘယ်မှာရှောက်ရမှာလဲရှောက်ပြီးပလားတသက်ကောင်းကိုရမ်းလျက်မရှောက်ရသေးပါဘူးရိုစီရာတသက်လှုပ်ချင်တဲ့အလုတ်ကလာက300ရတဲ့အလုတ်မျိုးလှုပ်ချင်တယ်ဒါမှလည်းဖြစ်မယ်အခုနေ300ရဖို့ဆိုတာသိခက်တာပေါ့ဘာကြောင့်လဲဟဲ့တသက်ရဲ့ဒီလောက်ရမှဖြစ်မယ်ဆိုတာ။အော်အကျွေးတစ်ခုရှိတယ်ငွေ2500ပေးရမယ်ရချင်းမလွန်အောင်ငွေစုဖို့ကလည်းအရေးကြီးနေလို့ပါ။ဒီလောက်မရလဲရသလောက်နဲ့လောက်ရမှာပဲ။လက်ရည်တို့တို့လက်နှိပ်ဆက်တို့တင်ပြီးပလား။ဘယ်ယူစီရဲ့ကျောင်းနေလျက်တန်လန်ကြီးစစ်ဖြစ်လို့ထွက်လာခဲ့ရတာဘယ်မှတင်ရမလဲ။အာရင်အထက်တန်းတော်မဖြစ်ရသေးဘူး။ဒါမတက်ရင်အလုံးမရနိုင်ဘူးလား။အေးအဲ့ဒါမတက်ရင်တော့အလုံးမြင်မြင်ရဖို့မလွယ်ဘူးအဲ့ဒါတက်ရင်တော့ရုံးတွေမှာ100-130လောက်နဲ့တော့လွယ်လွယ်ရမှာပါပဲအဲ့ဒါတင်မအောင်လားတင်ပြီးအောင်တော့မှအလုံးလျှောက်ပေါ့တက်တက်မှစိတ်အိတ်သွားသည်မိမိမှာလည်းရေးတုန်နေလက်နှိပ်ဆက်ကြောင်းတက်လာသည်မဟုတ်၍အချိန်ကုန်ခံလျက်တင်ကျင်စိတ်ပင်ရှိပင်ရှိညာအချိန်မပေးနိုင်သူဖြစ်သည်အလုံးကအခုရမှဖြစ်ပြီဖြစ်တော့ကြအခြားအသီးမိတ်ဆွေများထံသို့သွားကစုံစမ်းမေးမြန်းရန်စိတ်ကူးလိုက်သည်တသက်မှာရိုစီထံတွင်တပတ်ခန့်ရက်ကြလာသည်ဘယ်နေရာဘယ်ဌာနမှအလုရှာဖြစ်နေသည်ရိုစီကိုလည်းအာနာလာသည်လာကတရားရမည်အလုံဝင်တည်င်ကြား၍လိုက်လျင်ခံပြီးသားဖြစ်နေသည်မှန်းချိန်မပေါက်သဖြင့်စိတ်ညင်ညူလာသည်တောင်းယုံကလေးနှင့်ပတ်သက်၍အသေးနှလုံးတို့မှမီးအုံထားတဲ့ကဲ့သို့ရှိခဲ့ရာလာနေနေစဉ်ကအငွေ့မထွက်အောင်ဖုတ်အုပ်ထားရသဖြင့်တငွေ့ငွေ့သာလောင်ခဲ့လျက်ယခုမျောလင်းချမ်းနှင့်ဝေတော်မှပင်အပူတဖြင့်တဟုံဟုံမြိုင်လောင်လျက်ရှိနေသည်တသက်သည်တန်ကတင်းကလေးပေါ်တွင်လဲလျက်ခြေပြေးလက်ပြေးကြီးဖြစ်နေသည်တနေ့လုံးလျှောက်လာလိုက်တာဒူးရိစာနေကောနေဆောင်မှပင်ပြန်ရောက်လာသည်ပါလာသည့်ပဆန်ကလေးကိုချွေတာသုံးဆွဲလျက်ခြေတော်အားကိုပြီးနေထွက်ကနေဝင်အလုတ်အတွက်တလဲလဲဖြင့်မောတာလာခဲ့တော်သည်အာတစီယာမျောလင်းစီယာဟု၍မရှိတော့ပဲစိတ်ပင်ပန်းခြင်းကြီးစွာဖြစ်နေရသည်တသက်သည်မောပန်းစွာဖြင့်မျက်လုံးလေးများမှိတ်ကရှင်ဘက်ကိုလက်နှင့်ဖိထားရသည်နလန်ထအားမရှိ၍ရှင်ထဲ၌တဒိတ်ဒိတ်ခုန်နေသည်နေဝင်ဖြိုးဖျားမှောင်လာ၍ခရင်မကြီးမိလာဖွင့်သည်ပင်မသိလိုက်ပေ။တသက်လာပြီလားယင်။တသက်ရေတသက်။ရိုစီဤဖနက်ရှက်တိုက်ပြေးဝင်လာသောအတန်ကိုကြားမိသည်။တို့ရတွင်မျက်လုံးကိုမဖွင့်ခြင်းသဖြင့်ဒီအတိုင်းပင်မှိတ်နေကအသက်ကိုဖုံးလိုက်ဖုံးလိုက်ယူနေလေသည်။ဟေးတသက်။ရိုစီကဆွဲလုံးမှမျက်လုံးကိုဖွင့်လိုက်သည်။ဝမ်းသာစရာသတင်းပြောမယ်တသက်။အလုံးလုံးချင်တာအလုံးတစ်ခုရမယ်သိလား။တသက်သည်တအားကြုံ၍ငောက်ခနဲထထိုင်လိုက်သည်အေးဟဲဖခင်သခင်ဂျေစုပဲတသက်လိုချင်တဲ့လာကတော့ပေးမယ်ထင်တာပဲအလောက်ကတိတ်မဆိုးဘူးဘာလို့လဲရူစီရဲ့ပြောပါအောင်ရူစီမှာရန်တာအားရဖြင့်မှုနေကတသက်မေးတော့မှသူ့ဟာသူရဲလိုက်လေသည်အေးပြောမယ်ဆိုလျက်ကရင်ပေါ်တွင်ဝင်ထားလိုက်သည်ဒီလိုဟိုအစကပြောမယ်စေးယုံမှာပညာရေးဝင်ကြီးစေးယုံလာတက်နေတဲ့တပတ်လောက်ရှိပြီးရူစီကအဲ့ဒီညမှာ special duty ကြနေတယ်ဒီနေ့ညနေရူစီသူ့ခန်းထဲဝင်သွားတော့သူ့အတွင်းဝင်တဲ့သူနဲ့စကားပြောနေကြတယ်ရူစီလည်းဝင်သွားတော့သူ့အတွင်းဝင်ကဒီဆီယာမကိုမေးကြည့်ပါဗျာလို့ပြောလိုက်တယ်ဒါနဲ့ဝင်ကြီးကခမရပဲမေးဗျာလို့ခိုင်းတယ်ဒီတော့သူ့အတွင်းဝင်ကရူစီကိုပြောတယ်ကျောက်တူဝင်ကြီးကလက်မထက်ရသေးဘူးအခုအိမ်မှာလူတွေလဲ5-6ယောက်ရှိတယ်ဘယ်သူမှစည်းကမ်းမရှိကြဘူးအိမ်ဟာရှုပ်ပွနေတာပဲတဲ့တလကို1500ရတာဘာတွေကုန်မှန်းလဲမသိဘူးတဲ့နိုင်ငံရေးဧည့်သည်တွေကလည်းတယုံယုံနဲ့အိမ်ကြီးဟာ
တာလာရန်ဇရက်ကြီးလိုပဲဝင်းကြီးကအိမ်နဲ့မတူလို့တိတ်ဆိတ်ညစ်နေတယ်။တတရရဲ့တတ်နံရှိရှိနေတတ်တာဒါကြောင့်ကျုပ်ကအကြံပေးတယ်။အိမ်ကိုထိမ့်သိမ့်ကြည့်ရှုအုပ်ချုပ်မဲ့မိမတယောက်ရှာဖို့အကြံပေးတယ်။ကျုပ်တို့ဘီလက်မှာစာတင်နေတုန်းကဒီလိုအိမ်ကိုကြည့်ရှုဖို့မိမတယောက်ကိုလာကပေးထားရတယ်တဲ့။အိမ်ကိုကောင်းကောင်းထိမ့်သိမ့်အုပ်ချုပ်နိုင်မဲ့မိမတယောက်ကရင်တွေကပဲဖြစ်ဖြစ်ဆရာမမရှာပေးနိုင်ဘူးလားတဲ့အဲ့ဒါလိုမေးတယ်။တသက်မှာအသက်ပင်မရှူနိုင်ရိုစီအားမျက်တော်မခန့်ငေးဆာရွေကြည့်နေလျက်ပြီးမှတပင်းကြီးချလိုက်ကထမင်းချက်ဖို့အဝိရှော်ဖို့လားဝူစီရဲ့ဝူစိတ်မကောင်းတဲ့လင်းနေမေးလိုက်သည်မဟုတ်ဘူးပေါ့အစကရိုစီလည်းအဲ့လိုပဲပြောနေတယ်ထင်တာနောက်မှဝင်းကြီးကဆက်ပြောတယ်အစီကံတွေအားလုံးအဆုံထားပေးမယ်တဲ့အစီကံတွေပေါ်မှာအုပ်ချုပ်ပြီးတော့အိမ်နဲ့တူအောင်ကြည့်ရှုစီမံပေးဖို့ပဲတဲ့လာကကောင်းကောင်းလဲပေးမယ်တဲ့အစားလဲစားအခန်းလဲပေးမယ်တဲ့အစီကံအလုံးမဟုတ်ဘူးတတမငေးငိုင်သွားပြန်သည်အစီကံအလုံးမဟုတ်ပဲအိမ်ကိုစနစ်တကျဖြစ်အောင်ထိမ့်သိမ့်ကြည့်ရှုအုပ်ချုပ်ပေးရမည်အလုပ်ဖြစ်၍တိတ်တော့မဆိုးဘူးဟုတဖြည်းဖြည်းသဘောပေါက်လာသည်အိမ်မှာယောက်ျားတွေကြီးပဲပေါ့ဖြစ်ပါမလားရူစီရဲ့ဟုတတကတွန့်တူသွားသလိုပြောလိုက်သည်ယောက်ျားတွေကဘာဖြစ်တယ်လဲလူတွေပဲကြိုက်စားမှလားရူစီအလုပ်လဲယောက်ျားလူနာတွေကိုနေ့တိုင်းလုပ်ပေးနေရတာပဲယောက်ျားဆရာဝန်တွေနဲ့နေ့နေ့ညညအလူတူလုပ်ရတာပဲအလုပ်လုပ်စားပဲယောက်ျားပဲမိန်းမပဲရှိတယ်နောက်တော့လူကြီးပဲအဲ့ဒါဘာဖြစ်တယ်လဲသူတို့အိမ်မှာလာနေတာသူတို့မဟုတ်တရုတ်ပဲလုပ်မလဲဝင်းကြီးအိမ်မဲမဟုတ်လားချက်ပိုးအိမ်မှာမဟုတ်ပဲကြောက်စရာမရှိပါဘူးမိမနဲ့ယောက်ျားဟူသည့်အသွင်ပြေမတူအဖိုးနဲ့အမပါတကားဆိုသောအတိကတသက်ကိုရုတ်တရက်ယုံစီကြောက်စီသည်လေးလေးနက်နက်စဉ်းစားလိုက်သည့်အခါတွင်ကရင်မာလေးရိုစီကဲ့သို့သဘောထားနိုင်မှသာဤလုံးနှင့်မိမိနှင့်ใกล้မည်ဖြစ်သည်ရိုစီ၏သဘောထားမှန်ကန်သည်မမှန်ကန်သည်သာစင်စစ်လိုရင်းဖြစ်သည်ဟုတွေးမိသည်ရိုစီကဘလို့အကြောင်းပြန်လိုက်သည်လဲကျမရှာပေးမယ်ရှာပြီးရရင်ကျမပြောမယ်လို့ပြောလိုက်တယ်တသက်စဉ်းစားလေတသက်လူချင်းနဲ့လာကနဲ့ဒီထက်ကောင်းတဲ့အလုပ်မရှိဘူးတသက်မှာတညာလုံးအိတ်မပြောနိုင်ပဲဖြစ်နေသည်ယောက်ျားများကအန်ဒီရဲ့မပြူကြလျင်သူတို့နဲ့အတူတကွာရောနှောနေထိုင်ဖို့ရမဖြစ်နိုင်စရာမရှိဟုထင်မြင်ယုံကြည်မိသည်မိမိကိုမိမိမိမတူဟုအစဉ်သတိရှိနေလျင်အန်ဒီရဲ့ကိုလည်းအစဉ်သတိရှိနေမိသားဖြစ်သည်အန်ဒီရဲ့ရှိနိုင်မရှိနိုင်အကယ်၍အန်ဒီရဲ့ရှိလာခဲ့သောရှိဖို့မြင်သောအန်ဒီရဲ့ကြားရောက်မရောက်ရှောင်ရှားနိုင်စရာတားဆီးနိုင်စရာလမ်းတွေရှိသည်လည်းသိမြင်စဉ်းစားမိသည်တသက်မှာအဖက်ဖက်မှာချိန်ကဤလောက်ကိုမိမိမှန်မသိအောင်ဈေးမြေဖြောက်ကလက်ခံလက်ကွန့်ပူရန်တွေးမိသည်တောင်းရုပ်ကလေးကိုရွေးနိုင်ပါစေတော့ဟုနောက်ဆုံးစိတ်ညစ်ညစ်နဲ့လက်ခံရန်စွန့်စွန့်ဆဆဆုံးဖြတ်လိုက်တော့သည်နောက်တနေ့ရိုစီသည်တသက်မှကြားသင်တန်းတပိတိအတိုင်းပြောဆိုရန်ဝင်းကြီးခန်းထဲသို့ဝင်သွားသည်။ပညာရေးဝင်းကြီးဦးမေဟံမှာအသက်30ခန့်သာရှိသေးသည်။အသားညိုညိုပိမ့်ပိမ့်ပပမျက်နှာတီတီအတွေးခေါ်ရင်တန်သောမျက်လုံးမျိုးဖြင့်လေးလေးနက်နက်ကြည့်တတ်သည်။မာနမရှိစိတ်သဘောထားကောင်းသည်။ဖြူပွေးသောကရင်ပေါ်၌ပိတ်ဖြူတစ်ပိုင်းခြုံကကရင်ကောင်းရင်ကိုခက်လျော်လျော်မီလီရဲ့စာဖတ်နေသည်။စစ်စတာရိုစီဝင်လာလျင်စာအုပ်ကိုချလိုက်ကကိုကိုအိယာပေါ်သို့ဆန့်အောင်လျှော့ချလိုက်သည်။ရိုစီသည်ပြုံး၍နှုတ်ဆက်လိုက်ကပြထားတိုင်ကလေးကိုပါဆက်သေးသူထည့်သွင်းလိုက်သည်။မြောက်ပေးသောလက်ကိုကိုင်လျက်လက်ကနာယီကိုငုံကြည့်ကတမိနစ်လောက်သွေးဆန်းကြည့်နေသည်။ပြီးမှပြထားတိုင်ကိုဆွဲယူကခါလိုက်သည်။ဒါထက်မနေ့ကကျမကိုဝင်းကြီးပြောထားတဲ့ကိစ္စဟာမိမတယောက်နဲ့တွေ့လို့သူနဲ့တင့်တော်တာနဲ့ကျမမေးကြည့်လိုက်တယ်။သူကအိမ်နဲ့ပတ်သက်ပြီးသူ့လုံမဲ့သူ့စည်းကမ်းကိုဝင်းကြီးကအစားတအိမ်လုံးလိုက်နာနိုင်မှသူလုံနိုင်မယ်လို့ပြောတယ်။ဩဟုတ်လားတွေ့သလားဒါကတော့သူအုပ်ချုပ်နေတော့သူ့စည်းကမ်းကိုကျွန်တော်တို့လိုက်နာရမှာပေါ့သူကကရင်လားကရင်အစ်စ်တော့မဟုတ်ဘူးသူ့နာမည်ကမေရီသူကလက200တောင်းနေသူ့မှာအရေးချင်းရှိတယ်ပေါ့ဆစ်စတာထောက်ခံသလားရိုစီသည်ပြုံးလိုက်သည်ရင်းထဲတွေတုံနေခုံနေ၍တက်တက်မှသည့်အတိုင်းစကားမှားရန်မလွဲရန်အတော်သတိထားပြီးပြောရသည်အရေးချင်းရှိတယ်အင်္ဂလိပ်စာလဲတော်တယ်အင်္ဂလိပ်အသုံးဆောင်စည်းကမ်းတွေလဲနားလေတယ်တိတ်စည်းကမ်းကြီးတယ်တိတ်တန်ရှင်းတယ်ကောင်းကောင်းသူအုပ်ချုပ်နိုင်ပါတယ်အင်္ဂလိပ်မတွေနဲ့နေဘူးတာကြောင့်ကျွန်မထောက်ခံပါတယ်ဒီအလုပ်မျိုးသူနောက်တုန်းကလုပ်ဘူးသလားရိုစီမှာဘလို့ဖြေရမှန်းရုတ်တရက်မသိရေးကြွားကြနေသည်နောက်မှအိမ်တွင်ဆက်ကမယုံမလို့ဖြေလိုက်ရသည်ဒီလိုတော့မလုပ်ဘူးဘူးဒါပေမဲ့သူနားလေပါတယ်သူဘာလုပ်တယ်လဲသူအလုပ်မရှိဘူးဒါကြောင့်ကျွန်မကသူ့ကိုဒီအလုပ်လုပ်ဖို့ဝင်းကြီးအတွက်တိုက်တွန်းရတယ်သူကတောင်းတဲ့လကပေးရင်သူ့စည်းကမ်းကိုလိုက်နာနိုင်ရင်သူလက်ခံမယ်ပြောတယ်အစကကောသူဘာလုပ်တယ်လဲဦးမေဟံကမျက်ခုံးတွင်းရင်မေးပြန်သည်ရိုစီသည်အသက်နှစ်ခါလောက်ရှူပြီးမှကျောင်းဆရာမလုပ်တယ်ဟုတင့်တင့်အောင်ဖြေကြည့်ဖြေလိုက်သည်ဝင်းကြီးဦးမေဟံသည်ခိတ္တငြိမ်၍စဉ်းစားလျက်နေသည်ထို့နောက်ချောင်းဟန်လိုက်ကအရေးချင်းရှိတယ်လို့စစ်စတာထောက်ခံပေးလိုက်ရင်သူတောင်းတဲ့လကပေးရတာပေါ့ဒီလိုဆိုရင်သူပဲတော့အလုပ်ဝင်ရမှာလဲအလုပ်ဝင်ဖို့လား
ဟာမဖြစ်သေးဘူးကျွန်တော်စင်းရုံကစင်းမှာဖြစ်မယ်နောက်တစ်ပတ်လောက်ကြာမှကျွန်တော်စင်းရမှာကျွန်တော်စင်းတော့မှ sister C ကိုကျွန်တော်သူလာရမယ့်နေ့ကိုရုံးကတယ်လီဖုန်းနဲ့ဆက်လိုက်မယ်မကောင်းဘူးလားကောင်းပါတယ်ဒါဖြင့်ကျမသူ့ကိုဘယ်မှာမှအလုံးမဝင်ခိုင်းဘူးမဟုတ်လားအေးအေးမဝင်ခိုင်းနဲ့ကျွန်တော်စီမှာရပြီလို့ပြောထားလိုက်ပါရူစီကဝင်းကြီးနဲ့အချီချပြောခဲ့ကြပုံကိုတက်တက်အားလုံးစေပတ်စေပြန်ပြောပြသည်တက်တက်မှာရူစီဟန်မန်ကိုကြည့်လျက်ချစ်ခင်စွာပြုံးနေသည်တက်တက်ရဲ့ရူစီကိုမေးခွန်းနေထုတ်တော့လေခြေပြားလက်ပြားကိုအေးတက်လာတာပဲဟဲ့ခရင်အစ်စ်မဟုတ်ဘူးလို့ပြောတော့လေသူကစက်မမေးလို့တော်ပါသေးရဲ့စက်မေးရင်ရူစီမပြောတတ်တော့ဘူးရူစီမှာထမင်းစားရင်သူ့ဟာသူထမနာပြောပြီးရဲနေတာရဲနေသည်တက်တက်မှာလည်းရူစီပြောတိုင်းရဲနေရသည်ဒီဝင်းကြီးကဘာယောဂါနဲ့တက်နေရတာလဲယောဂါကတော့တိတ်ထွေထွေတူးတူးမရှိပါဘူးခေါင်းအေးအောင်အပန်းဖြေအနားဖြေတက်ကြတာပေါ့မကြသေးဘူးဘိုးချုပ်အာစန်းတော်တက်သွားသေးတယ်လာတက်ရင်ဆီယာမနဲ့တောင်ရသွားပြီ BIA စစ်ပိုတွေရောဝင်းကြီးတွေရောတယောက်ချင်းတယောက်တက်ကြတာပါပဲနောက်တစ်ပတ်ဆောင်းရအောင်မယ်ဆိုရင်တသက်လှစီကိုပြန်လိုက်အောင်မယ်တပတ်ကြာတော့မှတသက်ပြန်လာခဲ့မယ်ဘယ်နဲ့လဲသွားလေသွားတပတ်ထက်တော့ပုံမနေနဲ့နော်လေးငါရက်နေပြီးပြန်လာရင်ပိုကောင်းမယ်တော်ကြာတယ်လီဖုန်းဆက်ပြီးအခုလှုပ်ပါဆိုအခက်စစ်စတာဒုက္ခများနေမယ်မဟုတ်ဘူးလားတသက်မှာရိုစီအားလေးငါရက်ပဲနေပြီဟုပြောဆိုကနောက်တနေ့နဲ့နဲ့တွေပကိုးတို့ပြန်ခဲ့လေသည်လှမအထိတ်တလန့်ဖြစ်ရန်ဖြင့်တသက်ကိုပြုတူပြဲတဲ့ကြည့်လိုက်သည်အိုးတသက်ကလည်းမဟုတ်တာကြီးဘယ်နဲ့ဒီအလုပ်လုပ်ရမှာလဲမဟုတ်တာကြီးဟုအော်ပြောလိုက်လေသည်လှသည်တသက်ကခရီးရောက်မဆိုင်လှုပ်ခဲရကြအလုပ်လက်ခံခဲ့ရကြပြောခဲ့စဉ်ကဤလုံမျိုးဟုနည်းနည်းမှမထင်ချေတော်သားစည်းသွားရဲ့နှစ်ယောက်တည်းရှိမှကြိတ်ပြီးအလုတ်ချောင်းကိုရှင်းလင်းပြောပြရာတွင်မယုံကြည်နိုင်အောင်အံ့အားတင်သွားကအွန်လိုင်းမိသည်တသက်မှာလှပြောပြီးတုံနှစ်ပါဝင်လှုပ်လျက်လှကိုစိုက်ကြည့်နေသည်အစီကံအလုတ်ကြီးတသက်ရဲ့ဖြစ်မှဖြစ်ရလေတသက်ကအေးဆက်ဆက်အမှုရဖြစ်ငြိမ်သက်နေသည်တသက်ကမလှုပ်၍အတင်းမရမကမပြောပြောအောင်လှုပ်မိနေသည်လှ၏အတန်းမှာငိုတန်းပါနေသည်အစီကံအလုတ်မဟုတ်ပါဘူးဆိုတာကိုလှကအစီကံအလုတ်ကြီးဆိုတော့တသက်ဘလို့လှုပ်ပြောတော့မှလဲကျဆာကတသက်လဲဒီလိုပဲမှတ်တယ်။နောက်ရူစီကအေးလဲလဲပြောပြတော့မှအိမ်မှာအစီကံတွေလိုတလောက်ထားပေးမယ်တဲ့။တိမ်လုံးကိုစီကံတကြအုပ်ချုပ်စီမံခန့်ခွဲပေးဖို့ပါ။ဒါကအစီကံအလုပ်လားလှရဲ့။ဘလို့အုပ်ချုပ်စီမံခန့်ခွဲမှာလဲဘလို့အလုပ်လဲတသက်ရဲ့။ဒါကတော့လှရဲ့မိမတရားအလုပ်မှမခတ်ပါဘူး။တိမ်လုံးရှိပစ္စည်းနဲ့အိမ်နဲ့ပတ်သက်တဲ့သုံးငွေကိုတသက်ထိန်းပေးရမှာပဲ။အစီကံအလုပ်သမားတွေကိုစနစ်တကြခိုင်တက်ဖို့စနစ်ပေးတက်ဖို့လဲလိုတယ်လှရဲ့။အရှိကအစားနောက်ဖေးအထိအစစအရရာသူ့နေရာနဲ့သူစီကံတကြနေရာတကြတသက်ရရဲ့အကုန်ဖြစ်နေရမယ်တတ်နိုင်ရှင်းရှင်းရှိနေရမယ်တိမ်လုံးပြောင်းလဲနေရမယ်ကွယ်အရှိတွေရဲ့စိတ်ချမ်းသာရေးကိုချမ်းသာရေးဆိုပါတော့ကွယ်အနေထိုင်အစားတောက်ချမ်းသာအောင်ကောင်းအောင်အစစအစဉ်တင့်ခြင်းဖြစ်နေအောင်တသက်တတ်နိုင်သလောက်ဆောင်ရွက်စီမံလုပ်ကိုင်ပေးရလိမ့်မယ်နောက်ပြီးသုံးဝင်မှလည်းစည်ရင်နဲ့အင်းနဲ့ဂုံတင်တာဂုံလိုက်ဖို့မဂုံတင်တာမဂုံဖို့တခုစီရှောက်ပြောရရင်တော့အိမ်ဘာဟီယာကိစ္စတွေမဂုံနိုင်ပါဘူးပေါ့လှုပ်တဲ့အခါကျတော့မှမျက်စိနဲ့မြင်ပြီးခေါင်းနဲ့စိတ်ကူးပြီးပါးစပ်နဲ့ခိုင်းပြီးကြာနာအောင်လှုပ်သွားရမှာတသက်ရှင်းပြပြောပြစေလှမငေး၍နားထောင်နေသည်တသက်အဖိုးဒီလှုပ်မျိုးနိုင်နိုင်နေနေလှုပ်နိုင်မယ်မှန်းယုံကြည်လာသည်မိဘများရှိစဉ်ကလှတို့အိမ်နဲ့တသက်တို့အိမ်မှာအနေထားချင်းမတူကွာခြားကြသည်ဘယ်တော့မဆိုလှတော့အိမ်၌ဖုံနေအမိုင်းနေညစ်ပတ်ရှုပ်ထွေးလျက်နေသည်တစ္စည်းအသုံးဆောင်လဲရှင်းရှင်းလင်းလင်းတတ်တတ်ရရမရှိကြ gain သည့်နေရာချတောင်ထိုးမြောက်ထိုးနေဘယက်ပွားနေကြကြသည်ရှုပ်ပွေညစ်ပတ်ပါလားဟုဘသူမျက်စိမှလည်းအနှောင့်ယှက်မဖြစ်မျက်စိသားကြကဘယံပရာကြီးနေတန်းထိုင်တတ်ကြသည်တတ်တတ်တို့အိမ်၌နေစဉ်နေတိုင်းအိမ်ရှိနောက်ဖေးတအိမ်လုံးကျန်းနိုင်စီကြောလျက်သူနေရာနေသူတန်ရှင်းတတ်ရနေသည်တတ်တတ်၏မိခင်မှာစီကံအလွန်ကြီးသည်တသက်မှာပစ္စည်းချမ်းသာကြွယ်ဝတော့လဲပေါ်ကြောမနေခဲ့ရခြင်း။ကျောင်းတဲ့ချိန်မှာတပါအိမ်လုံးနဲ့လက်နဲ့မပြတ်အောင်လုပ်နေရသည်။အိမ်သိမ့်တက်သည်။ကြကြနနာချက်ပြုတ်တက်သည်။အိမ်လုံးကိုအလွန်ဝါသနာပါကစိတ်ဝင်စားသူဖြစ်သည်။တသက်ကလှတို့အိမ်သို့ကူးလာလျင်လေနာချောင်းနာရှိပေရင်ညစ်ပတ်နေသောတောကအိမ်ကြီးတိမ်တဲသို့ရောက်သွားရသလိုမျက်ထင်မိသည်။လှကတသက်တို့အိမ်ဘက်သို့ကူးလာလျင်မျက်နှာဖြူအိမ်လိုလိုဘိုးအိမ်တအိမ်လိုလိုထင်ရောင်မြင်ရောင်ရှိအောင်မှတ်ထင်ရသည်။လာတော့မိဘများအားလှေကြီးထိုးရိုးရိုးခေမျက်စိမရှိတဝူတဲ့သောသမီးကိုမေကလည်းမတင်ပြတတ်မေကိုတိုင်ကလည်းအိမ်ကိုတနေရန်ပြင်းလေသည်ဂျပန်ပြည်မှာအိမ်ရှင်မအတက်တင်ကြောင်းရှိတယ်လာရဲ့မြန်မာပြည်မှာသာမရှိတာနိုင်ငံတနိုင်ငံမှာမိမနေရကြမှာဒီအိမ်နေရကြတော့မှာအိမ်ပေါင်းစုဝေးထားတဲ့ရွာလဲဒီလိုပေါ့ရွာပေါင်းစုဝေးထားတဲ့မြို့လဲဒီလိုပေါ့မြို့ရွာနိုင်ငံကိုအုပ်ချုပ်နေတဲ့ယောက်ျားတွေဟာအိမ်ကိုအုပ်ချုပ်နိုင်တဲ့မိမကောင်းကောင်းရှိမှဖြစ်တာမိမညံ့ညံ့နဲ့ပြစ်စလက်ခတ်ဗယံပရာအိမ်နဲ့နေသားကြနေရင်နေတတ်နေရင်နိုင်ငံကိုအုပ်ချုပ်တဲ့အခါမှာသူတို့စနစ်ကြီးကြီးအုပ်ချုပ်တတ်ပါအောင်မလား
သူတို့ကိုကိုကနေသားကြနေပြီးအခုကြည့်ဝင်းကြီးလှုပ်ပြီးအိမ်နဲ့မတူလို့စိတ်ညစ်နေရပြီ။ဒီဝင်းကြီးကဖြစ်တယ်လို့မနေတတ်တဲ့ဝင်းကြီးမျိုးပဲ။အိမ်တဲ့အိမ်မှာမိမအရေးပါတယ်ဆိုတာသူသိတယ်လေ။တသက်မှာမိမဘဝကိုလူလောက၌အရေးကြီးသည့်အစိတ်ပိုင်းတရက်ထားလျက်ပိုင်နိုင်စွာယုံကြည်စွာပြောပြနေသည်။မိမသားဟာမိမပီသားမှပါကလားဟုဘဝကိုကြည်ကြည်လင်လင်ပိုင်းခြား၍မြင်ထားသူဖြစ်သည်။မိမသားများ၏ခုံရီကိုနှစ်လိုမြတ်လို့မိသည်။တိမ်မွေ့သောသဘော၊စင်နာတနာသက်သောစိတ်တို့နှင့်ချစ်ချင်းမြတ်တာကြီးမားနိုင်ပါပြီကောချမ်းသာသူရအောင်တတ်နိုင်ရှာကြပါသောလူတတဝအပေါင်းတို့ရဲ့မိခွင်တွေပါကလားဟုကိုဘဝကိုလေးစားမြတ်လို့သူလည်းဖြစ်သည်။သူ့အိမ်မှာယောက်ျားတွေကြီးပဲလားလာကစိတ်ပူတယ်လို့ပြောလိုက်သည်အင်းယောက်ျားတွေကြီးပဲမိမဆိုလို့တယောက်မှမရှိဘူးတဲ့ဖြစ်မလားတသက်ရဲ့မဟုတ်တာကြီးဖြစ်တယ်ဖြစ်ပါတယ်လာမတသက်ကိုမချစ်မရဲကြီးလည်းရဲ့ဘလို့ဖြစ်တာလဲလာကိုပြောစမ်းပါအောင်ဟုဆိုလိုက်သည်ကိုဖြစ်ချင်တဲ့နီးကိုဖြစ်အောင်လှုပ်ယူရင်ဖြစ်တာပေါ့စီးဆိုတာလာသိတယ်မဟုတ်လားဘောင်မင်ခက်ပြီးစီးတားထားရမှာပေါ့ကိုလည်းကိုစီကမကြော်နဲ့သူတို့လည်းကိုစီတဲ့လာမကြော်စီနဲ့ဒါဖြစ်တာပေါ့သူတို့ကစီးကြော်လာရင်မဆက်ဆံရုံပဲအလုတ်ကထွက်ရုံပဲသွေးမတော်သားမတော်ယောက်ျားတွေနဲ့တမိုးတဲ့တအိမ်နဲ့နေရများမှာကြောက်ပါရဲ့တသက်ရဲ့လာမှာကိုကလေးကိုစက်စက်တုံလေးရဲ့ပခုံးတွင်းရင်ပြောလိုက်လေသည်ကြောက်မယ်ဆိုလဲကြောက်เสียပါပေါ့လာရဲ့နို့ဘာပြုတ်လို့တသက်ကမကြောက်တာလဲတသက်မှမကြောက်တဲ့ဖဲအားလုံးလူရင်းတွေကြီးပဲလားလာရဲ့လူရင်ကျေးတွေကမရှိနိုင်ဘူးတဲ့လားကဲအဲ့ဒီလူရင်ကျေးတွေကပဲမရင်ကျေးဘူးလားဆိုရင်ကောမရင်မကျေးမဖြစ်လာရအောင်စီယိုလုံလုံကလေးကထားရမှာပေါ့လူပေါ်မှာလဲတည်တယ်လာရဲ့နောက်ပြီးမိမဆိုရင်ဖြက်စီးလိုက်မယ်စော်ကားလိုက်မယ်အဲ့ဒါလိုလူချင်းပဲလို့လူတိုင်းလဲမမှတ်ပါနဲ့အစားစားရှိတယ်တသက်သူတို့နဲ့တွေ့ရင်သူတို့ပဲအစားအစားဆိုတာချက်ချင်းသိမှာပါအကဲခတ်နိုင်မှာပေါ့လာတော့ယောက်ျားဆိုရင်မုန်းတာပဲကြောက်တာပဲအေးမိမဆိုရင်ကြောက်တဲ့ယောက်ျားတွေမုန်းတဲ့ယောက်ျားတွေလဲပြည့်လို့လာတို့မုံနာကသူတို့ကိုကြည်ပြီးမုံနာသူတို့မုံနာကလာတို့ကိုနှိမ်ချပြီးမုံနာမိမဆိုရင်ခွေးတီလောက်မှမမြတ်ဘူးတဲ့ယွန်းနာမုံနာတွေမကပါဘူးတသက်ရဲ့မိမဆိုရင်ဆက်ဆုပ်ကြတယ်ဒါကသူတို့စိတ်ထဲမှာဆွဲနေတဲ့ဥပဒံလာရဲ့ဒီအဆွဲလန်းကိုပြတ်အောင်ဖျောက်ရမယ်မိမတွေဟာလောကကြီးရဲ့မိခင်တွေဆိုတာအမျက်တနှိုးထားရမှန်းသိလာအောင်လုပ်ပြရမှာပေါ့တသက်ယောက်ျားတွေကိုမမုန်းဘူးဘူးလားမမုန်းဘူးဘူးပါဘူးကဲသူတို့ကိုလန်းနေစိတ်ကတခါမှမဖြစ်ဘူးလားဖြစ်တာပေါ့လာရဲ့ရိုစီပြောကစားကတသက်အတူနေရမှလန့်သွားတယ်လို့ပဲရိုစီကလူတွေပဲလို့ကရင်ပြောပြောတော့မှတသက်ဖြင့်အတိတ်ပဲတော်တော့ကိုပောက်သွားပြီးမလန့်တော့တယ်တသက်ကိုအဲ့ဒီမှအတိတ်တွေကမြင်သွားရင်ဘယ်နဲ့လုပ်ပါမလဲတသက်ရဲ့တသက်မှစဉ်းစားနေလေသည်ရန်ကုန်ကလေးကစဉ်းစားခဲ့သည်ဇင်းမြေဖြောက်ပြီးလူမမတ်မိအောင်ဘလို့ရုပ်ပြောင်းရပါမလဲရုပ်ဖြတ်ရပါမလဲအချိန်ရှိသရွေ့စဉ်းစားနေခဲ့သည်လှမေးတော့လဲစဉ်းစားကြည့်ပြန်သည်စဉ်းစားရင်းမှဖြက်ခနဲ့အကြံတစ်ခုကောင်းတဲ့သူရောက်လာသည်တသက်သည်အားရစွာပြုံးလိုက်သည်အသည့်တွေတွေ့သွားရင်ပြောပါအောင်လှကဆင်းလိုက်ပြန်သည်တသက်မေရီလို့နာမည်ပြောင်းထားခဲ့ပြီးအလုံးဝင်တော့တသက်အလုံးချိန်မှအဝတ်တစ်မျိုးဝတ်ဖို့အကြံရတယ်ဘလို့လဲခေါင်းမှာ Sister Rosie ကခေါင်းအုပ်လိုမျိုးပေါ့ဒါပေမဲ့ဒါကတမျိုးစိတ်ယုံစတိုင်မျိုးမဟုတ်ဘူးအင်္ဂလိပ်မဂ္ဂဇင်းတွေထဲမှာအိမ်လုံးလုံးကြတဲ့အခါခေါင်းကိုအဝတ်ဖြူပတ်ပြီးခါမှလည်းအဝတ်ဖြူစားရှိကတဝက်ချထားတယ်မဟုတ်လားအဲ့ဒီစတိုင်ကိုနဲ့ကြည်ကားအောင်အတုခိုးပြီးအသွင်တစ်မျိုးပြောင်းလုံးမှဖြစ်မယ်။ကြံကြံဖန်ဖန်တသက်ပဲစိတ်ကူးရတယ်ဟုလှကနားထောင်ရင်းမှတသက်ကိုအသာတွန်း၍ပြောလိုက်သည်။တသက်ကပြုံးနေလေသည်။ဒါဖြင့် sister တွေဝတ်တယ်လို့လုံကြီးတယောက်နဲ့ဝတ်ပါအောင်လားဟုလှကငုံငော့ကလေးပြောလေသည်။တသက်သည်လှကိုငင်းငေးကလေးကြည့်နေစမှပြုံးလိုက်သည်။ထန်လိုက်လေလာရဲ့ဟုတ်တယ်ဟုတ်တယ်လုံကြီးအစိမ်းအောင်ဖြစ်ဖြစ်အနီအောင်ဖြစ်ဖြစ်အလုပ်ချိန်မှာအဲ့ပုံစံအတိုင်းနေစဉ်ဝေးရမယ်ကဲဒီအတိုင်းရုပ်ဖြောက်လိုက်ရင်တသက်ကိုဘသူကတသက်ပဲလို့ထင်ကြအောင်မလဲတသက်မှာသူစိတ်ကူးနေသူသဘောကျခြင်းနဲ့လည်းမချိုမချေမျက်နှာပေးဖြင့်ခေါင်းကိုတငိမ့်ငိမ့်လုံနေလေသည်လာမတသက်နောက်ပြောင်နေတာများလားတကယ်လားဟုတန်တရားဖြစ်လာသည်တသက်တကယ်ဝတ်မလားဩကြက်ပါပြီတကယ်ပေါ်လာရဲ့အလိုလေးလှလိုက်ကြည့်ကျင်လိုက်တာတသက်ဒီမျက်နှာဘူးတက်လေရဲ့အိုးလှလာလို့ပဲဖြစ်မလဲတသက်စီကိုလှမလာရဘူးလှအကြောင်းရှိလို့လာရင်ရိုစီစီကိုသွားပါရိုစီကတစင်တသက်ကိုအကြောင်းကြားလိုက်မယ်လာလို့ကတော့မဖြစ်ဘူးတသက်ကခက်တီတီကြီးပြန်ပြောသည်လှမတသက်ဒီအလုတ်ကိုတကယ်လုံးတော့မှာပါကလားဟူသောယုံကြည်မှုဖြင့်ရင်ထဲ၌တမျိုးတမိကြီးဖြစ်သွားသည်လှစိတ်မကောင်းလိုက်တာတသက်ရဲ့တသက်မှာမျက်နှာညိုသွားသည်တသက်မှာအယုတ်ကလေးအတွက်ရင်ထဲတွင်တလိုက်လိုက်မချစ်တင်ခဲ့ဖြစ်နေရသည့်အဖြစ်တို့၎င်းပြေပြောက်တက်တာသွားစီရံမှာဒီထောင်းရုပ်ကလေးကိုမြဲမြဲရွေးနိုင်မှဖြစ်မိဖြစ်၍မလွဲမရှောင်သာလူနှင့်ရင်ကရွေးယူရမည်အဖြစ်ကြောင့်သူများအိမ်သွားအလုပ်လုပ်ရမည်မိမိအဖြစ်ကိုလည်းအိမ်မက်ဆူဆူကြီးကြီးနဲ့တူပါကလားဟုတွေးတော့အောင်မိသည်
ที่ปีมาก็เลงไม่ยานายบูลาแต่แต่เย่แต่แต่มาอีเมย์คงโกนอพีมพีจินลาบีเอเกย์วิมยาชราดุยกาจะกลายเป็นจามิสุเลียนที่พีโกตุโรนีลวยไลเชนดีชาลาการ์โรนียาอันนันบีอาเบชีโกตุนีดาเบไม่ยาลูโปแต่แต่มาตัวกิงกาเปียวตัวเร่งวยลูเจน่าซานาบีลาบายเย่ดาบิเมลาดีจะกาโกมาซาเพนีดีมาซาไนเจมางาพีจางหูสุดอติกามาซาไนอาวเชนเดโตสุดอาลีดีแต่แต่กาบลาจามาเลและแท้มางวยนาทองเปียเองดีเนเปียเองดีเนลูกาทรมาบาเบลาเมนาบอนาเอเมียเมียปอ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 จาลาดีโทนาใช้ติงเงี้ยเพียใช้กาใช้กางวยเปียวหนีโตสกาแต่มาลีเดเซแท้มาหกเบเจ้าทองเปียทองจานียาดีลาเลยจุยเปียเซลาตลาเตียเตียสูเมลามาซาบูแต่แต่เมียเมียดีลูกาทรานายอาตลาตลาเตียเทเมแต่แต่ดีลากูตนาเย่เชชินเบนตบอดูไลดีเวียเกิดดูมาลาพี่เย่ตะพักกาลาใส่ฉันตาบุยันเล่ลูชิเลดีเทลีเกตลาเตียสุตะตะพูกาซาตาอุดรทะเบียมามะกงบูลากาตลางาเซเนเต็งมียาซีเย่ตัวมะลาลูปูปินยามาตะคูเบดาบิเมสุสุเตียสุทีรอตะตะตะนิดตองจามามะหอบูเมียนเมียนเวียเปี้ยเมียนเมียนถั่วยาราปอเนาะลาลายีอะซะมะเปียชัยตันดีคันตายายาปิตะเกตุเซตวาเลเยตะตะอีโพไลเลเยชีตอยินดีเน่งจีเมจีพี่เลเยชีเนเลดีตะตะติปะโก9 5เยနေแกပြီးနောက်ရန်ကုန်သို့ပြန်လာခဲ့သည်တသက်အိမ်တဲသို့ဝင်လာခြင်းရူစီကစီးပြောလိုက်သည်တော်ပါသည်ရဲ့တသက်ရဲ့ကြိုးပြန်လာပြီလို့ဒီမှာ sister rusi ကိစ္စများနေတယ်ဘာဖြစ်လို့လဲ rusi တသက်ပြန်ပြီးနောက်တနေ့မှာပဲဝင်ကြီးလဲစေးရုံကဆင်းသွားတယ်ကွအရေးကြီးတဲ့အလုပ်တွေပေါ်လာတော့လေအဲဆင်းသွားပြီးရဲ့နောက်တနေ့ rusi စီကိုမေရီလှုပ်ဖို့ရုံးကတယ်လီဖုန်းဆက်တာပဲ rusi ကဝင်ကြီးစေးရုံကတပတ်ကြာမှဆင်းမယ်ဆိုလို့သူတော့ခဏပြန်သွားတာတပတ်ကြာရင်လာမယ်လွတ်လိုက်မယ်လို့ပြောလိုက်ရတယ်တသက်ကပြုံးလျက်ဘယ်တော့လဲလို့ကစစ်တယ်မဟုတ်လားဟုဆိုလိုက်သည်အေးမေးတယ်လေ rusi လေးပကိုးလို့ပြောတော့မလို့နောက်မှသတိရပြီးတန်လင်ကြောက်တန်းလို့ပြောလိုက်ရတယ်တော်သေးရပေါ့တသက်ဒီတရေတစ်တာကိုအခန်းထဲသို့ဆွဲသွင်းသွားသည်ရူစီကနောက်မှထက်ကျက်ဝင်လိုက်လာလေသည်တသက်ဒီညနေသွားကွယ်ဟုရူစီကပြောလိုက်သည်တသက်ဒီတစ်တာကိုချလျက်ဒီညနေမသွားဘူးတပတ်ဆိုတာတပတ်ပေါ့တသက်တပတ်ပြည့်တဲ့ညနေမှသွားမယ်သူကမြန်မြန်လာစီချင်နေတာအိုးနှစ်ရက်ပဲရှိတော့တာဟုတသက်ကညီးပြောလိုက်သည်တသက်မှနှစ်ရက်အတွင်းလိုအပ်သည့်အရာများကိုဝယ်ချမ်းစီစဉ်၍နေသည်လက်ထက်ကဆင်မီလက်စုပ်ကလေးနဲ့ပရင်ကျဲစိမရွှေကွင်းကလေးရောင်းလိုက်ကလုံကြီးအစိမ်းပြောင်သုံးတဲ့နှစ်ခေါင်းပတ်ရံပိတ်နေစာများရှာဝဲလိုက်သည်ခေါင်းပတ်ရံအဝတ်ကိုရိုစီနှင့်နှစ်ယောက်စိတ်ကူးထွင်ကြလျက်ရိုစီကိုယ်တိုင်လှပစွာချုပ်ပေးလိုက်လေသည်ပိုးထမဲအစိမ်းတစ်ထည်လည်းမျှလိုက်သည်ဒီဂရီမရှိသောမျက်မှန်တစ်လက်ကိုလည်းရိုစီကပင်ဝယ်၍လက်ဆောင်ပေးလိုက်သည်တပတ်စိတ်သည့်နေ့၌ရိုစီကဝင်းကြီးထံသို့မေရီညနေလာလိမ့်မည်ဟုတယ်လီဖုန်းဖြင့်အကြောင်းကြားလိုက်သည်တတတီညနေဘက်တွင်ရိုစီပေးလိုက်သည့်လိပ်စာအတိုင်းမြင်းလဲနေရွှေတောင်ကြားလမ်းသို့ထွက်လာခဲ့သည်ရွှေတောင်ကြားလမ်းမှာမြို့ထဲနှင့်မတူသစ်ပင်ကြီးများအုပ်ဝေးကအရေးအဝါဒကောင်းလျက်တိတ်ဆိတ်ငြိမ်သက်နေသည်လပခန်းနာစွာဆောက်လုပ်ထားသောအင်္ဂလိပ်အိမ်ကြီးများမှကျဲဝန်းသောပန်းချံကြီးတွေရှိကြသည်အင်္ဂလိပ်များပြေး၍မြမတက်မတော်ကအိမ်များကိုတင်ကာဂျပန်ခေတ်ဝင်ကြီးများစစ်ဗိုလ်များနေထိုင်ရာရပ်ကွက်ကြီးတစ်ခုတည်ခြားဖြစ်နေသည်ဒီကံကြီးတကံတဲ့၌ကြပန်းကြပွင့်များဖုံးအုံလျက်ရှိကကံတဲတွေရေပင်မမြင်ရချင်းကုတ်ကိုင်းရွက်များပိုက်ကုန်ကြီးဖြင့်အုံမိုးဖြန့်ထားတကယ်သူလမ်းတစ်ဖက်ရှင်အုပ်ဝင်းဤကနေပြောက်ပင်မထိုးသာတော့ချင်းမြင်းလဲလေးမှာခြူတန်တညာညာနှင့်ခက်မမှန်ပြေးဆွဲနေသည်တတတ်သည်မြင်းလဲအဖီမှာကိုကိုကိုင်းလျက်ခြံနံပတ်တွေကိုကြည့်ရှာလိုက်သည်ရက်တော့ရှင်ရက်တော့အထဲမဝင်ရဘူးလားမင်းလဲသမားကခေါင်းကိုတမင်လဲပြန်ပြက်လှဲ့မေးလိုက်ကမင်းဆက်ကိုတုံဆွဲလိုက်သည်ရှင်ဒီကနေစောင့်နေပါကျမပြန်ခဲ့မယ်တတတ်သည်မင်းလဲကပေးပြီးမင်းလဲမှစင်ကခြံဝင်းတဲ့သို့ဝင်လာခဲ့သည်ခြံထဲရှိစင်ဝင်းနှစ်ထပ်တိုင်မှာခြံဝင်းနှင့်အလံဝေးဝေးဆောက်ထားသည်အင်းအီးမျက်နှာစာတွင်မျက်ခင်းကြီးရှိသည်ပြုပြင်မွမ်းခြင်းရေလောင်းခြင်းရှိပုံမရအချို့နေရာများတွင်ကွက်ဝါနေသောအချို့နေ၌မျက်နှူလေးများ၆သေးသေးနေကြသည်တိုင်းပင်များလည်းဟုတ်ဒီပတ်ဒီမရှိခြံတော့ရှိစိမ်ပန်းပင်အလှဆိုင်ထံပင်အုံပင်တရက်ပင်မယမ်းပင်အစားရှိသည့်အပင်ကြီးများမှာမတည်ပဲရှင်နေကြသည်ပန်းအိုးဟောင်းလောင်းများကိုအိမ်ဝအနီးနား၌တွေ့ရသည်လဲသည့်အိုးကလဲကကွဲသည့်အိုးကကွဲလျက်ဖျို့ဖျဲဖြစ်နေကြသည်တသက်မှာခြံကိုကြည့်လျက်မာလီမထားမှန်းတည်လိုက်သည်အိမ်ဝ၌တိတ်ဆိတ်နေလေသည်အထက်တွင်လူမရှိရဲ့လားဟုထင်ရသည်အိမ်ဝတကားကြီးလဲပွင့်နေသည်တသက်သည်အိမ်ဝ၌ရက်ကအထက်သို့ကဲ့ကြည့်လိုက်သည်တတရက်နေသည့်နေရာမှာတစ်ဖက်ရှိလဝဲဘက်အခန်းမကြီးကဧကန်းဆောင်ဖြစ်လျက်တစ်ဖက်ရှိညာဘက်အခန်းမကြီးကထမင်းစားကန်ဖြစ်သည်အိမ်မော်တက်သည့်လေကားတစ်စိချုံမှာတတရက်နေသည့်မျက်နှာမူရတဲတဲ၌ရှိသည်
တတတီအိမ်ထဲသို့လမ်းမဝင်ပဲအဲကမ်းမှာအမြင့်မတော်စင်တော်နှင့်ခလောက်ကဲ့သို့အမြင့်မတော်အောင်ဖြစ်နေသည်လှပသောအစိမ်းနှင့်အဖြူခတ်အဝတ်ဖုံးစူပါကြီးများ၏ခေါင်းမီနေရာတွင်စီကြီးမှကွက်မဲနေပုံမှအကွက်လိုက်ထင်းထင်းညင်ညင်ကြီးဖြစ်သည်စူပါပေါ်တွင်ပေရည်သည့်ခြေထောက်တွေကိုတင်၍များပင်ထိုင်ကြသလားစောင်းဆောင်များပင်တက်ထိုင်ကြသလားမသိခြေရကွက်များဖြင့်မဲညင်နေသည်၂ရောက်ထိုင်စူပါကလထိုင်ကြီး၏ဖင်တိုင်းနေရာမှာအောက်သို့ခွက်လျက်ကျန်းလင့်ထူလီနေကြိုကြနေကအောက်တွင်ပေါက်ပြဲလျက်အုံစံများပြူထွက်နေကြသည်။အေကဲအလေတွင်ရှိသောဇပွဲနှင်ပေါ်၌စေးလိတ်ခွက်ကိုပြာများပြည့်လျင်လျက်စေးပြင်းလိတ်တို့စေးလိတ်တို့ပေါင်းများစွာခုံပေါ်၌လိမ့်ကျနေကြသည်။ကြံပေါ်၌ခင်းထားသောကောစောမှာအစိအယောင်မပေါ်ဖုံနှင့်တဲနှင့်နန်းနင်းချင်တိုင်းနင်းထား၍ရွံစရာကောင်းအောင်ညင်မဲလာသည်။စန္နယမှာအဖုံးလက်ထားသည့်လေးတိုက်၍လွင့်လာသောသူရဲ့ခြောက်ဝါများမှာစန္နယခလုတ်ပေါ်တွင်ရှက်တိုက်ပြည်လွှားလျက်ရှိနေကြသည်။ကောစောပေးရှိတစ်သားကုတုံးခွင်းထားသည့်ကျန်းကင်းမှာလက်တလုံးလောက်ကြီးတင်လျက်အကွက်စစ်တုံးကလေးတွေကိုပင်ကြည်နိုင်မှမြင်ရပေတော့သည်။တသက်မှာမျက်နှာဖြူများနေစဉ်ကဖိတ်ဖိတ်တောက်နေသည့်ကျန်းကင်းကိုပြေးမြင်အောင်လမ်းမိသည်။တက္ကသိုလ်တွင်တသက်နေစဉ်ကပထမနှစ်၌အဆောင်ခန်းမရ၍တသက်၏ဦးလေးတော်ဝင်းလုံတော်ရတဦးကအစီစဉ်ပေးသည့်အတိုင်းမျက်နှာဖြူမှအင်္ဂလိပ်စာပြကတိကဆီယာမအပြူကြီးအိမ်တွင်နေခဲ့ရသူဖြစ်သည်မျက်နှာဖြူတို့၏အနေထိုင်ဒလိစီကန်းကိုကောင်းစွာတက်သည့်နားလေကျွမ်းကျင်ခဲ့သည်ဤအိမ်ကြီးအတွင်၌မိမြပင်ပုံပန်းပြက်လျက်ပစ္စလက်ခတ်ဖြစ်နေကြစေကမူအနောက်တိုင်းအငွေတပ်မှမကုန်သေးပဲရှိ၍တသက်၏မျက်စိထဲ၌မျက်နှာဖြူတွင်နေစဉ်ကရှိမိပုံပန်းတံတန်းကိုတသက်ရဲ့ရဲ့မြင်လျက်သာဖြစ်နေသည်တဖက်ထမင်းစားကန်တဲ့၌တာနာသောစပွဲကုံကြီးနှင့်ပကံတင်စဉ်ပကံထက်ပြီးတော့ရေခဲတစ်တာကလထိုင်များစသည်တို့ကဝဲချောက်ချောက်နှင့်ဖုံလိမ့်လိမ့်တက်ကကျုပ်တို့အဖိုးတန်ပစ္စည်းတွေပါသူတို့မတုံတက်လို့ညစ်ပတ်နေတာပါဗျာဟုတတ်တတ်ကိုစီး၍အစီရင်ခံနေကြတကယ်သူပင်ထင်ရလေသည်တတ်တတ်မှာအင်ကြီးနှင့်ပစ္စည်းတွေကိုမှအာမနာကြပါကလားဟုစိတ်ထဲကရေရွတ်လိုက်စဉ်လေကားမှလူစင်းတန်ကြလိုက်ရ၍ကိုကိုတဲ့တဲ့ဆက်ဆက်ပြင်းရလိုက်သည်ချီလုံးကြီးအခွက်နှင့်ဓာမောင်းဖနက်စီထားသောဒူးပိုင်းကိုအလင်းမြန်လိုက်ရသည်လေကားအလဲတွင်လုံးလုံးပေါ်လာသည်ရိုစီပြပြသည့်အင်္ဂါရဲနှင့်ဆင်၍ဝင်ကြီးပဲဟုထင်လိုက်သည်ဦးမေဟန်သည်စွတ်ကျဲကုတ်ပြဲနှင့်စာအုပ်ကိုချိုင်းညက်ကာဆင်းလာလျက်မေရီအားအံ့အားသင့်သလိုဖြစ်သွားသည်မိမိတွေ့ရသောမိမပြုံမှအသားဖြူဖြူချောမောလှပလျက်မျက်နှာပုံမှန်ကြည့်ရသည်မှတိတ်ခါအလွန်ရှိကတည်နေသည်ဘာကိစ္စပါသလဲတတအားလမ်းမရင်လှေကားချေရင်နိုင်ရက်လိုက်သည်ဝင်းကြီးဦးမေဟန်ကိုတွေ့ကြလို့ပါကျမမေရီပါအလုပ်အတွက်လာပါတယ်အော်ဦးမေဟန်မှစောစောကထက်အံ့အားပိုရေးတင့်သွားပြန်သည်လှေကားမှအစင်မိမပြိုကိုတွေ့ရင်ဘယ်ကလာတာပါလဲဘာကိစ္စနဲ့လာတာပါလဲဟုအံ့အားတင့်ကမေရီဟူရင်နည်းနည်းမှမထင်ယနေ့ညနေမေရီလာမီကိုတည်တော်လဲဒီခိုက်မျိုးဒီပုံပန်းမျိုးလဲမထင်မီရွက်ချမ်းရေကျိုးအသက်အရွယ်အကြီးကြီးတွေကကရင်မတရားဟုစိတ်ထဲ၌တမန်ကားလှန်ကားပင်မှတ်တမ်းတင်ထားမိသည်ဝင်းကြီးမှာဘာဆက်ပြောရမှန်းမသိတဲ့ကဲသူကြောင်သွားကလေကားချီရင်နဲ့မနီမဝေးတွင်ရှိသောကျင်းကလထိုင်ကိုဆွဲထိုင်လိုက်သည်မေရီသည်အိမ်ထဲသို့ဝင်ရမြဝင်ကားတကားနား၌ရက်လိုက်သည်စစ်စတာကဒီနေ့ညနေလာမယ်ဆိုလို့ကျွန်တော်လဲရုံးကစောစောပဲဆင်းခဲ့တယ်ကြောက်တန်းကဘယ်နေ့ကပြန်ရောက်ပါသလဲကျမရောက်နေတာနှစ်ရက်ရှိပါပြီကိစ္စလေးတွေရှိနေသေးတာနဲ့အလုတ်ကဒီနေ့ဝင်မယ်မဟုတ်လားဝင်းကြီးသည်တသက်ဤတင်းငိန်ချောမွေသောရုပ်ဆင်းအရှင်ဖြင့်မေရသည်ကိုပဲအာနာဟန်ရှိသလိုလိုရဲရဲတင်းတင်းမမေးဝင်ပေ။ကျမမနေ့ပြန်ညနေမှလာခဲ့ပါမယ်။တပတ်ခါဒီစင်မတရက်ကစပြီးအလုဆာစင်ပါမယ်။ကျမနေဖို့အခန်းကိုတစိမ့်ကြည့်ခွင့်ပေးပါ။ဦးမေဟန်သည်ကလထိုင်မှထားလိုက်ကကြည်ပါကြည်နိုင်ပါတယ်။ပြောပြောဆိုဆိုလေကားအောင်မှအခန်းကိုဖွင့်ပြသည်။တသက်သည်ဖြေးဆေးစွာလမ်းဝင်သွားလျက်မိမိနေမည့်အခန်းကိုအပေါဝါကလှမ်းကြည့်လိုက်သည်။ဝင်ပါအထဲဝင်ကြည့်ပါခမညာ။တတတီအခန်းထဲသို့ဝင်လိုက်သည်ဝင်းကြီးကအဝါ၌ရက်ကြည့်နေသည်အခန်းထဲ၌တယောက်အိတ်တစ်သားကတင်တစ်လုံးဘီရိုမှန်ခုံတစ်လုံးဇပွဲကုံလေးနှင့်ခလက်ထိုင်တစ်လုံးရှိသည်အခန်းထဲ၌ပင့်ကူအိမ်နှင့်ကျန်းကူများတွဲလောင်းဆိုင်လျက်ကျန်းပေါ်တွင်ပိုးဟန်များပြေးလွှားနေကြသည်တတတီအနောက်ဖက်ပြတင်းမောက်တကားမှချက်များကိုတည်တည်ချာချာလိုက်ကြည့်သည်ထို့နောက်အခန်းထဲဝင်လာသောတကယ်မကြီးမှချက်ကလက်များကိုလှမ်းကြည့်ကအပြင်သို့ပြန်ထွက်လိုက်သည်ကျွန်တော်အိမ်ကတော့လူနေတဲ့အိမ်ထဲတာမတူဘူးဗျာတိတ်ကိုညစ်ပတ်တာတတ်အောင်တော့အတော်လှုပ်ယူရမှာပဲဝင်းကြီးမှစိတ်ညစ်ဟန်ဖြင့်ညီးတွားပြောလိုက်သည်ဟောတာကအေကန်ဟုတ်ကဲ့ခုနကဟိုဝါကမြင်ရပါပြီဟောဒီဘက်ကထမင်းစားကန်တတတ်သည်ထမင်းစားကန်ထဲသို့ဝင်သွားကဟိုကြီးတီကြီးကြီးလျက်ဘီဒိုကိုလှပ်ဖွင့်လိုက်သည်ဘီဒိုထဲတွင်လှပသောတိုက်ပကံဆုံများလက်ဖက်ရည်ပကံများဖန်ခွက်များပြုတ်သိမ့်ထိုးထားသည်ဘီရိုအန်ဆွဲတဲ့နိုင်ငွေခရင်ငွေစွန်ငွေသားများမှာ40ခန်းရှိလေသည်ရေခဲသက်တာကြီးကိုဖွင့်ကြည့်လိုက်ရာစိမ့်စားဥတွဲကြီးကိုတွေ့ရသည်
ကျွန်တော်တို့ဒီအိမ်သိန်းတော့ဟော်ဒီစပွဲပေါ်မှာလက်ဖက်ရည်စပွဲအပြင်ထားတဲ့အတိုင်းပဲခမမျက်နှာဖြူတွေတုတ်ချေတင်ပြေးကြတာတောက်စားသွားပုံတော့မရဘူးမိခင်ထားတဲ့ပေါင်မွန်းတွေဟာခြောက်မာနေရပဲဦးမေဟန်ဒီပြောပြီးရေမောလိုက်သည်ဒီပေါ်မှာအိတ်ခန့်ပနဲ့ခန့်ရှိပါတည်းတသက်ကဝင်းကြီးနဲ့အတူလိုက်ရရောတော့ရေမောရင်ပြုတ်ရှင်ချင်းမလုပ်ပဲမျက်နှာတီးတီးနှစ်ပင်မေးလိုက်သည်အပေါ်မှာအိတ်ခန့်သုံးခန့်ပဲတခန့်ကတော့ကျွန်တော်အခန့်တခန့်ကကျွန်တော်မိတ်ဆွေတွေနေကြတယ်နောက်တခန့်ကတော့ဧည့်သည်တွေလာရင်တဲကြတာပါပဲတက်ကြည့်ပါလားနေပါစီတော့ကျွန်မအလုပ်ဝင်မှတက်ပါတော့မယ်ဝင်းကြီးနဲ့နေတဲ့မိတ်ဆွေတွေဘယ်နဲ့ဥပါလဲသူတို့ဘလို့အလုပ်ကိုင်းများလုပ်ပါပါတယ်လဲအလုံးရုံသမားတွေကြီးပါပဲသူတို့ရုံကမလာကြသေးဘူးပေါင်း၄ယောက်ပဲသူတို့ကကျမစီမံခန့်ခွဲတာကိုသဘောကျပါမလားနောက်ပြီးကျမကိုအစီအကံလိုများဆက်ဆံသဘောထားနေကြမှာလားရှင့်တသက်သည်အင်ကားထွက်လာကလေးကသူ့ကိုသူရဲစေးတင်လာခဲ့သည်တသက်၏မူယာဟန်ပတ်အလုံးမှာဘယ်တော့ကမှသူ့နိုင်မရှိဘူးသောတတ္တိထူကိုဝင်းမြူတက်ဆင်လာခဲ့သည့်အတိုင်းသူ့အတန်ဘလို့ထားရမည်သူ့မျက်နှာဘလို့ရှိရမည်သူ့ပုံမှန်ဘလို့ဖြစ်ရမည်ပုံစံကျစေရန်တသက်ကမှမမေ့အောင်သူ့ကိုသူသတိကြီးစွာထားလျက်ပြောဆိုနေသည်သူအတွက်တော့စိတ်ချပါပြီးဒီလူတွေကဟောရဲရဲတွေမဟုတ်ကြဘူးလူကောင်းတွေပါစီမံအုပ်ချုပ်မှာကိုသဘောမကျမှာမရှိပါဘူးအစီကံရဲလို့များတော့ကျွန်တော်ကအစတဲ့အိမ်လုံးကသဘောမထားကြပါဘူးကျွန်တော်တို့အိမ်ကိုစီမံအုပ်ချုပ်မဲ့သူလို့နားလဲကြပါတယ်တသက်ဤမျက်နှာကိုဝင်းကြီးကစိုက်ကြည့်လျက်တစ်ဖက်သားစိတ်ရှင်းအောင်စိတ်ရောကိုပါပြပြနေရတသက်မှာစိတ်ထဲ၌ကျေးဇူးတင်သွားသည်မိဖို့ကတော့ရှင်မိဖို့ကနောက်ဖက်ခံပါပါထမင်းချက်ရှိပါသလားဒီအိမ်မှာအလုပ်လုပ်တဲ့အလုပ်သမားဘယ်နှယောက်ရှိပါသလဲထမင်းချက်တဲ့ကလားအဖိုးကြီးတယောက်ပဲရှိပါတယ်အိမ်လဲချင်းနာကတော့ဒီကလားကြီးအားတဲ့အခါလဲတယ်ထင်ပါရဲ့ဒီလိုဆိုရင်နောက်ထပ်ပွိုင်းကလားတယောက်နဲ့ဂျာဒူးတယောက်တော့လိုပါလိမ့်မယ်ဟုတ်ကဲ့ကျွန်တော်နှက်ပြန်ရှာပြီးငှားထားပါမယ်တသက်သည်တစုံတစ်ခုကိုပြောမိဟန်ပြင်းပြီးမှချင်းချင်းစဉ်းစားသလိုတွေးရသွားသည်ဝင်းကြီးကဒီပြင်ကောဘာပြောချင်မှသေးတယ်လဲဟုမေးလိုက်သည်ဟုတ်ကဲ့ကျမမိန်းမသားတဦးနေနဲ့ပြောရတာပါရှင်ဒီအိမ်မှာမိန်းမဆိုလို့ကျမတယောက်ပဲရှိလို့ကျမအတွက်စိတ်ချချင်ပါတယ်ဟာစိတ်ချပါတိမ်နေနေကြတာနှမကလေးတယောက်လိုစောင့်ရှောက်ပြီးသဘောထားကြပါမယ်မောင်နှမလိုနေတာမျိုးလဲကျမမကြိုက်ပါဘူးဝင်းကြီးမှာဘယ်နဲ့ပြောမှမသိတကယ်ဆိုတသက်အားခက်ဆင်းဆင်းကြည့်လိုက်ကမျက်နှာဘိုးတက်သွားသည်တသက်သည်ပြောပြီးအိမ်တွေကြီးကြီးထားလိုက်ကကတ်တောင်တော့မရက်နေလိုက်သည်နို့ဘလို့ကြိုက်ပါသလဲဘလို့သဘောထားရမလဲဝင်းကြီးကသူ့မျက်နှာကိုပြင်၍ခက်ဖြည်းဖြည်းမေးလိုက်လေသည်ကျမကိုအလုရှင်နဲ့အလုသမားလိုပဲသဘောထားပြီးကိုစီကိုကန်းနဲ့နေကြဖို့ပါပဲဩဩကောင်းပါပြီတသက်သည်တစ်ချိန်လုံးဝင်းကြီးကအကဲခဲရက်ကြည့်နေသည်သဘောကောင်းပုံအကဲခဲ၍ရသည်နေရာနှင့်နေရာမကောင်းပဲနေရာတကာသဘောကောင်းမည်ပုံနဲ့ပေါက်နေသည်မိမိနေစဉ်မိမိနှင့်ရင်းနှီးခင်မင်းသွားမှလည်းနည်းနည်းမှအလိုမရှိခြင်းခက်ဆိတ်ဆိတ်နေရန်သာလူရှိ၍ရုတ်တရက်ရသောအကြံဉာဏ်ဖြင့်ဆုပြောထည့်လိုက်သည်ကျမအလုံးဝင်ဖို့သဘောကျပါပြီတခုတော့ပြောဖို့ကြမှာသေးတယ်ကျမအလုံးဝင်တဲ့အခါကျမကိုကျွန်တော်ခမည်းနဲ့ပြောဆိုဆက်ဆံမှုမလိုပါဘူးကျုံနဲ့ပြောနိုင်ပါတယ်ကောင်းပြီကောင်းပြီဝင်းကြီးထမကောင်းပြီကောင်းပြီဟုနားထောင်လိုက်ရသောစကားတန်မှာတသက်စိတ်တန်းကြဖြစ်လေသည်ဝင်းကြီးမှာဟန်ကြီးပန်ကြီးမလို့သူသဘောကောင်းသူတယောက်ဖြစ်၍မိမိနှင့်ဆက်ဆံရေးမှာခက်တီတီခက်မမန်ဆက်ဆံဖို့ရအရေးကြီးသည်ဟုအရေးတကြီးတွက်မိသည်ကျမသွားပါအောင်မယ်နှက်ဖြန်ညနေဒီအချိန်တော့ကျမပြောင်းလာပါမယ်ဟုတ်ကဲ့ဟုဆိုပြီးတတိယသဖြင့်ကောင်းပြီဟုဆိုကဘာနဲ့လာသလဲဟုမေးလိုက်သည်ကျမမြင်းလဲနဲ့လာပါတယ်တသက်သည်ပြောပြီးတစ်ချက်တည်းလှဲထွက်လိုက်ခဲ့သည်အမေဟာမခြံထဲတွင်လျှောက်သွားသောတသက်ကိုအိမ်ဝါကစူးစိုက်၍ကြည့်နေသည်မိမိကကားနှင့်ပူရန်စိတ်ရှိလျက်နှုတ်မှမထွက်သာအောင်ပြုမှုဆက်ဆံသွားသောမေရီအာတစ်မျိုးပဲဟုစိတ်ထဲတွင်တစ်မျိုးကြီးဖြစ်၍ကြံ့ဤခဲ့သည်ခြံချင်း၌မြင်းလဲကလေးဤချူတန်ခွာတန်ကလေးကိုတဲ့တဲ့ကြားလိုက်ရကမြင်းလဲထွက်သွားသည်အမေဟန်သည်ဧကန်းထဲသို့ဝင်လာခဲ့သည်စိုးပါပေါ်၌ထိုင်လျက်မေရီကိုစဉ်းစားနေသည်မေရီနှင့်တယောက်တခုံးပြောဆိုကြပုံကိုပြန်လည်စဉ်းစားနေကဲ့အိမ်ထဲဝင်လာသောလူတန်ကိုကြားလိုက်သည်ဝင်လာသူမှာအသားဖြူဖြူပူပူကရုံးစတောင်းနဲ့နှက်ခမ်းမွေးရေးရေးရှိသူကိုထုံးဖြစ်သည်ကိုထုံးမှာဝင်းကြီးအိမ်တွင်နေထိုင်သောဝင်းကြီး၏တိုင်ပင်ပေါ်တိုင်ပင်ပတ်မိတ်ဆွေလည်းဟုတ်သည်အင်္ဂလိပ်ခေတ်တခင်ဘဝကနိုင်ငံရေးလှုပ်ဖို့ကိုင်ပဲလည်းဖြစ်သည်လွယ်အိတ်ကိုမလွယ်ပဲစုပ်ကန်ရန်ခါလျက်လေးချိုလာရင်ခြေလန်းတတော်ဝင်လာသည်အိမ်ပေါ်တက်ရန်လေကားနာသို့ရောက်ပြီးမှဝင်းကြီးကိုအေကန်းထဲ၌ရိတ်ခနဲမြင်လိုက်ရ၍အေကန်းထဲသို့လှည့်ဝင်ခဲ့သည်ပဲတဲ့ကင်းရီမကြီးမလာသေးဘူးလားဗျဝင်းကြီးနဲ့အတူနေသူများမှယနေ့ညနေမေရီလာမီကိုဝင်းကြီးကပြောပြ၍တည်ထားကြသည်ဝင်းကြီးမျက်နှာသည်မပြုံးမရဲ့ကြီးရှုတည်လျက်ရှိသည်သူသည်သူ့မိကိုသူလက်နှင့်ပွင့်နေသည်သူ့ပေါင်ပေါ်၌စာအုပ်တင်ထားသည်ကိုထုံးသည်ဝင်းကြီးနှင့်မျက်နှာချင်းဆိုင်ဆိုဖာပေါ်၌ကိုကိုပြစ်ဆောက်ထိုင်ချလိုက်ရာဆပ်ပရိတ်များညွှတ်ကြွားသည်ခုနကလာသွားပြီဗျဝင်းကြီးကအခက်အေးဝေးပြောသည်
ဘယ်နဲ့လဲဟန်ပုံပေါ်ရဲ့လားဘယ်ရွယ်လောက်ရှိပြီလဲအဖွာကြီးလားဝင်းကြီးတီပြုံးလိုက်သည်သူ့မျက်လုံးများမှလက်လာကြသည်စိတ်လက်ရှင်ပြလည်းရလက်လာသည့်အခါတွင်ဝင်းကြီးမျက်နှာမှဝင်းထိန်ကြီးလင်းနေသည်အဖွာကြီးမဟုတ်ဘူးဗျအသက်25နှစ်လောက်ရှိအောင်မဲတော်တော်ကိုလှတယ်ဗျာကိုထွန်း၏မျက်လုံးများသည်အပေါ်တို့မြတ်တက်သွားလေကနှစ်ဖူးတစ်ခုလုံးတွင်းရှုပ်သွားသည်ဟောင်းလာဟနေသောပါဇက်တွင်သူ့မေးစည်းချွန်ချွန်မှအောက်သို့ကျနေသည်ဟန်လွန်းလို့ခတ်နေတယ်ဗျာကျွန်တော်တော့သူ့ကိုစကားပြောရတာကြက်ကြက်ပဲအင်းအင်းစိုးစမ်းမအောင်ဘလို့ပြောကြဆိုကြလို့လဲကိုထွန်းသည်ကလထိုင်အဆက်နာသို့ရောက်အောင်သူ့ကိုကိုရွှေ့လိုက်သည်ဦးမေဟန်သည်သူ့ရင်ဘက်ကိုလက်နှစ်ပုတ်လျက်ပြုံးပြုံးမင်ပြောပြသည်ကျွန်တော်အိမ်ပေါ်ကဆင်းလာတော့အိမ်ဝမှာသူရက်နေတယ်ကျွန်တော်ကသူ့ကိုဒီအိမ်မှာအလုံးလာလုံးမဲ့မေရီလို့မထင်ဘူးဗျာခိုင်ဆိုင်ကတော်တော်ရုပ်ဖြောင်ပြီးချောတာလားရုံးကိစ္စနဲ့လာတဲ့ကျောင်းဆရာမလေးလားပါလားအောက်မေ့မိတယ်သူကကျမကမေရီပါဆိုမှအံ့အားသင့်သွားတာပေါ့ကရင်လားကရင်နဲ့နည်းနည်းမှမတူဘူးဗျကျွန်တော်တော့တွေးလို့ကိုမရဘူးကရင်မဟုတ်ရင်အင်္ဂလိုကဗျားတွေကဖြစ်မှာပေါ့ဗျာကဗျားရုပ်လည်းမဟုတ်ပါဘူးဗျာမြန်မာရုပ်ကလေးကဲကဲပြောစမ်းမအောင်ဘလို့ပြောသလဲအေးဗျာသူကသူနေရမယ့်အခန်းကြီးနေတယ်ဆိုလို့ကျွန်တော်ကလှေကားအောက်ကအခန်းကိုပြတယ်အဲ့ဒါဝင်ကြည့်ပြီးထမင်းစားခန်းနဲ့လဲဝင်ကြည့်တယ်အပေါ်တက်ကတော့သူလာမှပဲကြည့်မတဲ့အိမ်ရှိလူတွေကိုစစ်တာပေါ့ဗျာအမေဘလို့စစ်တာလဲကိုထွန်းဤမျက်နှာသည်ပြောင်ချောချောမျက်နှာပေးဖြင့်ဆက်ဖြဲဖြဲဖြစ်သွားသည်သူတို့ဘာအလုပ်လုပ်တယ်လဲလူပေါင်းဘယ်နှယောက်လဲပေါ့ဗျာအမေးတော်တော်လိမ်မာတာကိုသူပြန်သွားမှကျုပ်ပြန်စဉ်းစားမိတယ်ကျုပ်ကယုံသမားတွေဟော့ဟော့ရဲရဲမဟုတ်တဲ့အကြောင်းရှင်းပြပြောပြရတယ်ပြီးတော့သူပေးမဲ့စည်းကမ်းကိုသဘောမကျများဖြစ်ကြမလားတဲ့သူကကျွန်တော်တို့ကိုပဋိညင်စာချုပ်ချုပ်နေတာပေါ့ကိုထွန်းကပြောပြီးသူတယောက်တည်းပွဲကြသလိုဝါကနေရေးလိုက်သည်ခမားတို့ကိုတင်မဟုတ်ဘူးဗျစေယုံမစစ်တာကကျွန်တော်ကိုပြောစားကသူပေးမဲ့စည်းကမ်းကိုဝင်းကြီးကစလိုက်နာမှသူဒီအလုပ်ကိုလက်ခံမယ်လို့ပြောတယ်ဆိုတော့ကျွန်တော်ဒီစကားကိုတတိမူလိုက်မိသားတော်တော်များကိုစည်းကမ်းကြီးသလားလို့တွေးမိတယ်အခုတော့ကျွန်တော်ထင်တာထက်တောင်စည်းကမ်းကြီးလိုက်အောင်မယ်ပြုတ်ခက်ပြက်ပြက်သေးကလားဗျခက်ပြက်ပြက်သေးကမဟုတ်ဘူးဗျခက်တီတီမှခက်တီတီဗျမြမကဒီလိုအလုပ်မျိုးမလုပ်ပါဘူးဗျအင်းကျွန်တော်လည်းစဉ်းစားနေတယ်နောက်ပြီးသူကပြောသေးတယ်ဒီအိမ်မှာမိမဆိုလို့သူတယောက်တည်းရှိတာမို့သူ့အတွက်စိတ်ချရပါစေတဲ့ဒါမြမသဘောပြမြမကစိုးရိမ်တက်တယ်ဟုတ်လိမ့်မယ်ကျွန်တော်ကအောက်မေ့ပါမယ်ပြောတော့ဒီနှမလေးလိုသဘောထားမှကိုလည်းသူမကြိုက်ဘူးတဲ့ဗျဝင်းကြီးတီလေးတန်ခက်ရွှင်ရွှင်ပြောကအတန်လွင်လွင်ဖြစ်ရဲလိုက်သည်ဖြို့ခမားကဘလို့ပြန်ပြောလိုက်တယ်လဲဘလို့သဘောထားရမလဲလို့သူ့ကိုမေးရတာပေါ့ဗျအလုရှင်နဲ့အလုသမားလိုသဘောထားပါတဲ့အမေအလာကြီးပဲကိုထွန်းကတလုံးစီပြောကမှတ်ချက်ချသည်သူကြည့်ရတာကျွန်တော်တို့နဲ့ရောရောနှောနှောပလူပလဲဆက်ဆန့်ခြင်းနဲ့တရံမရှိဘူးကျွန်တော်ကမိန်းမသားရဲ့လို့အရေးတယူပြတာရင်းရင်းကျစ်ကျစ်လောက်တာလည်းမကြိုက်ဘူးဗျသူ့ကိုကျွန်တော်နဲ့ခမားနဲ့စကားမပြောပါနဲ့တဲ့ကျုံနဲ့ပြောနိုင်ပါတယ်တဲ့အေကန်နဲ့နိုင်ဝေါကနေရေတန်းကြောင့်အိမ်ထဲသို့နောက်ထပ်ဝင်လာသောသုံးဦးသည်အေကန်ဝါမှအတွင်သို့ခေါင်းသုံးလုံးထပ်ပြူကြည့်လိုက်ကြသည်ဟေးလူတွေလာကြလာကြခမားတို့ကိုအချုပ်တဲချမဲ့ဝါဒင်အကြောင်းကိုလာသားထောင်စားစမ်းကိုထွန်းသည်အဘအာရင်တန်တန်ဖြင့်လှမ်းအော်ပြောလိုက်သည်ညင်သာတိုးတိတ်သောအတန်ဖြင့်အယံမြင့်မြင့်ခက်နွံ့နဲ့အသက်အစိမ့်ခန့်ရှိသောကိုတန်းအေးကဘာများလဲဗျဟုဆိုကားရှေ့ကဝင်လာသည်သူနောက်မှအသားညူညူတုတ်တုတ်ဗလကောင်းကကာယဗလလိုက်စားသူဘလုံးသမားကိုဝင်းမောင်နှင့်ကြံတဦးမှဘိုကေကိုလက်နေအောင်ဖိထားကလူရည်တန်တန်အရှက်ဖြူလက်ရှိကာကီပေါင်းမီရှိဘူဖနက်အစ်စ်နှင့်လက်ဆွဲတရေအိတ်ကြီးဆွဲလာသောကိုပါဆိုကြီးတို့ဖြစ်ကြသည်ကျုပ်တို့အိမ်ကိုလာအုပ်ချုပ်မဲ့အိမ်ရှင်မကမိုးကြွှေကိုလေးပြုတ်ကိုပါဆိုသည်ကိုထွန်းစကားမဆုံးမီသူ့ဝန္ဒနာအတိုင်းရှင်ပြသွားသောမျက်နှာဖြင့်ဟာဆွန်နာပဲပြုဟုဆိုလိုက်ရာဝါကနေရေလိုက်ကြသည်ဦးမေဟံမှာသူ့လူတွေကိုကြည့်လျက်ပြုံးရည်နေသည်သူ့ပဲကြက်တီးရမှာပဲဟုကိုထွန်းကကိုပါဆိုကိုလက်နှစ်ထုံရင်းဝင်ကြီးကိုအတီးပေါင်းမျက်နှာဖြင့်ပြောလိုက်ရာဝါကနေရေကြပြန်သည်မေရီကတိတ်ချောဆိုပဲဗျအသက်25နှစ်လောက်ရှိသေးတယ်ကိုတော့မတွေ့လိုက်သေးဘူးကိုမေဟံနဲ့တွေ့တာယောက်ျားတွေနဲ့သူနေရမှာမို့သူ့အတွက်စိတ်ချပါရစေဆိုလို့ကိုမေဟံကအထက်ထက်အာမခံလိုက်ရတဲ့ခမားတို့ဟာဟော့ဟော့ရရန်မဟုတ်ဘူးလို့ပြောထားတာနော်ကာယပလလိုက်စားသောကိုဝင်းမောင်ကရှုတီတီဖြင့်ဟုတ်တာပေါ့ဗျာမိမဆိုတော့ယောက်ျားတွေနဲ့နေရတော့စိုးရိမ်ပူပန်မှာပေါ့ဟုဆိုလိုက်သည်ဒီလိုလူမျိုးစိုးရိမ်ရတာပဲဟုကိုပါဆိုကဆွလိုက်ရာအလုံးရေကြပြန်သည်ခမားတို့သူလာတဲ့နေ့ကစပြီးသူ့စတိုင်နဲ့နေရစားရမှာပဲသူကိုစိတ်နှောက်ရှက်မလုပ်ကြရင်ပြီးတာပါပဲဗျာ။ဦးမေဟန်သည်လေးတန်အေးအေးဖြင့်မျက်နှာခက်တီတီထား၍ပြောလိုက်သည်။လေးဦးစလုံးဦးမေဟန်ကိုစိုက်ကြည့်ကြလျက်စောစောကမျက်နှာမျိုးမဟုတ်ဘဲကိုရှိန်တက်သွားကြသည်။ကျွန်တော်အခဲခဲရသလောက်ကတော့ဒီမိန်းကလေးဟာဒီအိမ်ကိုကောင်းကောင်းအုပ်ချုပ်နိုင်မယ့်မိန်းကလေးပဲ။အိမ်တွေတိတ်ခါရှိတယ်။အကင်းပါပြီးဖြက်လက်တယ်ဗျ။
ကျွန်တော်လည်းသူ့ကိုရောဝင်လို့ရမှာမဟုတ်ဘူးဘယ်လူနဲ့မှလည်းရောရောဝင်ဝင်နေမဲ့ပုံမရှိဘူးကျွန်တော်အကဲခတ်ရတဲ့လောက်ကတော့ဒါပဲဝင်းကြီးစကားဆုံးလျင်ကိုထွန်းကဆက်၍စောစောကဝင်းကြီးနဲ့မေရီတွေ့ကြပြောကြပုံကိုတစင်ပြန်၍ရှင်းပြနောက်ရောက်သူတို့အားဖောက်တဲချပြောပြလိုက်သည်အတီးတီမေရီအကြောင်းကိုစိတ်ဝင်စားလျက်တွေးခေါ်စဉ်းစားကတခဏတိတ်ဆိတ်နေကြခြင်းသူ့ကိုခမည်းတော်ကအစီကံလူများသဘောထားနေမှာလားလို့မေးလို့ကျွန်တော်ကအစဘသူကမှအစီကံလူသဘောမထားပါဘူးအိမ်လာအုပ်ချုပ်တဲ့သူလို့သဘောဖားပါမယ်လို့ဝင်ခံလိုက်သေးရတယ်ဗျာဟိုဝင်းကြီးကဆက်ပြောပြသည်သူနေရာနဲ့သူတတ်မှတ်တာပဲပြောတာတွေနားထောင်ရတဲ့လောက်ကတော့ဒီအလုပ်ကိုအရေးစုံပြီးလာလုပ်တာတိတ်ထင်ရှားနေတာပါပဲအဲဟုတ်ပြီဘာသာရေးတရားဆရာကြီးလုပ်ပါအောင်ဗျာကိုထွန်းကအတန်တုတ်နေနေဖြင့်ပြောနေတော့ကိုတန်းအေးကိုနောက်လိုက်သည်ကိုတန်းအေးသည်ပြုံးရယ်လိုက်လေသည်ကိုတန်းအေးမှာရေချင်းသည်ဖြစ်စေသူ့ကိုဘာပြောပြောပြုံးရယ်တတ်သူဖြစ်သည်အရေးစွန်တာဘလို့ထင်ရှားတာလဲဗျကိုပါစုကထောက်လိုက်သည်ဒီအလုပ်မျိုးသူလုပ်နေကြမဟုတ်ဘူးဗျလုံးနေကြမဟုတ်လို့သာသူ့အတွက်စိတ်ချရပါစေလို့ပြောတာပေါ့ဗျာယောက်ျားတွေနဲ့နေတဲ့အခိုက်မှာသူ့ကိုသူဘလို့ထိန်ရမယ်ကျွန်တော်တို့ကလည်းဘလို့ထိန်ရမယ်ဆိုတာမနေခင်ကတည်းကပြင်ဆင်လာတာသာကြည့်တော့မဟုတ်မှလည်းရောအရေးစွန်လာလို့တာကိုတန်းအေးဒီအချို့ယောက်ျားများကဲတို့မိမသားကိုနှိမ်ချကတယောပြောင်းလောင်လျက်ရေစရာဖြစ်အောင်လုပ်လိပြောလိမ့်မရှိညာတာစိတ်အမြဲရှိတတ်သူဖြစ်သည်သူကစီးနဲ့ကန်းနဲ့နေတော့လေကျွန်တော်တို့ကလည်းစီးနဲ့ကန်းနဲ့နေကြရတာမဟုတ်ပေါ့ဗျာဝင်းကြီးကသူ့လူတွေအတွက်စိတ်ချရတဲ့ချရအောင်သဘောဖြင့်ကြိုတင်၍ပြောထားလိုက်သည်အားလုံးဤစိတ်ကူးတဲ့၌မေရီမှစမ်းကြယ်နေကြသည်ထိုနေ့ညနေ၌ဝင်းကြီးတိမ်လုံးရှိလူကုန်ပြီးမေရီမှအပဘယ်เจ้าရာကိုမှစိတ်မဝင်စားကြတော့ချေအထူးသဖြင့်ဦးမေဟန်၏မျက်စိထဲတွင်မေရီမှထင်းထင်းကြီးရပ်ပေါ်နေသည်နောက်တစ်နေ့ဦးမေဟန်သည်ရုံးသို့စောစောထွက်လာခဲ့သည်ရုံးခန်းရှိရောက်လျင်မင်းစေအားအတွင်းဝင်ကိုခေါ်ခိုင်းလိုက်သည်အတွင်းဝင်မှစောစောရုံးတက်ခြင်းမရှိသောဝင်းကြီးကိုထူးဆန်းနေကအခန်းဝမှာအံ့အားသင့်သလိုကြည့်လိုက်သည်ထိုင်ပြကိစ္စပေါ်လာလို့စောစောလာခဲ့ရတယ်အတွင်းဝင်ဥပချောမှာ ICS ဖြစ်သည်အင်္ဂလိပ်ခေတ်ကအရေးပိုင်လုပ်ခဲ့သူလည်းဖြစ်သည်အင်္ဂလိပ်များမရှိမှစိတ်ကြလျက်ပင်နီအင်ဂျီနဲ့ချီလုံကြီးဝစ်ကတခင်ဝင်းကြီးတွေတခင်စစ်ပေါ်တွေနဲ့လိုက်ထားရောနှောပေါင်းသူဖြစ်သည်အင်္ဂလိပ်ခေတ်ကသခင်တွေကိုအထင်သေးခဲ့တော့လဲဝင်းကြီးဦးမေဟန်နေနီနီကက်ကက်အလုံးလုံးရမှာအရေးချင်းရှိမှန်းသည်၍လေးစားကခင်မင်းစိတ်လည်းရှိသည်အဲ့ဒါဘွိုင်းတယောက်ရှာခိုင်းနေဗျာခမည်းကတော့ဘွိုင်းကောင်းကောင်းအဆက်ရှိတဲ့သူမို့ဒီနေ့ရအောင်ရှာပေးစမ်းပါဗျာအိုးရောက်လာပလားဘယ်နဲ့လဲအလုတ်ဟန်ကြရဲ့လားအလုတ်ကဒီညနေဝင်မှာခင်မမဟုတ်ဘူးဗျမြန်မာနဲ့တူတဲ့ငငယ်ပဲရှိသေးတယ်ဟိုက်ဒါဖြင့်ဝင်းကြီးရဲ့ဝင်းကြီးကတော့လောင်ကလေးတော့ဒေါဖောင်းတော့မှာပဲဦးလက်ချောသည်ပြောပြီးခက်ညက်ညက်ကလေးရဲလေသည်ဦးမေဟန်နေစိတ်ဆက်ကြောင်းလန်းထားသောမိန်းကလေးမှာအသက်16နှစ်ရှိရီရီဆိုသောမိန်းမပြုတ်ကလေးဖြစ်၍အတွင်းဝင်ကဝင်းကြီးကတော့လောင်ကလေးဟူနောက်လိုက်ခြင်းဖြစ်သည်။ဦးမေဟန်မှာရီရီဖခင်ကိုဦးမင်တပွဲချင်းနီးချစ်ခင်သည်။အင်္ဂလိပ်ခေတ်တို့မှအစီအယုံတွင်နိုင်ငံရေးလုံးနေခါရီရီမိခင်များမှဦးမေဟန်၏ညင်ပတ်ဖြစ်လေသည်။ဦးမေဟန်၏ဒဏ်ကိုအတော်ခံကြရကငွေကိုငွေတွင်းထဲက၌ပေးရသလိုအချိန်မရွေးတောင်းတလအကူအညီပေးကြရသည်။ยีๆผากินกวนลุนตวายยียีมีกินกะตะมีเลโกอุเมหันนี่เป้ซาจินจังพ่วยเลပြောสุดีอะคาอานานาเนมะญิ้นซันแมอยู่บะมีอะจังไลเลียววินคันทาไลติอุเมหันวินจี้ผิดลาดอบัวไนยียีกะเงเตยอะตะ18นิดเปี้ยเป้ซาเยเมกะเลบะมาลูตินัจาซะซิซะจองลันทากะอะฉิงซองไซณีจาติโทพ้องเสียอะจังโนมะชิบาบุเปียดีนี่รอวินပြောยาอูเมแบเนยกช้อดะลายกลาช้อดาเบချောရင်ဝင်ကြီးတော့ကိစ္စများတော့မယ်ဘာပြုတ်လို့လဲဗျဦးမေဟန်ကခက်တီတီပြန်မေးလိုက်သည်ဥပချောသည်စပွဲကုံကိုလက်နှစ်ပုတ်ကပြုံးစီပြုံးစီလုံနေသဖြင့်ဦးမေဟန်ကမျက်နှာရဲရဲဖြင့်မလုပ်ပါနဲ့ဗျဟုပြောရဲလိုက်လေသည်ဘွိုင်းဒီနေ့ရပါတယ်ကျွန်တော်အိမ်ကဘွိုင်းကလားကိုခေါ်ခိုင်းပြီးပြောလိုက်မယ်လူကောင်းကောင်းသူရှာပေးနိုင်ပါလိမ့်မယ်နို့ကျွန်တော်ရှာပေးထားတဲ့ကလားဖိုးကြီးကအဲ့ဒီထမင်းချက်ကလားကြီးအပြင်သူကနောက်ထပ်ဘွိုင်းရဲ့ဂျာတူးရဲ့ရှာခိုင်းထားတာอ๋อๆยาบาเลยมั้ยหูโซกาเนียมาถะเลยะนาวตะนิงกุนีนี่มาจนวินจี้ไอ้ลาจี้อုံးมั้ยหูเยม้อเปียวสุถั่วตวาเลยติอุเมหันติญาณี3นายียงกาซิงเกติไอ้ตุอเปียนตุกาโกยียีโดไอ้บัดตุกွ่ยมองลาเลยติยียีโกอเวกะเปเมียนยะเลยติฉันนาวชีบ้งขุจินจีนาริชิณีโดดั้นบอนาอชิงพิล้วซีเนติฉันเนโตก้าวินลาเลยินดั้นบอมาคงจาไลกาเปียวยลาเลยติยีดีน้าไหนစိတ်နှစွဲကလေးဆွဲထားကပခုံးနှစ်ဖက်ပေါ်တွင်ကျဆန်နှစ်ပြီးနှစ်ဖက်ချလျက်ကွန်ဖင်ကြောင်မှာကဝင်ပြကိုဝစ်ထားကအပြူပေါက်စအရွယ်ကလေးအတွင်ကလည်းလုံးဝမပြောက်သေးချေကာတကာကိုယီယီကဆွဲဖွင့်ပေးလိုက်သည်
အကိုကြီးမမေမရှိဘူးဒေါ်လေးရောက်နေတယ်ဟုပြောလိုက်ကအိမ်ထဲသို့အတူရှင်ဝင်လာကြသည်ဒေါ်တော်ပဲသွားတယ်လေဒေါ်လေးမနေ့ကကြောက်လာလို့အိမ်ဆောင်ရှိရာနဲ့မနက်ကပဲမော်တော်တမန်နဲ့ဆန်းဆက်လိုက်သွားတယ်သုံးလေးရက်ကြာလိမ့်မယ်ဘသူများလဲလို့မောင်မင်းမဟန်ပါလားမိမဝဝတရားအိမ်ထဲမှထွက်လာလေကလာကြလာကြဟုအေကန်းထဲသို့ခေါ်သွားသည်ဒေါ်လေးတင်ပဲနေ့ကရောက်တယ်လေဥမင်းဟန်သည်နှစ်ယောက်ထိုင်ဆိုဖာတွင်ဟီးဟီးပေးနိုင်ဝင်ထန်ကမေးလိုက်သည်မနေ့ကပေါ့ကွယ်ကလေးမမိရထားစီရတာဆင်းရဲလိုက်တာဂျပန်တွေမောင်းချမှာဆိုးလိုက်ရတာတထိတ်ထိတ်ပဲတောင်ငူနဲ့ဒီကိုသုံးညအိတ်လာရတာကို့အမစီမရောက်တာကြာသွားလို့မှားလွန်းလို့လာရတာအဲ့ဒါညီးရှိတော့ငါးဆက်တည်းသွားပြရစီဆိုပြီးဟူပတ်ကန်းနှစ်ညသွားအိတ်လေးရဲ့ဒေါ်လေးတင်ကမျက်ခုံးမျက်စချီလေးရဲ့ပြောလေသည်မျက်ခုံးကိုချီလိုက်သည့်အခါတွင်ကော့ပြန်တက်သွားသောမင်းတောင်းနှင့်ဆိုးထားသည့်မျက်ခုံးမွေးကြီးမှတော်တော်နှင့်ပြန်မကြစကားပြောနေကဲ့လုံးနေသောမေးစီမှလိမ့်နေလေသည်တောင်ငူမှာဂျပန်စစ်တပ်တွေတော်တော်များသလားမပြောပါနဲ့တော့လမ်းတကလမ်းသူတို့ကြီးပဲလမ်းတော်မထွက်ရဲဘူးအိမ်ကဟာကအိမ်တကအမြဲပိတ်ထားတာပဲမင်းတို့ပင့်လာတဲ့ဖျားတွေကိုမျက်စိရှုပ်လုံလို့ရန်ကုန်နေရတာကတော်သေးတယ်ဘုံလဲဒီလောက်မကျဲပါဘူးဒီမှာလဲဘုံကျဲတယ်ဒေါ်လေးတင်အခု၄-၅ရက်ပဲလေချောင်းတန်မကြရတာတလောကမြို့ထဲကျဲသွားလိုက်တာလူတွေတော်တော်သေးတယ်ဒီဒီနေရာမှထားလိုက်ကဘယ်လဲဟုဒေါ်လေးတင်ကမေး၍အကိုကြီးဖို့ကော်ဖီဟုဆိုကအိမ်ထဲသို့ပြေးဝင်သွားသည်ကြည့်တော့လေမဲယူတော့မယ်အခုထက်တိခလေးစိတ်ကမပြောက်သေးဘူးကျမရေးလေးချင်းလိုက်ရတာကလည်းအမောပဲတနေ့တနေ့ခုံပေါက်ပြီးပြန်နေတာပဲဦးမေဟံမပြုံးရည်လေးရဲ့တနေ့ကကျွန်တော်ကိုတန်လုံးမဖို့မတော်ဘူးပြောရတယ်ဟုပြန်ပြောလိုက်ရသည်အေးမင်းကတိတ်အလိုမလိုက်နဲ့ဒီခလေးမှာခလေးစိတ်မကုန်တာခတ်တယ်စိတ်ကောက်ချင်းကောက်နေတာသူလူချင်းတာမရရင်စူအောင့်နေတော့မယ်မေအေကခက်ရိုးရိုးကြီးသမီးကခစ်ဆန်းဆန်းသူတို့သားမီတော့ခတ်ပါတယ်ကွယ်လင်းပေးစားမဲ့ဟာပဲပေးစားလိုက်တာမဟုတ်ဘူးငယ်သေးတလေးပါတလေးနဲ့သူ့သမီးကိုမျက်စိအောက်ကအပြောက်ခံနိုင်တာမဟုတ်ဘူးကွစိတ်လည်းမချဘူးအခုတည်းထိသူမပါပဲဘယ်လမ်းမှမသွားရဘူးမင်းနဲ့ဆေးဆက်ထားတာတော့မင်းလာရင်အနားမှာစောင့်နေလိုက်ပါတယ်မှားသွားသေးတယ်အဲ့ဒီအထိဦးမေဟံမှာအမကွယ်ရတွင်အတင်းပြောနေသောဒေါ်လေးတင်ကိုကြည်ကပြုံးရယ်၍နေနေသည်ညီမနှစ်ယောက်တပါသားစီပဲဟုတွေးမိသည်ဒေါ်တော်ကတိတ်ရိုးတာပဲဟီဒီကော်ဖီပကံကိုယူလာကဦးမေဟံလက်သို့ကမ်းပေးလိုက်သည်ဟဲ့လက်တော့ပွားကောဟူတော်လေးတင်ကမေးသည်အကိုကြီးအိတ်ထဲမှာလက်ကင်ပွားပါပါတယ်ကြည်စံညီရလေးမကြီးမငယ်နဲ့ပြောင်ပြောင်နောက်နောက်ပြောနေတယ်သွားယူဆိုမှတစ်ခေါက်ပြန်ယူလာကစပွဲပေါ်တင်လျက်ဦးမေဟံပေးနိုင်ထိုင်ချလိုက်သည်ဘက်နဲ့မင်းအိမ်လဲအပြိတက်ပေါင်းစုံပဲလိုက်ဟင်အခုဘသူရှိတယ်လဲချက်တာပြုတ်တာဦးမေဟံသည်ကော်ဖီတောက်ပြီးပကံကိုရီရီလက်သူကန်ကကျွန်တော်အိမ်ကတော့ထုံးစံပေါ့တယုံယုံနဲ့ထမင်းချက်တဲ့ကလားပဲရှိတယ်ကျွန်တော်လည်းမျက်စိနောက်စိတ်ညစ်လို့လို့အခုအိမ်အုပ်ချုပ်ဖို့မိမတရားငှားလိုက်တယ်ဟုပြောလိုက်သည်ရီရီသည်ပကံကိုယူလျက်ဆိုဖာအောက်၌ချလိုက်ကဘဲကမိမလည်းဟင်ဟုမေးလိုက်သည်ဒေါ်လေးတင်မတိတိတသားမျက်နှာပြက်သွားသည်ပြက်သွားသောမျက်နှာကိုချက်ချင်းပြင်ကမင်းနဲ့ကွယ်ကိုအိမ်ကယောက်ျားတွေကြီးပဲဘာဖြစ်လို့မိမထားရမှာလဲအဲ့ဒီမိမကဘဲကလည်းဟုမေးသည်ဦးမေဟံမှာရီရီကိုမဖြေခင်ဒေါ်လေးတင်စကားဆုံးအောင်ဆောင်နေရသည်ရီရီမှာတည်ကျင်စွာပြင်းပြစွာဖြင့်မျက်နှာအိုအိုနှင့်ဆောင်ရင်းနေသည်ရန်ကုန်ကပါပဲစေယုံကစစ်စတာတယောက်ရှာပေးတာပါလကဘလောက်ပေးရတလဲ200ပေးရတယ်အမန်အိမ်ခိုင်းတဲ့အစေခံမကိုပေးရတာများလာကြည်လားကွယ်ဟုဆိုကဦးမေဟံဤနားထဲတွင်ရင့်တည်သွားသည်အစေခံမဟုတ်ပါဘူးတော့အိမ်ကိုအုပ်ချုပ်စီမံမဲ့သူပါဟုရှင်းပြလိုက်လေသည်ဒေါ်လေးတေးဤပြူးကျဲသွားသောမျက်လုံးနှလုံးသည်ဟီးစီတို့ရောက်သွားကဟီအားအတိတ်ပဲပပကြည့်ပြလိုက်ပြီးမှမျက်လုံးကိုမှိတ်ပစ်လျက်အော်အော်အိမ်အုပ်ချုပ်တဲ့သူဆိုတော့အိမ်ရှင်မကြီးပေါ်ဟုခန့်ငုံငော်လေးတန်းမျိုးဖြင့်ပြောလိုက်သည်ရီရီကအသက်ဘလောက်ရှိပြီလဲဟုခက်ဆက်ဆက်ပြန်မေးလိုက်သည်ဦးမေဟံမှာဒေါ်လေးတင်ငော့တန်းကိုချင်းချင်းဖြင့်ငငယ်ပဲရှိပါသေးတယ်ဟုခက်အေးအေးပင်ပြန်ပြောသည်ဒေါ်လေးတင်မှာဟန်ဖယ်၍သာထိုင်နေရသည်ဝမ်းထဲကသဘောထားကိုဘောဝါကြီးမပေါ်အောင်ကြိုးစားလျက်ဖုံးဖိနေညာမကြိုက်သည့်မျက်နှာထားကြီးမှာဖုံးမရဖိမရဖြစ်နေသည်ဟီမာမျက်နှာပြက်သွားသည်ထို့နောက်မျက်နှာထားကလေးဖြင့်ငေါက်ဆက်ဆက်ထား၍မေးပြန်သည်သူကလှသလားဒီကလေးမကိုမိခဲသို့အဖြေပေးရမည်နည်းဟုဦးမင်းဟန်ကစဉ်းစားလိုက်သည်ဟုတ်သည်မှန်သည့်အတိုင်းပင်ပြောလိုက်ကရှင်းသည်ဟုယူဆကအေးအယုတ်မဆိုးလာပါဘူးလှသားပဲဟုဖြေလိုက်သည်တူဝီနှစ်ယောက်စလုံးမျက်နှာပြက်သွားကြပြန်သည်ဦးမေဟံမှာစိတ်မကောင်းဖြစ်သွားသည်မိမမရှိသောမိမိအိမ်သို့အခက်အခဲကိုမိမိသာတည်လျက်ဆင်းရဲနေရ ICS တွင်ဝင်အကြံပေး၍လူရှာမိသည်မိမိမှာချောမွေ့လှပသောမိန်းကလေးတဦးကိုရှာပေးရန်စီစဉ်ခိုင်းခဲ့သည်မဟုတ်ကရင်မကြီးတဦးကိုသာရီမှန်းမိသည်အချိန်နေရအသက်ငယ်ငယ်နှင့်လှလှချောချောကလေးဖြစ်နေသည်ကိုမိမိလည်းမတန်နိုင်ချေတူရင်းနေရမျက်နှာပြက်နေကြသည်ကိုအနီးခက်ကစိတ်နှောက်ရှက်ဖြစ်လာလေသည်ဒီဒီဒေါ်လေးတင်အားမျက်စောင်းထိုးစကဲ့သို့မျက်လုံးတောက်ဆွေကအချက်ပြလိုက်ပြီးမှတိတ်ချော်သလားအကိုကြီးရဲ့
ဒမဲကလေးကဘဲနဲ့ခေါ်တယ်လဲဟုထပ်ဆင်လိုက်ပြန်သည်။ဦးမင်းဟံမှာတစ်ချိန်ထက်တစ်ချိန်အနေကျက်လာသည်။နနက်ကအတွင်းဝင်ဒေါဖောင်းမှာပဲဟုပြောစဉ်ကဒီလောက်ဖြစ်လိမ့်မည်ဟုမထင်မိ။မျက်နှာထားဆိုးလာသူတို့ရှေးမောင်း၌အနေကျက်ပြောရချက်ပုံမှာစိတ်ကိုကြင်မြောင်းသွားသည်။နမဲကမေရီဤဤသည်မျက်နှာစုပ်ပုတ်သွားလျက်ဇက်ခနဲထားလိုက်ကစောင်းအောင်ထွက်သွားသည်။ဦးမင်းဟံမှာသူလက်ထက်ယူရမည်မင်းကလေးကရင်ကျေးသည့်အမူအရာရွေးစေးများမရှိပဲဒီလောက်သူ့အပေါ်ရုပ်ဆိုးစွာဆက်ဆံသည်ကိုစိတ်ပြတ်သွားမိသည်။ဟဲ့ဟဲ့ဤဤဘယ်လဲကဲကွယ်ကြည့်တော့သူမကြိုက်ဘူးအဲ့တော့သူမကြိုက်တာလဲမင်းကမလုပ်ပါနဲ့မင်းတို့လူသိရှင်ကြားစိတ်ဆက်ပြီးပြီဒေါ်လေးလဲမမလာရင်မြ мян ပေးစားလိုက်ဖို့ပြောပေးပါမယ်။ရှုပ်ရှုပ်ရှက်ရှက်ဒီမတ်အဟွာကိုမြ мян သာမောင်းလို့လိုက်ဟုတ်ပြီလား။တော်လေးတင်ကမေဦးမင်းဟံအားမာတလို့ပြော့တလို့အကြက်ကိုင်းတလို့အာနာဟံပြတလို့ပိုင်တလို့ဆိုင်တလို့စုံလောက်အောင်ဟံပတ်အမှုရမျက်နှာထားအမျိုးမျိုးဖြင့်ပြောလိုက်ခြင်းကြောင့်ဦးမင်းဟံမှာနည်းနည်းမှသိမခံနိုင်အောင်ဖြစ်လာမိသည်ဦးမင်းဟံမှာဘလို့ပင်ဟံလို့သရုပ်ဆောင်နေရတော့လဲမနစ်သိသည့်စိတ်ဖြင့်တစတစမျက်နှာပြည့်ရလာသည်တော်လေးတင်ကျွန်တော်ပြောပြရစီမေရီကိုကျွန်တော်ခန့်ပြီးပြီမိန်းကလေးကတိတ်ခါအိမ်တွေလဲရှိပါတယ်သူစီကန်းနဲ့သူနေပါလိမ့်မယ်ကျွန်တော်ဒီကြောင်းကြောင်းတော့သူ့ကိုပြန်မလွတ်နိုင်ဘူးသူနဲ့ကျွန်တော်ရှုပ်ရှုပ်ရှက်ရှက်နေခြင်းလို့မဟုတ်ဘူးဆိုတာတော်လေးတင်တို့ကျွန်တော်ရဲ့စိတ်ကိုမသိကြဘူးဆိုတာပဲဝန်းနေပါတယ်ရီရီမကြိုက်ဘူးဆိုတာကျွန်တော်အမှန်ပြောရရင်ဝန်းနေပါတယ်သူကြိုက်လိုက်ပြီးကျွန်တော်ခန့်ထားတဲ့မေရီကိုမဖြုတ်နိုင်ဘူးဆိုတာတော်လေးတင်ပဲပြောလိုက်ပါတော့တော်လေးတင်မှာဒေါသအမျက်ချောင်းချောင်းထွက်သွားကတုံရင်လာသည်မျက်နှာကြီးမှနီးရဲလျက်နှုတ်ခမ်းကိုမတိမတာကြိုက်ထားမိသည်ကိုယူမဲ့မယားလေးကိုမှအေးမထားပဲဒီမိမ့်မှမဖြုတ်နိုင်ရတာဘာသဘောတုံးဟာဟုခံမြင်သွားသည်အေးဒေါ်လီတင်ကတော့ဂျားကအတော်အနေနဲ့မင်းတို့ခွာမပြဲရေးအတွက်ပြောရတာသူ့မေလည်းရှိသေးတယ်သူ့မေလည်းမင်းအိမ်မှာဒီကောင်မထားမှကြိုက်မှာမဟုတ်ဘူးစိတ်ဆက်ရေးတော်မှထိခိုက်လိမ့်မယ်ထင်တယ်ဦးမေဟန်ဒီနေရာမှာထားလိုက်သည်ဒေါ်လေးတင်ကျွန်တော်အများကြီးဝမ်းနေပါတယ်ဒေါ်လေးတို့ကျွန်တော်ကိုပြောကြဆိုကြတာတွေတော်တော်လွန်နေပါတယ်ဒါလဲကျွန်တော်သီးခံနိုင်ပါတယ်ကျွန်တော်ကိုသဘောမကျရင်မကြတယ်လို့လုပ်ဖို့ရာကိုကျွန်တော်ကိုပြောဖို့မကောင်းပါဘူးကျွန်တော်ပြန်ပါအောင်မယ်ဦးမေဟန်ဒီမချမ်းမြေသောအတန်ကြီးပြင်ခက်ဖြည်းဖြည်းပြောလိုက်ကမျက်နှာပြက်ပြက်ပြင်ထွက်လာခဲ့သည်ခြံဝင်းထဲမှာကားထွက်လာမှပင့်တယ်ကြီးချလိုက်ကလက်ကင်ပွားကိုထုတ်လျက်မျက်နှာကိုပို့တုပ်ပြလိုက်သည်ရင်သီးစွာပြောဆိုသုံးလုံးသောဒေါ်လေးတင်၏အတန်းမှာနားထဲဆွဲကခါလာသည်ရွှေတောင်ကြားလမ်းထဲသို့ကားဝင်းလာမှပင်အနောက်ဆက်ဖြစ်လာသောစိတ်များသည်တစားစားကြည်လာလေကမေရီများရောက်နေနေပြီလားဟုနာယီကငုံကြည့်လိုက်သည်လေးနာယီခွဲနေ၍စောပါသေးတယ်ဟုအောက်မေးလိုက်သည်အိတ်ရှင်း၌ကားထိုးဆိုင်လိုက်သည်ကိုထုံးတို့လေးဦးသားအကန်းထဲမှထွက်၍ပြုံးချိုစွာစီးချိုကြသည်အမေခမရတို့ကအစောကြီးရောက်နေကြသလားဟုဝင်းကြီးကပြုံးပြောလိုက်သည်ကိုပါဆိုသည်မချို့မချင်းမျက်နှာပြေးပြေးရွှေ့လိုက်သည်ရောက်ရတာပေါ့ဒီနေ့အိမ်ရှင်မကြီးလာမယ်ဆိုတော့အိမ်စောစောပြန်ကြပြီးအခန်းထဲကမြေမကောင်းရှုမကောင်းတဲ့ပစ္စည်းတွေကိုပွက်ပြူသိမ်းဆီလောက်ရသေးတယ်ကိုထုံးကဟဲ့ပက်ပက်ရင်းလျက်သူ့အတွင်းခံပေါင်းပြီးအဆုပ်ပြဲတွေကိုလုံထွေးပြီးခေါင်းအောက်မှာဝှက်ထားတယ်ဗျာဟုပြောလိုက်သည်ဦးမင်းဟံမှာရေမောလျက်အေကန်းထဲသို့ဝင်လာကကျွန်တော်အခန်းထဲလဲပွက်နေတာပဲဗျာဟုဆိုလိုက်သည်မပွားတော့ပါဘူးဗျာအခုပဲသဘောတရားရေးဆရာကြီးကအကုန်လုံးတင်းစီလှုပ်ပေးထားပါတယ်ဟောဟိုကကာယပလဆရာကြီးကလည်းအပေါ်ထက်ရောအောက်ထက်ရောဓမြစီလှဲလို့ဗျာဒီနေ့မိုးရိုးပြစ်မာတော့စိုးရတယ်ကိုဝင်းမောင်ဒီဟာတိုက်ရွေရေလိုက်ကခမ ्या ကူပဲပြစ်လိုက်မယ်ဟုကိုထွန်းအားပြောလိုက်သည်အင်းခမ ्या တို့လည်းအခုမှပဲအိမ်ကိုပြန်လှည့်ကြည့်ကြတော့တယ်ကောင်းပါဗျာတားထက်ပွိုင်းလာလာရဲ့လားလာတယ်ဖိုးစောကအခုမှလာတယ်ဓမြစီကကျိုးနေလို့ဓမြစီတစ်ချောင်းသွားဝယ်ခိုင်းလိုက်တယ်ဂျာတူးလည်းသူရှာမယ်တဲ့ကိုပါဆိုသည်မင်းလဲတဲ့ကြားတယ်လို့ရှိရဲ့လမ်းဘက်သို့ထကြည့်ရအလုံးငိန်သွားလျက်ကိုပါဆိုအားစိုက်ကြည့်နေကြသည်မဟုတ်ဘူးပြောဟိုဘက်မောင်းသွားတယ်ဟုဆိုလျက်ကိုကိုလှဲ့ကဟောဟိုကဆိုဖာအပေါက်ကြီးကစိုးတဲ့ဗျာဟုပြောလိုက်သည်ကိုတန်းအေးသည်ပြုံးရင်လိုက်ကဒီလူကဒီနေ့မှမျက်စိရှိတယ်ဟုဆိုလိုက်သည်ဦးမေဟံမှာဆိုဖာအောက်မှာတွဲလောင်းကျနေသောအုပ်စက်များကိုလမ်းကြီးကရိုးရိုးတည်တည်မထိုင်ကြပဲခေါက်ဆွဲဆိုင်ကခွေးချီလိုထိုင်ကြလိုပေါက်တာပြအတိတ်ကြီးရှိသေးတယ်ဟုပြောလိုက်သည်ဒါထက်သူလာတော့ကျွန်တော်တို့ဘယ်မှနေရမလဲဘယ်နေရကောင်းမလဲခမရတို့အပေါ်ကအခန်းထဲတက်နေချင်းနေကြဗျာကျွန်တော်သူရောက်တော့သူ့ကိုခေါ်လာပြီးမိတ်ဖွဲ့ပေးမယ်ဟောဟောမြင်းလဲတစည်းဝေလာပြီးကိုထုံးတို့လူစုသည်နေရာမှထားလိုက်ကြကခြေလမ်းကျဲကြီးဖြင့်ရှောင်းလျက်အပေါ်ထက်သို့လွှားကနေခုံလွှားပြေးတက်သွားကြသည်မြင်းလဲအိမ်ဝါ၌ဆိုင်လိုက်လျင်ဝင်းကြီးသည်အိမ်ဝါ၌ထွက်ရလိုက်သည်မေရီသည်မြင်းလဲပေါ်မှဆင်းလန့်ကဦးမေဟံကပြုံးပြနှုတ်ဆက်လိုက်သည်ဘွိုင်းငှားလို့ရပါပြီလားရှင်ဟုတ်ရပြီတပြက်စီသွားဝယ်နေတယ်ဟောဟိုမှလာနေပြီခြံထဲသို့ဝင်လာသောဘွိုင်းကိုမေရီကလက်ကြီးကမြင်းလဲနာသို့ရောက်လာသည့်အချိန်ထိစောင့်ရဲ့ကြည့်နေလိုက်သည်ဘွိုင်းသမားမြင်းလဲနာရောက်လာလျင်ပစ္စည်းတွေချရန်ဝင်းကြီးကအမိတ်ပေးမိကဲသို့ပြင်ဆင်လိုက်သည်မေရီကလက်ကလေးကလည်းကျမပြောမယ်ဟုပြောလိုက်က
point, Matitane, Ialego, Holiga, Oga, a canego, de Daba, who pure lady, Mary D, Laga, Ecolego, Pringa, Mille, the Mago, Pesant, baby now, a dedo, win lady, Wangalama, the Biasico, Tiny, and I town like a Titane, Ialego, Mille, Poma, Tai, you be a candido, Pupiti, Mary D, a candido, point now, my line window, Addy, Tissimiago, getting bothering, think high lady, Wingy, Umi, Hama, Yenidi, Nia, Nipe, Yaka, a candy, Nipe, also, Damiago, Natal, Laya, Tralami, Mary go, some lady. Why, a logo, gong, nalle, the la. A child, Miss Nalle, Mr. Joseph, in my nanny located, point loda, send it, she be. Come me, Mary D, Tralaga, a porter for Jama Gibiazi, who pure lady. Giba, Umi Hanga, she got daddy, Mary got Nama Diane Bilayet, point like her who call you, point by a do the water like lady. A porter night, they shall shedding, nippa be in it or jang, Umiya, the ma, Mother Dizia, gang lady. Umi Hanga, and Yabaga, a kind of gacha go play with Pulanga, she got windwaddy. Mary ne, point my naga windjaddy, a candy night, a yagging the law. Getting out like Kina dog goes out the chair, a wee biroji nalo, mandingo, say yes away, Ludia Nini, she me o sound like genie, a tad dolly moly, don't sound busy me up in beauty tonity. A can we washi, a yagadin ma, galan pianica, day a chim she jay, jay tonity, getting more much in our zama, dry long jolly as she needy. A canema, a mere show nida, Kunaga, Joe makes me a lashing tallow, de lauchi, your shoe, your pianita. Chinang suda, beroma, madame pipoo. Mary D, a wee bit of jishin a yellow yet, bureau in Dalan, she thought Dore go jeep your lady, Tama Puinine by the la. Umi Hanga, Mary Jonaga Puinine by the who pure lady, Ditama, cook Henry, leather boari, ain't Cassie like Gary, a yak Henry, a meow of Yaji Bay. Mary D, thought I go lepin lady, bureau then I ain't don't wait him yet at a light to yaddy. Mary D, bureau sent don't send bona, she thought a terry go, a tell like a cow like Maji lady. A poor dad calls a la nido, and now dying those are with repeat. The angel go darin, I be lying in la doma bay, who jinna daddy. She should be below go bambay layer, a tabiro de long go quaint diary point like the Ume hand with the always Samiago dreyaddy. Mary lagani ma go tono toche tay tire, brush on nidy. Mary the point bedo lega, why? Ticketing her, decane ma benny as she in Kamale, who may like the point the lend up and now be layer, kaka and yenny yama, sin at the ghetto, melomia leniga, kidding chai and niago, drisanity. Ume hama, lep by layer, pedin the gana doyaga, Mary ne pango, the pianzi, tissue nidy. Mary the point are a low ye, wama wa, binya sani man, a gay calamity. Ticketing her, hova ma, tilo tarino, gown name means sap. Point the two e letter and shady pin, getting tie and ea, a choose up on my look yay, lend you to baddy. Point ma, a tang as a cashiga, no come we don't name your mother, a yam mouth shady. Point me out with in the ain't if you bum if you with hardy. Mamasaga gang up your 90, to each owner the muyama, a daddy needy. Gowne, Ediba ma tie in gowne, a can't jay daddy. Point ma, to each young young look at the pink, jinna dolliga, bion ye liar, but the teman with our ma, let out daddy. Mary D, a canary yeniga, who may hang out the teman lemmy bear, too lonely to say when Zari needy. Biroji nakuko, your below shrimmle boy. Getting Tommy near the padrin, cut high and laham yalle, dilo tie and count and miss there, who pure pretty. Gowne, tabby me, point jisan, who the gaga a lean on a bureau, a yeha, a yapo, my lamem, hola, who pure lay at Mary D, a can't out the Nalan don't land shout daga. Diniama taku, takuka, huniama tie, bumga mula, who so lighty. Point the Mary Lenu Tobia like the Niago Ginady. A candy dread out the Yichuka with the about name, Malamakan, the petalia, nipity. Point the Tumialon piece in Zari Liatanity. Tumialone, Biroji de Longo, Shuit de Laga, Mary Piadonia, Nitality. Now the Longo, the Calpian de Lalia, the petalia, Nitality. Taladinia, Nashinia, me biroji miama, Yellow Dairy near the Jashi Daga, Yamal Jolie, so he likes our lady. Point the gong was singing lady. A charming step, Dilo Tarino, Bugalne. Maria Jarin, the candy go gong on Loame, Jango Polly Dime. Mary the Umehango Lanji Laya, Mimi Ashu Sasa, so silly a genie dine. Mialongjin song daddy, Umeha in Mianama, Chotari Nilady, Hoba Kango Piaba, Umehama, Mary in Mianago, the Ripu Lady, and then we lado, Yakazaga, Mianam Yum Hodoje, Yonwe, a low friend Biao de Aka, a low dawe with Diago Lakaniga, Bokom Biang Tanai together, Mialongjin, Mianagalima, Dawin Shido, a twin Boniga, Shindi Daddy, who been Tia Laudi, Umehandi, Tapakanama, Lurego, the Ripedi in Nipi, the Gajago, Lemon Pumet, Goto, Kolaika, Tagago Kalaidi. Jacanet a gap in Dolly, the gap in Beduma, Mianago, Mianabo that had the Copazo pity.
ဒီနေ့ဒီအခန်းထဲ၌ဘွားကနေတွေ့ရသောယောက်ျားလေးလေးယောက်ကိုမြင်လိုက်လျင်တစုံတရာမထူးခြားဟန်မျက်နှာနှစ်ခုပဲကတိတိုင်းရှိစေရန်ကြိုးစားလျက်တည်ထားလေသည်။ မိမိအားစူးရှာစွာလမ်းကြည့်လိုက်ကြသောမျိုးလုံးများရှိမှတွေ့ရင်ဖို့နေလာတော့လေအိမ်တွင်မပြတ်။ဦးမေဟန်သည်သူတော်မဝင်လာသောမေရီဘတ်တို့လှည့်လျက်ခရင်ပေါ်၌ထိုင်နေသောကိုထုံးနှင့်မင်းဆက်ပြရန်ဟန်ပြလိုက်သည်။ကိုထုံးသည်ခရင်မထားလိုက်ကခရင်တိုင်ကိုကန်၍ရက်သည်။ကိုတိုင်၏မှာဆေးရေးစပွဲကုန်ရှိကလက်ထန်၌ထိုင်နေကအိမ်တွင်ရရကြည့်နေသည်။ကိုဝင်းမာနှင့်ကိုဖာစုံမှာရှင်ရက်နေကြသည်။ သူကကိုထုံးမဲဆယ်မြောင်းဌာနဘက်ကရုံးဝင်တောက်ပါပဲဟုဆိုလိုက်ကသူကမေရီဘဲဟုကိုထုံးဘက်သို့လှည့်ပြလိုက်သည်။မေရီသည်မိတ်ဆွေခုမိုးဖွဲ့ပေးသည့်အခြေအနေမျိုးမရောက်စေဘဲအိမ်တွင်နေသည့်သူတရားဟုမှတ်သားသည့်အတိတ်ပဲဖြင့်ပြုံးလဲမပြုံးမျက်နှာလှုပ်ရှားခြင်းလည်းမရှိငါကိုဘက်ကလေးမျက်နှာဖြင့်ကောင်းတာနေလိုက်သည်။ သူကတော့ကိုတန်းအေးပြန်ချားရေးဌာနအရာရှိပဲဟုဆိုကဦးမေဟန်သည်ပြုံးလျက်ကိုတန်းအေးကိုလက်ညှိုးထိုးရေးပြောလိုက်သည်။ကိုတန်းအေးသည်ပြုံးရေလျက်မြေကြီးကိုဖြတ်ခနဲကြည့်ကမျိုးလုံးအချားကိုလွှဲထားလိုက်သည်။သူတို့ကတော့သူကကိုဝင်းမအားရှလူငယ်အစည်းအရုံးကကာယပလာမှုဟိုကိုပါစုကတော့ကျွန်တော်အပါတော်မြေပါပဲ။မေရီသည်ကိုဝင်းမောင်နှင့်ကိုပါစုကိုတစ်ချက်စီကြည့်လိုက်ကခေါင်းငိန်လိုက်သည်။ မေရီသည်အီအိမ်ရှိလူမှတ်သားချင်းကိစ္စပြီး၍အခန်းကိုရှာကြည့်လိုက်သည်။ဦးမေဟန်မှာစပွဲကိုခါနေမိကလက်ပိုက်ရက်လိုက်သည်။အခန်းထဲ၌အဝိကရေနှလုံးနှင့်တယောက်အိတ်တသားကလေးနှလုံးရှိသည်။အေယာများကိုခင်မထားပဲခောက်လိုက်ထားလေသည်။ခြေရင်း၌တန်းသာသောကျိုးတန်းပေါ်၌ဝဆိုးနှင့်မျက်နှာတုပ်ပွားများကတထည့်ပေါ်တထည့်ထက်နေကြသည်။စီကရက်အတိုးစေးပြင်းလက်အတိုးနှင့်အမိုက်များကိုစုပ်၍အခန်းတောင်၌ပုံထားကတပြက်စီအချိုး
အခန်းတောင်၌ဘီယိုတလုံးဟလျက်နေသည်အခန်း၏အမိုးနှင့်နေရန်တွင်ပင့်ကူအိမ်များအုံဖွဲ့ကူရှက်လျက်မင်းမှုနေကြသည်မေရီသည်ဘီရိုဖွင့်ရန်ခွင်တောင်းလိုက်ပြီးဘီရိုကိုသွားဖွင့်လိုက်သည်ပွိုင်မှာမေရီနောက်မှထက်ချက်မကွာလိုက်လျက်မေရီနောက်၌ရန်နေသည်ကိုပါစိုးနှင့်ကိုဝင်းမောင်မှတယောက်ကိုတယောက်တတောင်းနှင့်တွေ့လျက်ဘီရိုစီတို့တသက်မဲမဲလှမ်းကြည့်နေကြသည်ကိုထွန်းမှဝင်ကြီးအားဘီရိုကိုမျက်စာပြစ်လျက်ပခုံးနှစ်ဖက်လောက်ကပြုံးလိုက်ပြီးမျက်နှာပိုးပြန်တက်လိုက်သည်ကိုတန်းအီသည်ကလထာအမိတွင်လက်ထောက်ကလက်ပေါ်၌ခေါင်းကိုခေါင်းတင်လျက်ကြည့်နေလေသည်ဒီလောက်ကြော်ရှင်းလှပတဲ့မိန်းကလေးတယောက်ဒီအိမ်မှာဘာကြောင့်ဒီလောက်လာလို့ပါလဲဟုစဉ်းစားသလိုအတွေ့မျက်စိဖြင့်ငေးကြည့်နေသည်ဘီရိုထဲ၌တယောက်တစ်လက်ဖဲထုတ်ကြားကစားသည့်ကြားခွက်ပုံစံဆက်ကူကောင်းနှင့်ကြားကောင်းလို့သောဘီလက်ရည်ပလင်းဖုံးခွန်များစားအုပ်များခေါင်းလေးစီပလင်းဘီစေပလင်းများအောက်ဆင်း၌ပေါင်းဆင်းထိုးသည့်လက်စုပ်အိတ်ဂျပန်အိုးထုတ်ဂျပန်စစ်တာအခက်တက်သည့်ခန်းစည်းဝတ်စုံများမြေအောက်ဒေါ်လာရင်းနှင့်တက်ဆိုင်သောစားရွက်စားတမ်းများညှက်တွဲထားသည့်ဖိုင်တွဲပုံများမေရီသည်ဘီရိုပြန်ပိတ်လိုက်ကဘီရိုကပ်သည့်နေရန်နှင့်တဆက်တည်းရှိသောရေချိုးကပ်အပေါက်ကိုခေါင်းပြူကြည့်လိုက်သည်မျက်နှာသည်ကြွေကွက်မှဝါကျင်လျက်ပေးရင်ကဖုံးပိုင်းနှုတ်သီးကောင်းမှရေတဆက်ဆက်ကျနေသည်နောက်ဘေးကျေးအိုးမှလည်းအယောင်စင်းညင်းညင်းနှင့်အိုးပေါ်မှသစ်သားဖုံးကျိုးလျက်ဘေးနိုင်ပြုတ်ကျနေသည်ပွိုင်ဟိုအောက်မှာကြာနေတဲ့အဖုံးကိုမနှက်ဖြန်ကြရင်ဂျာဒူးနဲ့ပြန်တက်ခိုင်းပါမေရီကလက်ညှိုးထိုးပြောလိုက်သည်ပွိုင်ကလားမှာခါကိုကုန်းညင်းလျက်အချားမင်းဆက်ဟုပြောပြောလိုက်သည်မေရီသည်ဝင်းကြီးနားသို့ပြန်လျှောက်လာကကိုထုံးကိုကြည့်လျက်မနှက်ဖြန်ကြရင်ဒီခန်းကျမရှင်းခိုင်းရပါမယ်ဒီကနေပေါ်ကအေးရတွေကိုကနေပေါ်မှာဖြန့်ကင်းထားနိုင်ပါသလားရှင်ဟုမေးလိုက်သည်ခင်းနိုင်ပါတယ်သဘောကျသလိုပဲလှုပ်ခိုင်းပါကိုထုံးကခက်ပြုံပြုံပြောလိုက်သည်မနှက်ကိုယုံသွားကြတော့ဘယ်အချိန်မှထမင်းစားကြပါသလဲကျုပ်တို့အားလုံး9နာရီခွဲ10နာရီလောက်စားပါတယ်။ကိုထုံးကိုစားဝင်းကြီးမင်းဟန်ကဝင်ပြောလိုက်သည်။ဒါဖြင့်မနေ့လက်ဖက်ရည်ကိုဘယ်ချိန်မှတောက်ပါသလဲရှင်။ဒါကတော့အိယာထနေမင်းရင်လည်းမတောက်တော့ဘူး။စောရင်လည်းဖြောပြီးတောက်ကြတယ်မှန်မှန်ပါဘူး။ကိုထုံးကပြောသည်ဒီလိုဆိုရင်ကျမဒီလိုလုပ်ပြရစေ။မနေ့9နာရီခွဲမှာအခန်းထဲကိုကော်ဖီဖြော်ပို့ခိုင်းလိုက်မယ်။9နာရီခွဲအောက်ကစပွဲမှာထမင်းအဆင့်သင့်ရှိပါမယ်။ရုံးပိတ်တဲ့နေ့မနေ့7နာရီမှာလက်ဖက်ရည်စပွဲအောက်မှာပြင်ပါမယ်။နေ့လယ်12နာရီမှာမနေ့ထမင်းပြင်ပါမယ်။ဟုတ်ကဲ့ခင်ဗျာကောင်းပါပြီကိုထုံးကချုံသားစွာပြန်၍ပြောသည် Boy Miss Up မနေ့9နာရီခွဲမှာဒီပေါ်ကအခန်းနှခန်းအတွက် coffee ပို့ရမယ် Boy မနေ့9နာရီခွဲမှာထမင်းစပွဲအသင့်ရှိရလိမ့်မယ် Boy ကိုခေါင်းငိမ့်လျက်နာယူလိုက်သည်ကိုပါစိုးတော်လကကိုဝင်းမောင်တော်လကကိုတန်းဤနေကိုထုံးတော်လကယနေ့မှရောက်လာသော Mary ကိုယနေ့မှရောက်လာသော Boy ဤပြက်ဝို့ရိုသေစွာနာခံနေရသည့်အကယ်ကိုတစ်ချိန်လုံးမြင်နေရလျက် Mary အတန်မှာလဲနဝင်းချိုးကတစ်ဖက်သားနာယူခြင်းပွဲရာဩစာညွတ်တက်များပါလိသလားဟုထင်ရပေသည်ကျမကိုမိဖို့ကထမင်းချက်နဲ့တွေ့ပေးပါအောင်မေရီကဦးမေဟန်ကိုပြောကဦးမေဟန်ရှေ့ကပင်အခန်းထဲကထွက်လိုက်သည်ဦးမေဟန်မှာမေရီနောက်မှလိုက်ထွက်လျက်ဦးမေဟန်နောက်မှဖွိုင်ကလားကကလိုက်သွားသည်ကိုပါစိုးသည်တကားကိုဆွဲပေးလိုက်သည်က
ကိုဝင်းမောင်သည်တကားပိတ်လိုက်သောကိုပါစိုးနောက်မှအမှန်မတင်ခါကိုပွေ၍မြောင်းလိုက်သည်ကိုပါစိုးအားကျမ်းပေါ်သို့ပြန်ဆပေးလိုက်သည့်အခါစက္ကတဲတွင်ပရိသတ်ကိုခါညုကနှုတ်ဆက်လိုက်သောလူပြဟန်ကဲ့သို့လက်နှစ်ဖက်ကိုကာကာရှေ့သို့ဆုပ်ထက်လျက်နှစ်ချိန်သုံးချိန်မကကိုထုံးတို့အားခေါင်းငုံကကုန်းပြနေလေသည်ကိုယ်ထုံးသည့်အတံမထွက်အောင်ကြိတ်ရလျက်ကတင်းပေါ်၌ခောက်ထားသောမွေရလေးပေါ်သို့ပြစ်မိလိုက်လေသည်ကျောင်းတွင်ပညာဝန်လာစစ်ဆေးပြီးအတန်းထဲမှထွက်သွားလျင်မလုံမရှာငြိမ်သက်လျက်အင်းရီဆဲကကုန်နေကြသောကျောင်းသားများမြူးတုကထကြွတောင်းကျမ်းကြပုံနှင့်တူနေတော့သည်အိုက်ဆင်းသဘောတရားရေးရဆရာကြီးဝေဖန်ပါအောင်ဟုကိုဝင်းမောင်ကကိုတန်းအေးဤကလက်ထိုင်ကိုနှဲ့၍ပြောလိုက်သည်ကိုတန်းအေးမှပြုံးရွေရွေနေလေသည်ခိုက်ကတော့ကျောင်းစရာခိုက်လူမျိုးပဲဗျသူလက်ခံတဲ့အလုပ်ကကျုပ်တို့အိမ်ကဝင်ကြီးရဲ့ရာထူးနဲ့သူ့အလုပ်ကိုတန်းတူရှိအောင်တင်စားထားတဲ့ခိုက်ပဲဗျမဟုတ်ဘူးလားဟုတ်ပါပြီဗျာဟုကိုပါစိုးကဆိုလိုက်သည်သူမျက်နှာရဲ့အယောင်စင်းဟာတမျိုးပဲဗျအမောင်ထဲမှာဓမီထွန်းလိုက်တယ်လို့ပဲသူမြင်ရတာမျက်စိထဲလင်းသွားတယ်ဟုကိုထွန်းကပြောလိုက်သည်ကိုတန်းအေးသည်လေးအေးအေးဖြင့်တီတီငိန်သက်တိမ်မွေးလျက်အိမ်တွေကြီးလာတော့အကြည့်မိတ်မပြုတ်ဟုဆိုလိုက်၍ဝါကနေရေချလိသည်ဟုတ်တယ်ဗျအစင်းလာတဲ့မျက်နှာမှာတီငိန်တိမ်မွေးနေတဲ့အယောင်ကလေးဟက်နေလို့သာခမားရေနဲ့ကြီးသွားတာပေါ့ဗျာအိမ်တွေရှိပြီးအေးချမ်းလာတဲ့လူတယောက်အသွင်ကိုခမားမြင်ရရင်ခမားမျက်စိထဲနောက်သွားမလားလင်းသွားမလားဒါဖြင့်နှလုံးသက်ဖို့ထဲမှာအလွန်အေးမြတဲ့အကြည်တက်ကလေးနဲ့အလွန်အားကောင်းတဲ့ electric တက်ကလေးရှိရမယ်။ကိုပါစုကရှုပ်လိုက်သည်။သူတို့သည်အတီလိုလိုရေစရာလိုလိုနဲ့အတီမန်းရေစရာမန်းမသိအောင်တယောက်တစ်ခုပြောနေကြကားတဟားဟားရေနေကြသည်။စတိုင်ပဲပြုတ်မနက်စောစောအိယာထားမှာကော်ဖီလာပို့မယ်။ကာယဗလာကိုဝင်းမောင်ကပြောပြီးကျင်းတတ်နေသည်။လေဦးသားတို့တို့ပြောနေသည်ကမေရီအကြောင်းကြီးပဲဖြစ်သည့်ကိုထုံးသည်မွေရလေးကိုမိအိတ်လျက်စိတ်ထန်ထန်သည့်အခါတွင်ထထိုင်ပြီးဝင်ပြောလိုက်နှင့်ထင်းမြင့်ချက်တယောက်တစ်မျိုးစီဖြင့်စကားလက်ဆုံးကြ၍ပြောရွေးမကုန်နိုင်အောင်ဖြစ်နေကြလေတော့သည်